မစ်စတိုရီကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူတွေးဆက်ကရေးသားထားတဲ့မဟာကဏ္ဍလမ်းပထမပိုင်းကိုကျွန်တော်နေလင်းကတင်ဆက်ပေးခြင်းပါတယ်။ဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်ရဲ့နာမည်စတိုရီ channel ကနေအခုလိုဖြစ်ရဆန်ကျေခံပြရဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာ။ video အစ်တင်တဲ့မှာသိရှိရဖို့အတွက်လည်းဘီနာကနိုဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ။စိတ်အစဉ်ကလွင်မြောလေးရဲ့ရှိနေပြီးတော့မြင်ငွေနေကမြူနေနေဝေဆိုင်လျက်ရှိတဲ့နှင်းတောင်တန်းကြီးကိုမြင်နေရပါတယ်။တောင်ထိပ်ကိုယ်တော်မမြင်နိုင်တဲ့ကြောက်တောင်ကြီးတွေကိုလည်းလှမ်းပြီးတော့မြင်နေရပါတယ်။တောင်တန်းကြီးတွေကတော့နှင်းနေကဖုံးလွှမ်းထားတာကြောင့်တဝက်တစ်ပြက်ကိုသာတွေ့ရပြီးအဲ့ဒီနေရာတဝိုက်မှာတော့ကြောက်တောင်တွေနဲ့အတူများပြားလာတဲ့ဂူဘောက်ဝတွေလည်းရှိနေပါသေးတယ်။အဲ့ဒီဂူဘောက်တွေမှာတော့တရားအထုတ်နေကြတဲ့တိဘက်ဘုန်းကြီးများလည်းရှိနေပြန်ပါသေးတယ်။သူတို့ကတော့တရားလုပ်ကိုပဲအာယုံစုဆိုင်ပြီးလုပ်နေတာကြောင့်အနာကိုသူရောက်နေတာကိုတော့သိကြတဲ့ပုံမရှိပါဘူး။သူရောက်နေတဲ့နေရာကတော့ခွန်လွန်တောင်တန်းဒါမှမဟုတ်တိဘက်တောင်တန်းတနေရာဖြစ်မှာကိုတော့သူ့ရဲ့စိတ်ထဲမှာအလိုလိုသိနေပါတယ်။တိဘက်ဆိုတာကတော့သူ့အတွက်စိတ်နဲ့နေမြေတစ်ခုမဟုတ်ပဲဒီတောင်တန်းဒီပုံမှာကျင်လည်နေထိုင်ခဲ့ဘူးတဲ့အဖြစ်တွေကအာယုံမှာဝူတဝါပဲထင်မြင်လာခဲ့ပါတယ်။ဒီဒေသကိုရောက်တဲ့အထက်ကလမ်းနဲ့တွေ့ရှိပြီးတလန်းကတော့မြောက်ဘက်ခွန်လွန်တောင်ကျော်လမ်းဖြစ်ပြီးတော့အဲ့ဒီလမ်းကိုတော့ကုန်းတွေကအသုံးများခဲ့ပြီးတခြားလမ်းကတော့တောင်ဘက်ဟိမွန်ဒါတောင်လမ်းကျော်ဖြစ်ပြီးဒီလမ်းကိုတော့ဘာသာရေးတွေဖျားဖို့လာတဲ့သူတွေအသုံးပြုတဲ့လမ်းဖြစ်ခဲ့ပါတယ်။တရုတ်ပြည်ရဲ့အနောက်ဖျားကတော့ဟိမွန်ဒါတောင်နဲ့ဆက်ဆက်နေပြီးခွန်လွန်တောင်တန်းကြီးကတရုတ်ပြည်မြောက်ဖျားမှာရှိတဲ့စစ်ကြံနယ်ရဲ့အနောက်ဘက်မှာရှိခဲ့ပါတယ်။တကယ်တော့ခွန်လွန်ကဟိမွန်ဒါတောင်တန်းတွေနဲ့တဆက်ဆက်တည်းရှိနေခဲ့ပြီးတော့အိန္ဒိယပြည်သူတွေကဟိမွန်ဒါတောင်တန်းကိုအလေးမြတ်ထားခဲ့တယ်လို့တရုတ်အမျိုးသားတွေကလည်းခွန်လွန်တောင်ထုပ်ကိုတော့အထွတ်အမြတ်ထားခဲ့ပါတယ်။တိဘက်ကတော့ကမ္ဘာပေါ်မှာအမြင့်ဆုံးတောင်တန်းကြီးများရှိနေတာကြောင့်တခြားနိုင်ငံတွေနဲ့လည်းအဆက်အသွယ်ပြတ်နေခဲ့ပါတယ်။ဒါပေမဲ့နေမြေချင်းဆက်ဆက်လျက်ရှိနေတဲ့တရုတ်နိုင်ငံတွေတော့လွန်ခဲ့တဲ့နှစ်ပေါင်း1000ခန်းကပဲဘာသာရေးရာအဆက်အသွယ်ရှိခဲ့ပါတယ်။သူကတော့တမျောတခုမြင်နေရတဲ့တောင်တန်းကြီးတွေစီကိုငေးမော်ကြည့်နေပြီးသူ့ရဲ့နှဘေးမှာတော့သူ့ကိုခေါ်လာတဲ့တိဘက်ဘုန်းကြီးသုံးပါးကရှက်နေကြပါတယ်။တင်းဒီနေရာကိုမှတ်မိတယ်မဟုတ်လားကွ။စီထဲမှာတော့တည်နေတယ်လို့ပါပဲ။ဒါအတင်ဘဝဟောင်းကနေခဲ့တဲ့နေရာပဲကွ။လာလာကိုရဲကိုတွားရအောင်။ဒီလိုနဲ့ဂူဘဝမှာပိတ်ဆို့ထားတဲ့ကြီးမားတဲ့ကြောက်တုံးကြီးတစ်ခုကိုတိဘက်ဘုန်းကြီးတစ်ပါးကလက်တစ်ဖက်ထင်းနဲ့အသာလေးတွန်းဖယ်လိုက်တာကိုတော့အံဩစွာပဲမြင်လိုက်ပါရဲ့။ဂူဘဝဝင်သွားတော့အတွင်းကိုဝင်ခဲ့ကြပြီးအတွင်းကိုရောက်တဲ့အခါမှာတော့ကြောက်တုံးကြီးကအလိုလိုပြန်ပြီးပိတ်သွားပါရဲ့။တိဘက်ဘုန်းကြီးသုံးပါးကကြောက်ဟုတ်ခန်းတစ်ခန်းနဲ့ကိုခေါ်ဆောင်သွားကြပြီးအခန်းထဲကိုရောက်တဲ့အခါမှာတော့အမေအဝတ်စားတွေကိုဝတ်ဆင်ထားတဲ့လူသုံးယောက်ကထွက်လာပါတယ်။ကဲ၊သူ့ရဲ့ဘဝဟောင်းကရုပ်ကလေးကိုခေါ်ပြလိုက်။အဲဒီခါမှာလူသုံးယောက်ကအခန်းတစ်ခုထဲကိုခေါ်သွားပြီးအခန်းထဲမှာတော့ရှင်ငွေရတနာပစ္စည်းတွေကိုများစွာပဲတွေ့လဲရပါတယ်။တနေ့ရမှာတော့အိတ်ကြီးနှလုံးနဲ့ထည့်ထားတဲ့ရှင်ငွေရတနာအများကြီးကလည်းအပြည့်အမောင်တွေ့ရပြန်ပါတယ်။ဒါတင့်ရဲ့ပစ္စည်းတွေပဲယူသွားမလား။ဒီလိုတယောက်ကမေးပါတယ်။သူကများလာတဲ့ရတနာပစ္စည်းတွေကိုကြည့်ပြီးအံ့ဩနေပြီးတော့တကယ်တော့သူ့ရဲ့ဘဝကစင်ရင်တွင်နက်ခဲ့သူပါဝိစရာအသာထားလို့စားစရာကိုတော့အနိုင်နိုင်မင်းရုံးကန်နေရတဲ့ဘဝပါဒါပေမဲ့အခုမြင်တွေ့နေရတဲ့ရတနာပစ္စည်းတွေကိုတော့ဒဇယ်လေးမှယူခြင်းစိတ်မရှိခဲ့ပါဘူးကျွန်တော်မယူခြင်းဘူးဗျာဒါဆိုဒီပစ္စည်းတွေကိုဘယ်လိုလုပ်ရမလဲခင်ဗျားတို့ကြိုက်တယ်လို့သာလှုပ်ကြပါဒီလိုဖြင့်တိတ်ကိုတင်အသုံးလိုတဲ့အခါသုံးဖို့ချန်သားပေးမယ်ဂျန်နက်အေးကိုတော့အရိမတိယာမြတ်စွာဘုရားအတွက်ရည်စူးပြီးတော့ကျုပ်တို့လှူလိုက်တော့မယ်။တကယ်တော့သူကဗုဒ္ဓဘာသာဝင်တယောက်မဟုတ်ပါဘူး။ဒီစကားကိုကြားတဲ့အခါမှာတော့စိတ်ထဲမှာကြင်နူဝမ်းသာသွားပြီးဂုံငြိမ်ပြလိုက်ပါတယ်။ဒီနောက်မှာတော့လူသုံးယောက်ကသူ့ကိုဂူကြီးတွင်းမိုင်းကိုပြန်ပြီးတော့ခေါ်သွားပြန်ပါတယ်။ဒီနေရာမှာတော့စင်တစ်ခုပေါ်မှာတင်ထားတဲ့ကြောက်တလားကြီးတစ်လုံးကိုလှမ်းပြီးတော့မြင်ရပါတယ်။ကြောက်တလားကြီးကတော့တလင်းကြောက်တုံးနဲ့ပြုလုပ်ထားတာကြောင့်အတွင်ထဲကိုလည်းအတိုင်းသာမြင်နေရပါတယ်။ကျောက်တလားရဲ့အနီးမှာလေလူ30လောက်ကစောင့်ဆိုင်နေတာပါအနီးကိုရောက်တဲ့အခါမှာတော့ကျောက်တလားတဲ့ကိုကြည့်လိုက်တော့မပုံမတူရှိနေတဲ့ရုပ်ကလေးတစ်ခုရုပ်ကလေးကိုမြင်တော့မြားစွာပဲအံ့ဩသွားခဲ့ပါတယ်ရုပ်ကလေးကတော့သူ့ရဲ့ကိုယ်တိုင်ဖြစ်နေတာကြောင့်ဒီခါမှာခေါ်လာတဲ့လူတစ်ယောက်ကဒါတင်းရဲ့ရုပ်ခန္ဓာအဟောင်းပဲဒီကလူတွေကတင်းရဲ့ရုပ်ခန္ဓာအဟောင်းကိုနေဆိုင်ညာဆိုင်ခွဲပြီးတော့စောင့်ရှောက်နေခဲ့ရတဲ့သူတွေတင်ရဲ့ခန္ဓာဟောင်းစီကိုပြန်လာဖို့အချိန်တန်ပြီကွ။ဆရာတော်ကြီးတွေကလည်းတင်ပြန်လာတာကိုအလိုရှိနေကြတယ်။တင်ပြန်လာတော့မလား။ကျွန်တော်ကအခုဘယ်နေရာရောက်ပြီးတော့
ဒီခဏကဘာကြောင့်ဒီနေရာမှာရှောင်းနေတာလဲ။တင်ဘဝဟောင်းကခန္ဓာကိုဆုံးခွာထွက်သွားခဲ့တာ။နှစ်ပေါင်းအတော်ကြာခဲ့ပြီ။တင်ခုဘဝတည်းတစ်ခုမှာရှောင်းနေတာ။အခုဒီနေရာမှာရှောင်းနေတာကတင်ရဲ့ဝိညာဉ်ကြီးပဲ။တင်ရဲ့ဘဝတည်းကရုပ်ခန္ဓာလေးတနေရာမှာရှိနေသေးတယ်။ဟိုမှာကြည်စမ်း။သူ့ရဲ့မျက်စိထဲမှာတော့အနည်းပတ်ဝန်းကျင်ကမြင်ကွင်းတွေကဝေဝါမိမ့်မိမ့်သွားပြီးတခြားနေရာကမြင်ကွင်းတွေကပေါ်လာခဲ့ပါလေ။တောင်ရစကန်တစ်ခုထဲမှာရှိတဲ့တဲဟင်တလုံးလေးပေါ်မှာလဲနေတဲ့လူရဲတယောက်နှပြီးမှလည်းလူတချို့ရုပ်ကလေးကိုကြည့်လိုက်တော့သူ့ရဲ့မျက်နှာပါအခုမြင်နေရတာလေဘဝတည်ရောက်နေတဲ့တင့်ရဲ့ခန္ဓာပဲဖြစ်တယ်အခုချိန်မှာဘဝဟောင်းကရုပ်ခန္ဓာမှာရောဘဝတည်ကရုပ်ခန္ဓာမှာပါဝိညာဉ်ကြိုးမရှိတော့လို့အသက်ကင်းမဲ့နေကြတယ်အခုချိန်မှာတင့်အနေနဲ့ဘယ်ရုပ်ခန္ဓာကိုအတွင်းကိုပဲဝင်လို့ရတဲ့အချိန်ဖြစ်တယ်တင့်ဘဝဟောင်းကရုပ်ခန္ဓာတွေကိုပြန်ဝင်မယ်ဆိုရင်ဝင်လို့လည်းရတယ်အားလုံးကတော့တင့်ပြန်လာမှကိုစောင့်နေကြတယ်ကဲတင့်အနေနဲ့ဘယ်ခန္ဓာကိုရွေးမလဲကျွန်တော်ဘဝတည်းမှာရှိတဲ့ခန္ဓာစီကိုပဲပြန်မရစေကျွန်တော်လှုပ်ချင်တာတွေရှိသေးတယ်ဘယ်ຢာတွေကိုလှုပ်မှလဲကျွန်တော်တရားကျင့်ပြီးတရားထူရတဲ့အထိလှုပ်ချင်သေးတယ်ဘဝတည်းမှာရထားတဲ့ကိုယ်ခန္ဓာကိုအသုံးချပြီးတော့တရားထူတွေရအောင်ကြင်ညာအားထုတ်မှုကျွန်တော်လှုပ်ချင်သေးတယ်တရားထူရပြီးတဲ့အချိန်ကျရင်တော့ဘဝဟောင်းမှာကြံခဲ့တဲ့ရုပ်ခန္ဓာရှိရာကိုပြန်လာခဲ့ပါမယ်တင်းရဲ့ဂတိစကားသာတီးပါစေကဲဒီလိုဖြင့်တင်းရဲ့ဝိညာဉ်ကြိုးကိုနေရာဟောင်းကိုပြန်ပြီးတော့ပို့ပေးရတော့မယ်အချိန်ကြာသွားရင်တင်းသိပြီထင်လို့သူတို့ကတင်းရဲ့ခန္ဓာကိုဖျက်ဆီးပြစ်ကြလိမ့်မယ်ကျွန်ုပ်တို့ညွှန်ပြတဲ့လမ်းကသာပြန်ပြီးတော့လမ်းမှာဘသူကပဲခေါ်ခေါ်ဘယ်နေရာကိုမှဝင်မနာနဲ့တင်းရဲ့ခန္ဓာရှိတဲ့နေရာကိုပဲအရောက်ပြန်ပြီးတော့ဒီလိုပြောပြီးလမ်းညွန်ပေးလိုက်တော့သူမြင်နေရတဲ့လမ်းကဖြောင်ပြူးတာရတဲ့လမ်းအဲ့ဒီလမ်းကနေတယောက်တည်းပြန်လာလိုက်တော့လမ်းကိုရောက်တဲ့အခါမှာတော့အင်ကြီးအင်ကောင်းတွေဥယျင်ခြံနေနဲ့တာယာတဲ့ရွာကြီးတယောက်ကိုတွေ့ရပါတယ်။တူလာနေတာကိုမြင်တော့အိမ်တိုင်းစီကလူတွေကပြူပြူငန်းငန်းနဲ့ဟာမိတ်ဆွေရေအေးလေးတောင်းရင်းနဲ့ခရီးတစ်ထောက်လောက်ဝင်ပြီးနားပါအောင်လား။ကုန်းစည်လက်ဖက်လေးစားရင်းနဲ့အနားယူပါအောင်လားဗျ။ပထမတော့မောပန်းလာတာကြောင့်ခဏတစ်ပြုတ်ဝင်လာလိုက်မယ်လို့စိတ်ထဲကတွေးမိပေမယ့်ဂူတွေကလူတွေမှားလိုက်တဲ့စကားကိုပြန်လည်သတိရပြီးမဝင်တော့ဘဲနဲ့ခရီးကိုပဲဆက်ခဲ့တာကြောင့်ရွာရဲ့ပြင်ကိုရောက်လာခဲ့ပါတယ်။ရွာရဲ့ပြင်မကိုရောက်တော့လှပတဲ့ဥယျင်ကျန်တစ်ခုနဲ့အိမ်တလုံးကိုမြင်ရပြန်ပါလေ။အိမ်ရှိကိုရောက်တော့အိမ်ထဲကမိန်းကလေး၃ယောက်ထွက်လာပြီး၃ယောက်စလုံးကတော့အသက်၁၈၁၉အရွယ်ရှိကြပြီးတော့ချုံမော်လှပတဲ့သူတွေပါ။မောင်ကြီးဒီလောက်ခရီးပန်းလာတာကျမတို့စီခဏဝင်လာကျမတို့စီခဏဝင်နားပါအောင်လား။လာပါမောင်ကြီးရဲ့ဒီနေရာမှာနေမယ်ဆိုရင်လည်းအမြဲတမ်းနေလို့ရပါတယ်။ဟုတ်ပါရဲ့ဒီမှာကျမတို့ညီမ၃ယောက်ပဲရှိတာမောင်ကြီးရောက်လာမှပျော်စရာကောင်းပါလာပါဝေမားမောင်ကြီးရဲ့ဒီလိုတင်းခေါ်ကြတော့စိတ်ထဲမှာဇဝေဇဝါဖြစ်သွားပြီးနေရာမှာရက်တန့်ပြီးတော့အတော်ကြာတဲ့အထိစဉ်းစားမိပါတယ်လာပါမောင်ကြီးရဲ့လာပါကျမတို့နဲ့အတူနေပျော်စရာကောင်းပါရဲ့ဘာရီစဉ်းစားနေရလဲမောင်ကြီးရဲ့လာတာလာပါဒီလိုပြောဆိုပြီးအနားကိုရောက်လာတဲ့အခါမှာတော့တူနာထဲမှာကြားဖို့တဲ့အတန်တစ်ခုကိုကြားလိုက်ရပါတယ်ဟေးဘာစဉ်းစားနေရလဲကိုသွားရမှလမ်းကိုဖြတ်ဖြတ်သွားပါတော့လားအဲ့ဓာရီကအန်ဒီရဲ့ပြိမဲ့မိစ္ဆာရီဟဲ့ဒီတန်ကြားရတဲ့အခါမှာတော့အိပ်ပျော်နေရကနေလန်နိုးလာတယ်လို့ဖြစ်သွားပြီးရဲနေရကနေအမြန်ဆုံးလှည့်ပြေးလို့ထွက်လာခဲ့လိုက်ပါတယ်ဒီခါမှာတော့စိုးတော့ကချုံမောလှပါတဲ့မင်းကလေး၃ယောက်ရဲ့မျက်နှာကချက်ချင်းစုသလိုပဲကြောင်မက်ဖွေရကောင်းတဲ့အသွင်တန်တန်ကိုပြောင်းသွားပြီးတော့နောက်ကနေပြေးလိုက်ကြပါတယ်လိုက်ဟေးလိုက်ဟာမလွတ်စင်တဲ့ဟာမိအောင်လိုက်ကြပြေးလိုက်လာတဲ့ခြေတန်တွေကိုကြားရတာကြောင့်လှဲမကြည့်ရဲတော့ပဲရှိကိုပဲအာတုံခုံဆိုင်နဲ့ပြေးခဲ့ပါလေဘလောက်ကြောင်ပြေးလာမှန်းမသိပဲလိုက်လာတဲ့ခြေတန်နေနဲ့အော်တန်နေမကြားတဲ့အခါမှာတော့အရှင်ကိုချော့လိုက်ပါလေမောပန်းမှုအရှင်ကြောင်ရင်တစ်ခုလုံးကလည်းပူလောင်လို့နေခဲ့ပါလေအခုခါတော့အေးများတဲ့ရေတခွဲတောက်ရလင်အမောပြေမယ်လို့တွေးလိုက်ပြီးအနည်းပဝင်းချင်းကိုလိုက်ပြီးကြည့်နေစင်မှာတော့မျက်လုံးနဲ့မှအိမ်တလုံးကိုမြင်လာမိပါလေဟာဒီအိမ်ကိုမြင်မှုပါလေဒီလိုတွေးတော့ပြီးတော့အိမ်မော်ကိုတက်လာတော့မှပဲလူတော်တော်များများရောက်နေကြပြီးတော့အိမ်ထဲမှာတော့သူ့ရဲ့အဖေနဲ့အမေကိုလည်းတွေ့ရပြန်ပါလေအဖေနဲ့အမေတို့လည်းရှိနေပါလားသူတို့တွေဘာလုပ်နေပါလဲမင်းရဲ့ရုပ်ခန္ဓာကိုသူတို့ဖျက်ဆီးကြတော့မယ်အမြန်ပြန်ဝင်လိုက်တော့သတိပေးတဲ့ကိုကြားလိုက်တဲ့အခါမှာတော့ရုပ်ခန္ဓာဘောကိုလှည့်ပြီးတော့အိတ်ချလိုက်ပါလေတစ်ချိန်အိတ်တော်မရနှစ်ချိန်အိတ်တော်လည်းအမကြပဲဒီချိန်မှာတော့နောက်ဘက်ကအတန်တစ်ခုကိုကြားရပြန်ပါလေမြန်မြန်လှုပ်လေမင်းရဲ့ရုပ်ခန္ဓာကိုယူသွားဖို့လှုပ်နေကြပြီခြေကျိုးလက်ကျိုးတွေတုတ်ပြီးရင်ပြန်ဝင်လို့ရမှာမဟုတ်တော့ဘူး။ဒါနဲ့ခြေပွားချင်းအပ်ပြီးလှဲချလိုက်တော့
安稳跟着撇多开吧的。洗笔吧。哈，都弄得变回来了哈。后夜拉瓜，破坏那面骗你们拉瓜。给，门内来门内查，倒闭休假人。嘿，这边是西路，这边是内黄洋人嘞，跑这大白瓜。破坏那么好吧不瓜，好嘛得修你了，没面目了，现在快修拉开人。这个嘛，路基瑞个，不是太过些，你爱老吃白辣椒，先不老你母瑞个，等爱得大倒闭，面龙喷起来吧。周龙，没得呀拉比啦。这路没得看嘛咯，俺那算那边搞你别来米吧嘞。第六天，那别个小偷小偷人呢？谁家用钱也没洗得呗？没用等俺面龙人呢？外面要今年加班嘛嘞？这个里个，这个我俺好像搞那个，对面路偏大，今年没过，这卡嘛嘞没得开不？周龙讲了，梅拉人那个偷偷藏藏梅拉的克里迪奥皮皮，都也怕跟湖南布拉皮皮哦，没跟讲了，都跑蛮高吧？怕跟个跟前金毛皮皮，把他们为那么点嘞，得有点这手头他妈的要皮皮。我得的六个六比六，公公姐六个六比六，六个姐妹开牌。湖南不拉嘎了，公公的娘妈专业办的大招，这家里面提到的嘛嘞，多了小妹开牌没，一盘是没看开呀吧？都嘎了，凭我随随便便修了几大招，那白马没打手的嘎，公公想不起奥妹，生意没得多开牌。一批老爹都嘎，你是没凭没你这大招，明年周龙都嘎，稍微你也赚。你们啊，娘们啊，老老要买。周龙阿罗，在院内没面耍呗，被门几耍老干要呗，没打手个可能要洗呗没，我要个地上打呗，阿哥掉内周龙没洗着呗。阿哥个在台问话嘞，看嘛罗，没办那办内周，周龙没专业开呗。他讲，没办的也单位我，院内没面老干上院不要呗，没跟皮头找跑买高个，得有比就奶奶在忙些嘞，我要话没啥的皮皮罗。没见俺了，真跑路牛吧？没见老爹都个，啥的老妈没在边没，他妈吃饱肚子要撇白。那边小伢子里通常老撇的，可说抗议一些。他如果来刚上吃点皮肉，可见小伢子口一些干再过来，转钱耍单苗都提要吧。皮肉都买了，完全把手头路呗，就是俺这点这边伢子苗来再转给白。都个了，这里我的没拿过来，我的那把皮肉，哎妈嘞，明天没查给白。这三年过来，俺们吃个米，这尼玛罗，伊妈没他的，我妈就得扛啊。我里十里个没跑开外，这尼玛罗我妈就来，昨天嘛啥三年罗玛罗，这家都瑞也特别亲我，看看也外。从前呀，我带都个，我先我我打的，我从带从拉比不被加外。这方蛮高嘞，我打我没有呢，都也我妈就带看下比苏拉古递给外。我给李瑞讲了，明天也弄个么苏亚大招，这几天呢，我很那个的。拿钱打钱，没搞个包。今天你给我家里干嘛了？谁没钱没打屁呀？那家这边呢，挖个口鼻，表面穷逼着，我在锻炼你那个对个这个，再逼着下个吧。对个的对的干嘛了？表面下对逼着，不是干你嘞，表叔也就开吧。第六呢，先奶奶对马喂，黄马几个带的没打手嘞，都看苗苗对逼着，对个行为乖乖家吧。这卡龙啊嘞，挖根塞根嘛，对年塞他嘞。都夸别个没有撇差个，都夸地个咯，都苦苦钱看个哑巴嘞。他那都个，都夸地个伢个那边干来比，这兄弟伢个也有表叔来着。老天你也老家里看嘛咯，都夸地可怜都小拉比，苦上米的将文看米咯，都夸地个真么个咯，那啥比比小大开歪。那么地伢那个，苦上的都个吃钱没，玩个玩笑撇比着，明年能撇大奖，拉比着小别个了吧。比着这方面高价咯。这边靠近，边部经理过来，专业都只要批牌。这卡龙啊，小哥门口的吊架得送大杯，小威马现在水苗瑞个，张家皮包队，赵胖门口个拉皮肉供你张爷吧。这卡嘛得送队员问人这边个十六杯，小威个水苗瑞是个张家谁给他叫？阿杜爸们拆开马杯，水苗瑞个送你转的要是哪家吧？都看到赵张奇瑞过来，阿胖们下边呢多了些吧？阿妹。这老为了找到你嘛，调查多了没招呼拉边，怕找谁啊？是的嘞。哦，找到你跑瑞，俺爹别骂我，没招呼拉路没的。怕找谁啊？是嘞，找到你个端，找班长班女个，但爹别端，别找高干嘛，俺爹没背内幕。哦，刘主任呢？对比着，俺爹别骂我。怕嘛找谁不是不？俺可以端，俺别骂跑瑞，伢子吧嘞。没调查多了吧？不都骂嘞？没秘密吧？都如果没秘密啊，我自家表达你会咋样嘞？
ย่าไปขี้ตัวเองไปนับพันสลงงานนี้ตัวเล็กบีซ่าชอบไปใจที่ลูกจ้าเลยโตตัวลุงอ่ะลุงไม่เอาตัวบีอะไรเชิงอ่ะตัวนี้เนี่ยช่วยกันเหตุใดเจ้าสกาวรีเอทีไปกูรอกองสวนน้ำมันเลยเขี่ยวตัวลุงเย็บผ้ามาโรตัวมีเนี่ยเป็ดบีทุสนาตะคุเล่กูแรงจงรีเขี่ยวไปตัวเย็บตัวลุงอ่ะหน่วยกูไม่มีจ้าบีขันซาบูมาหูเพนเน่หิ้งพี่เบ็ดตะเพียซาตัวบูจ้าพี่ไปเลยอยากกันยงช่วยมาเลย หน่วยกูต้องมีเพื่อนเลยช่วยกูไปต้องมีเขี่ยวไปลูกเท่ากูพูดเลยแต่ว่าพี่เล็กเขาแต่ว่ามันท้าจ้าไปเนี่ยเฮียจะไปต้องช้าจริงนี่เดี๋ยวพี่สิไม่มาต้องยานเนี่ยต้องมีเดี๋ยวเลสองพี่สิพี่เนี่ยไปอารมณ์ก็ต้องมีเขี่ยวไปตัวเย็นเนี่ยจะจอมารอตายยังไงพ่อตายยังกี่สาวเรามารอไม่ได้เห็นมาป่าเองไม่เบี้ยบ่จ้าจังที่เนี่ยจะจอมารอหน่วยเดียร์มาทุจริตตัวเรื่อยสิบไปที่เทมารอตัวลุงยังพากันอะไร ทุกคนส่งพี่ไปรอไปดูกองนู่นเลยอยากสิท้าไปตัวกูยี่ปีเดียวตัวก็จะพ่อไม่เกี่ยวมองโตตัวเดียวบ่ตัวนี้กูรอหน้าเด็ดเนี่ยไปดูก็ว่าลุงมีอุจจารมสุดเลยตัวเสียดมาสิมาเลดูจ้าจ้าเต็งยาเกียร์เลยพากันพี่ตัวก็หน้ากูนี่มีเนี่ยตั้งแต่เนี่ยมาโรจวนยิ่งมาเข้าไปหน้ากูจีเงยเป็นว่าช่วยสาวกูจีบีรอเป็นไปตาทำไมรู้เลยแค่แม่ไม่สนรอแม่น่าก็ไม่เข้าไป ถ้าจะเอาเทนเนลงมาโรจะเผยซาเผยปีท้าไปอุจฉาโมดีเอาการโรอะไรยอมมาหน้าเด็ดเทนเนลปีเงานี้เขาก็เงียบไปโชคก็ชาบีโรตีส่งตัวเก็บไปตัวตีการนี้มาโรหน้าเด็กก็งูตบีตีการนี้เชื่อมาเมียนจุยาตัวไปเมียนลงอยู่ชาตัวบีโรหน้าเย่อดันลงไปวันก่อนเดินจีเน่อดันงูจ้าเกียบไปน้าสมาโรหน้าลูกไปลีเบต้าโอเฮบีโรภาษาไทยก็ตีจีเน่ตุยได้จ้าบีตีส่งลูกตัวเก็บไปหลังงูตัวจบีน้าเยมาโร ลูเรนยากาลูเรเล่เต็งกูเนี่ยเอาตัวเอาสุดท้ายตีส่งเข้าไปอะไรลูเน่ฉันจะเล่าจารีข้ามาโรชาวมาชีเรลูเรย์ต้องมุ่งทุ่งเลยตีส่งลูตัวเข้าไปจุดจงชีเรลูจีริกาพูดเสียงพันสารุตีเรลูตั้มบีชาวเล่กงานนี้ชาบีโรตอนนี้มีกูมีหนูบีโรชาน่าไล่ไปที่ลูปัญชาไล่เด็กข้ามาโรตีเรื่องชีเรไปงานสุดที่ชาบีแต่ชาบีก็ลูเรกาโรสบีโรมันตีรบเอา ที่ข้ามาโรจะชาบกับชาวทารุกันเลยเจ้าหน้าที่ชาเนี่ยพยายามมีรอปีละชาวไปหน้าเดินเสียจีตีส่งตัวบีเอ็นเอามาโรมาจากเขมาเวอุลิพิดูกาสมาตัวเก็บยามไปเมื่อเรามีเชื้อไปแล้วกันโรสกามาพยองในสามสานในเนี่ยพิลาเขวีทอพ่อไม่เก่ากันมองพิดูกูคิวดีไซน์เนี่ยพิจูปีเก็บไปเอริคามาอุลิกันโรนัวลูอะไรวัลูอะไรเจลูอะไรเนี่ยชาโกชาเนี่ยมาดูเอาไว้จะดาวน์โหลดที่เชียงทบยาบีโร นี่เย็นนี่เด็ดมีลงนี่กูเลยพี่ผิวพี่เพี้ยนเลยลูกพี่อันนี้ได้ไปงั้นมะไม่งั้นหรอกมันเช้าเนี่ยมันแล้วเนี่ยมีตัวหลุยตัวบีโร่ที่เราไม่กับเปล่าเลยดอกอุลีพี่ตัวก็ตัวเย็บพี่สิริโก้ชูบีเชื่อไหมบอกกูเต็มเอวมุยานเนี่ยพี่ว่าเลยอะไรพี่สิริก็รอหน้าเด็ดเนี่ยมาต้องอยู่เลยทารีเต็มยานเลยจูเลยภาษาเนี่ยหน้าจีจูเลยเนี่ยอาตาจีเนี่ยลีเนี่ยเชิงเวทารีบ้าแต่เนี่ยไม่เห็นพี่ตัวก็พี่สิริโก้ชูบีตัวเ
lo tu jang san nye de mi da su re cha ma mi phwa la khe ya bai me tu ro ni ga lo a twin ma tu khe ba hu mi kin wan ma chu de ga sa bi mi kin ye nu go ma su be ne a do ji ro ro ye nu go le ma su khe ba hu lu nu ma su la jang sain nu nwa nu ro go sain nu nwa nu re go tai jwe do le long wa ma taw khe ba hu a chu ye shi de ti ti re go shu bi a yin nyi bi yo ti min go wa ya bi a ri ya go phat ne thu bi yo mi pho a ye khan mi jwe ma be sa khe ba အဲ့ဒီစားကိုပဲအမြဲစားခဲ့ပြီးတော့ကြည်ပြင်းလာခဲ့တဲ့အခါမှာတော့ပုံမှန်အတိုင်းနှုတ်ဆွခြင်းအစာကောင်းစွာမစားခြင်းတွေကြောင့်မိဘတွေကသူ့ကိုတော့တတ်ဆိုးရှိမှာမဟုတ်ဘူးလို့ထင်ခဲ့ကြပါတယ်။အေးဒီကလေးကတော့တိတ်ပြီးတော့ကြာရှည်ခံမဲ့ကလေးမဟုတ်ဘူးကွာ။ဒါကြောင့်သူမသိခင်မှာသူ့ကိုအစာတောက်တွေစွန့်အောင်ကြွေးတာကြွေးပြီးတော့ကွာ။အဲ့ဒီလိုပြောတာကြောင့်အမေသာဝတ်တာကြွေးတာကြက်ဥကြည်တာဒရေတာဆက်တာစသည်ဖြင့်အသားငါးတွေမျိုးစုံကိုတော့ရရင်ရသလိုပဲချက်ပြုတ်ကျွေးမိခဲ့ပါတယ်။ဒါပေမဲ့တိုးလုံကတော့လူကြီးတွေချက်ပြုတ်ကျွေးမွေးတဲ့အစားအသောက်တွေကိုခုံမင်းနှစ်သက်စွာစားတောက်လို့မရှိဘဲနဲ့ငါးသေးလေးတွေကိုအိုးကဲချက်ထားတာလောက်ပဲစားတောက်ခဲ့ပါရဲ့။တင်းကျွေးတာကြောင့်စားကြီးလိုက်တဲ့အခါမှာတော့ဘိုင်းနာလိုမဆုံးတော့တာကြောင့်မစားရဲတော့ပါဘူး။ဒီလိုပဲတခြားကလေးတွေနဲ့မတူဘဲမွေးဖွားလာခဲ့သူဖြစ်တာကြောင့်တခြားသူတွေနဲ့မတူဘဲတမူထူးခြားလို့နေခဲ့ပါရဲ့။သူမှတော့တငယ်ချင်းအပေါင်းတွေမရှိဘဲနဲ့တကူတည်းနေလေရှိပါရဲ့။ကလေးသမားကစော်ကစားနေရတာကိုမနစ်သက်ပဲတယောက်တည်းငြိမ်သက်စွာနေရတာကိုလည်းသဘောကျခဲ့ပါရဲ့
ဒါကြောင့်မဲသူကတော်ရဲတောင်တွေကိုတွားရောက်နေထိုင်တတ်ပြီးအရင်လိုထိုင်နေတဲ့အခါမှာတော့သူ့ရဲ့နောက်ကိုလူတချို့ကရှောက်လာပြီးသူနဲ့စကားတွေပြောတတ်ပါတယ်။တခါတလေတော့တိဘက်ဘုန်းကြီးတွေကိုမြင်ရပြီးတခါတလေတော့ဝိဖြူစင်ရဲ့ဝတ်ထားတဲ့အဖိုးကြီးတွေကိုလည်းတွေ့ရတတ်ပါတယ်။တခါတလေမှလည်းစကားပြောတဲ့နေကိုပဲကြာရတက်ပြီးတော့လူကိုတော့မတွေ့ရပါဘူး။ငါမီကိုကျင်တရားဆိုတာလူတယောက်ရဲ့ဘဝတန်ဖိုးတစ်ခုပဲကွ။ကိုကျင်တရားကောင်းဖို့အတွက်ဆိုရင်ငယ်တုန်းကလည်းလှုပ်ရမယ်အရွယ်ရလာတော့လည်းဆက်ပြီးလှုပ်ရမယ်ကွ။နောက်ဆုံးတည်တဲ့အထိကိုကျင်တရားကောင်းအောင်စောင့်ထင်းရမယ်ကွ။အေးနောက်တစ်ခုကတော့ငါမီးရဲ့မိဘမျိုးရိုးတွေကတခြားဘာသာဝင်တွေဖြစ်ပေမဲ့ငါမီးအရွယ်ရလာရင်ဗုဒ္ဓဘာသာဝင်တယောက်ဖြစ်အောင်လှုပ်ရမယ်ကွ။ဗုဒ္ဓဘာသာဆိုတာဘလို့မျိုးလဲဗျ။အေးဗုဒ္ဓဘာသာရဲ့အနှစ်သာရကကိုလှုပ်ရင်ကိုရတယ်။ကောင်းတာလှုပ်ရင်ကောင်းတာဖြစ်မယ်။မကောင်းတာလှုပ်ရင်မကောင်းမှုရဲ့အကျိုးကိုပဲကိုကခံရလိမ့်မယ်ကွ။မင်းအခုရတဲ့ခန္ဓာကိုယ်ကဒီဘဝအတွက်ရထားတဲ့ခန္ဓာကိုယ်အေးတည်သွားရင်အဲ့ဒီခန္ဓာကိုယ်နဲ့ပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုမကောင်းမှုကံတွေအားလုံးကမင်းရဲ့နောက်မှာပါလာလိမ့်မယ်။ဒီကံတွေကိုနောက်ဘဝရောက်ရင်လေဆံစရာရှိရင်ဆံခံစရာရှိရင်လည်းခံရမှာပဲကွ။ဒါကြောင့်ဒီခန္ဓာကိုယ်ကိုခန္ဓာရတဲ့အခိုက်အတန့်လေးမှာကောင်းတဲ့အလုပ်တွေကိုလုပ်နောက်ဘဝအကောင်းစူးစမ်းပြီးတော့ကွ။ကျွန်တော်လို့တည်းမကျွန်တော်ခင်ရမယ်ဆိုတာတကယ်လားဗျကဲမင်းရှိမှဆေးဖြူခွန်းနဲ့အမဲခွက်နှစ်ခွက်ချထားတယ်ကွာမင်းကအဲ့ဒီဆေးနှစ်ခွက်ထဲကဆေးကိုယူပြီးတော့ကိုကိုတုတ်မယ်ဆိုပါစို့အဖြူတုတ်ရင်အဖြူပဲရမယ်အမဲတုတ်ရင်အမဲရမှာပေါ့ကွာအဖြူတုတ်တာကိုအမဲပေါ်မှာမဟုတ်သလိုအမဲတုတ်တာကိုလည်းအဖြူရောင်ရမှာမဟုတ်ဘူးကွာနောက်တစ်ချက်ကမင်းရဲ့ကိုပေါ်မှာမင်းရဲ့လက်နဲ့တုတ်တဲ့ဆေးရောင်ကမင်းရဲ့ကိုပေါ်မှာပဲဖြစ်မယ်နောက်တယောက်စီမှာသွားပြီးတော့စွန်းနာတွေပေးတာတွေဖြစ်မှာမဟုတ်ဘူးကွာတို့ဗုဒ္ဓဘာသာရဲ့အနှစ်သာရကလည်းအဲ့ဒါပဲကွာဒီလိုစကားတွေကိုအချင်းချင်းကြားလာရတော့သူကမကောင်းတာလုပ်ရမှာကိုကြောက်ရွံ့လာခဲ့ပါလေဒါပေမဲ့အဖိုးကြီးပြောသားသလိုပဲကောင်းတာလုပ်ရမယ်ဆိုတာကိုတော့ဘယ်လိုပဲပုံလုပ်ရမယ်ဆိုတာသူမသိပါဘူးဒါပေမဲ့သူငယ်စဉ်ကဖြစ်ပျက်ခဲ့တဲ့ထူးဆန်းတဲ့အဖြစ်အပျက်တစ်ခုကိုတော့ကောင်းစွာပဲမှတ်မိနေခဲ့ပါလေဂျပန်ခေတ်ဒုတိယကမ္ဘာစစ်မီးကမြန်မာပြည်မှာကြန့်ရှိနေတဲ့အချိန်ဖြစ်ပြီးအဲ့ဒီအချိန်ကဒုလုံတွေက၃နှစ်သာအရွယ်လေးပါဂျပန်တွေကိုတိုက်ထုတ်နေတဲ့အချိန်ဖြစ်တာကြောင့်ဂျပန်တွေကပြင်းရင်လွှားရင်နဲ့တွေ့သမျှရွာတွေကိုဝင်ရောက်ပြီးတော့လူတွေကိုတတ်ပြီးဂျပန်တွေလာတယ်လို့ကြားလာနေတော်တဲ့တောင်တွေကိုပြေးပြီးတော့ပုံအောင်ခဲရတာပါဒီလိုပြေးတဲ့နေရာမှာတော့ဂျပန်တွေတက်လို့မသိပဲတော်တဲ့မှာရှိတဲ့ငကားတွင်းတွေတွေကိုကြပြီးတော့တည်ဆုံးတဲ့သူကမနှဲပါဘူးငကားတွင်းကြီးတွေကတော့အောက်ကိုဘလောင်းများနှက်ချိုင်းနေဆိုတာမသိရပဲအထဲကိုပြုတ်ကြတဲ့သူတွေကအစာနာပျောက်ပြီးတည်ဆုံးရပါတယ်။ဒီနေ့မှာတော့တိုးလုံလုံနေတဲ့ရွာတွေကိုဂျပန်တွေကဝင်ရောက်လာတယ်လို့သတင်းကြားတာနဲ့ဘေးလွတ်ရာကိုထွက်ပြေးကြရပါတယ်။တိုးလုံနေတူတော့လူကြီးတယောက်နဲ့သူ့ထက်အရွယ်ကြီးတဲ့သူတယောက်ပါလာပြီးတောနဲ့ထဲကိုပြေးမိပြေးရာပြေးကြပါတယ်။ဒီနေရာကိုရောက်တဲ့အခါမှာတော့အပေါ်မှာခြုံတွေဖုံးနေတဲ့ငကားတွင်းကြီးတစ်ခုတည်းကို၃ယောက်စလုံးကကြာသွားခဲ့ပါတယ်။တိုးလုံရဲ့စိတ်ထဲမှာတော့ဒီတစ်ခါတော့သွားပြီလို့တွေးလိုက်မိပြီးမျက်လုံးကိုမိထားလိုက်မိပါတယ်။အဲ့ဒီခိုင်းမှာပဲအချိန်နဲ့ကြောက်သွားတဲ့သူ့ရဲ့ကိုကိုတော့အောက်ဘက်ကတစုံတစ်ယောက်ကဖမ်းဆီးလိုက်တယ်လို့ဖြစ်သွားပြီးအပေါ်ကိုမြှောက်တင်လိုက်တယ်လို့ခန်းစားလိုက်ရပါတယ်။တတိယလိုမျက်လုံးဖွင့်ကြည့်လိုက်တဲ့အခါမှာတော့ငကားတွင်းကြီးထဲမှာရှိတဲ့တစ်ပင်ခြုံရွယ်တွေရှိနေတဲ့နေရာတစ်ခုမှာသူကတင်းနေမှန်တီးလိုက်ရပါတယ်။လောလောဆယ်တော့ကံကောင်းထောင်းမလို့အသက်မတည်ခဲ့ပေမဲ့အပေါ်ကိုရောက်အောင်ပြန်တက်နိုင်ဖို့ကတော့မလွယ်ကူလှပါဘူး။နောက်နေ့မနက်ပိုင်းကိုရောက်တဲ့အခါမှာတော့မိဘတွေကလိုက်ရှာပြီးငကားတွင်းကြီးထဲမှာတွေ့ပြီးတော့ကဲတင်ပေးနိုင်ခဲ့ပါတယ်။တိုးလုံရွယ်လေးရောက်လာတဲ့အချိန်မှာတော့သူတို့ရဲ့မိသားစုတွေလည်းကုန်ကောက်ဆရာမရှိတော့အောင်ဆင်းရဲသွားခဲ့ပါတယ်။ဘိုးဘွားတွေရဲ့လက်ထက်ကထားခဲ့တဲ့စီးပွားဥစ္စာတွေလည်းမကြံမဲအိမ်မှာဘိန်းဆွဲနေတဲ့ဖခင်နဲ့ကျမရင်းမကောင်းတဲ့မိခင်တိုးလုံတို့သာရှိတာကြောင့်အရွယ်နဲ့မမြအောင်ပဲအလုပ်လုပ်ခဲ့ရပါတယ်။အဲဒီလိုနဲ့တိုးလုံလည်းဦးလက်ဖော်ချုံရဲ့အိမ်မှာသွားပြီးတော့အလုပ်လုပ်ရပါတယ်။သူခိုင်းတဲ့အလုပ်ကတော့အိမ်တလုံးစာဝလုံးတွေကိုသူ့ရဲ့အိမ်ရောက်အောင်တည်ပိုးပေးရပြီးတော့အိမ်တလုံးစာရောက်အောင်တော့15ရက်ကြာအောင်လုပ်ခဲ့ရပြီးပခုံးနဲ့ခြေထောက်တွေကပေါက်ပြဲလို့သွေးတွေတဆက်ဆက်ကျတဲ့အထိပင်ပန်းခဲ့ပါတယ်။ဒီလို15ရက်အလုပ်လုပ်ပြီးမှပဲလူရင်းကောင်းတစ်စီစုကျဲတထဲစားဖို့ပတ်စံရရှိခဲ့ပါတယ်။ဒူလုံရဲ့အသက်17နှစ်လောက်ရှိတဲ့အခါမှာတော့ဖခင်ကဘိန်းဆွဲနေပြီးမထနိုင်တော့သလိုပဲမိခင်ကလည်းသွေးဆုံနာတာရှိယောဂကြောင့်အိယာကနေမထနိုင်တော့ပါဘူး။ဒါကြောင့်စားဖို့တောက်ဖို့အတွက်အလုပ်မှန်သမျှကိုတော့တိုးလုံတယောက်တည်းပဲတိုင်ခံပြီးတော့လုပ်ခဲ့ရပါတယ်။သူအမဲလိုက်သွားတဲ့နေ့တွေမှာတော့
အမဲလိုက်တဲ့အဖွဲဆိုရင်လေအမဲတကောင်မှမရဘဲနဲ့ငါရှာတဲ့အဖွဲဆိုရင်လေငါတကောင်မှမရဘဲပြန်လာရလေရှိပါတယ်ဖခင်ကတော့ဘိမရှူရမနေနိုင်ဘဲနဲ့တနေကုန်ဘိမရှူနေတာကြောင့်စားဖို့ထက်ဘိမမရအောင်ပဲရရလုပ်ကိုလှုပ်ပြီးတော့လုပ်ကင်ခဲ့ရပါတယ်တခါတလေဆိုရင်တော့သူတို့ရဲ့ရွာမှာသာမကပဲတောင်မဲရွာထိသွားပြီးတော့အလုပ်လုပ်ခဲ့ရပါတယ်တောင်မဲရွာကရှမ်းရွာဖြစ်ပြီးဗုဒ္ဓဘာသာဝင်တွေနေကြတဲ့ရွာပါအဲ့ဒီရွာကလူတွေကတော့အမေဝဲကျက်မတက်ပဲယူသားဖြူစင်တဲ့တောင်ရဆိုက်ပြိုးခြင်းအလုပ်ကိုပဲလုပ်ကင်ကြတဲ့ရွာတစ်ခုဖြစ်ပြီးတော့သူတို့ရွာကလူတွေထက်ပိုပြီးတော့ချမ်းသာခဲ့ကြပါတယ်အဲ့ဒီရွာကလူကြီးတယောက်ကတိုးလွန်ရဲ့အလုပ်လုပ်ပုံကိုသဘောကျလာကြောင်းအလုပ်ရှိရင်ခေါ်ခိုင်းရာကနေတဖြည်းဖြည်းနဲ့ခင်မင်ရှင်းနေသွားခဲ့ပါတယ်အေးမင်းတို့ရွာကလူတွေလုပ်တဲ့အလုပ်မျိုးတွေငါတို့ရွာကလူတွေကမလုပ်ဘူးကွာငါတို့ဖေရကမလုတ်ခိုင်းဘူးမင်းတို့လုတ်တဲ့အပြစ်တွေကိုမင်းတို့ပဲခံရလိမ့်မယ်များများလုတ်ရင်များများခံရမှာပဲကွကိုလုတ်တဲ့အပြစ်ကံတွေကိုဘယ်သူမှဝန်ခံလို့မရဘူးမကောင်းတာလုတ်တဲ့သူကဆင်းရဲမယ်အသက်မရှိဘူးကွဒီစကားကိုကြားတဲ့အခါမှာတော့တိုးလုံကသဘောကျမိသွားပါတယ်ဒီနေ့မှာတော့ရွာကနေအမဲပြစ်ထွက်တဲ့အဖွဲနဲ့အဖော်လိုက်သွားမိရကနေတနေ့ကုန်တောလေခဲ့ကြပြီမယ်အမဲမဆိုတာနဲ့ဖုတ်တကောင်တော်မရရှိခဲ့ပါဘူးဒီခါမှာတော့ခေါင်းဆောင်လုပ်တဲ့သူကဩဒီကနေ့တနေ့လို့ဘာလို့အမဲမရတယ်လို့စဉ်းစားနေတာအခုမှပဲစဉ်းစားမိတော့တယ်ကွာတူးလုံးပါလာတာကိုကွာဒီကောင်ကလက်တိတ်ကောင်ပဲသူပါလာရင်ဘာမှရမှာမဟုတ်ဘူးကွာကဲသူ့ကိုပြန်လွှတ်လိုက်တော့ကွာဒီလိုပြောပြီးသူ့ကိုပြန်လွှတ်လိုက်တော့သူတော်တွေကပြန်ပြီးတိတ်မကြခင်မှာပဲတနက်တန်တဲ့ချက်ဇက်တိုက်ပဲကြားလိုက်ရပါတယ်နောက်ထပ်နှစ်နာရီလောက်ကြာမှတော့တော်တွေကတနက်တန်တွေကိုထက်ပြီးတော့ကြားလိုက်ရပြန်ပါလေ။အေးလေသူတို့ပြောတဲ့အတိုင်းများမှန်နေလားမသိပါဘူး။ငါရှိနေတုန်းကတကောင်မှမတွေ့ပဲအခုငါပြန်လာမှပဲတောကောင်တွေကိုတွေ့လို့ပြစ်နေရပြီ။ဒီလိုစိတ်မကောင်းစွာတွေးရင်းနဲ့ရွာတွေကိုပြန်လာလိုက်တော့ရွာနားကိုရောက်ခါနီးမှာတော့ရွာသားနှစ်ယောက်နဲ့မိန်းကလေးသုံးယောက်နဲ့တွေ့ခဲ့ပါလေ။မင်းကတယောက်တည်းဘာလို့ပြန်လာတာလဲ။ဟိုကျွန်တော်ပါနေရင်တောကောင်တကောင်မှမတွေ့ရလို့ဆိုပြီးကျွန်တော်ကိုပြန်လို့ပြန်လာရတာ။သူတို့ကကျွန်တော်ကိုလက်တိတ်ကောင်းလို့လည်းပြောကြတယ်။ခင်ဗျားတို့ကဘယ်သွားကြမလဲ။ဩတနက်တန်တွေဆက်ပြီးတော့ကြားရတယ်လေကွာ။ဒီလောင်စိတ်မီပြည့်ရင်တော့ဆက်တီဝက်တီပြောင်းတကောင်ကောင်ရလို့ဖြစ်မှာဘောကွာ။အဲ့ဒါကူပြီးထမ်းရအောင်လို့သွားမလို့။အေးဗျာကျွန်တော်ပြန်လာတဲ့နောက်ပိုင်းတနက်တန်တော့ကြားရတယ်ဗျ။ထိတဲ့အတန်မျိုးဖြစ်မယ်ထင်တယ်။ကဲကဲဒါဆိုလဲမင်းရွာကိုပြန်နေတော့ကွာ။ရွာထဲမှာအရေးပေါ်နေပြီကွာ။ဘာရေးလဲဗျ။မင်းရောက်တော့သိပါလိမ့်မယ်။အဲ့ဒီလိုပြောလိုက်ပြီးလူငါးယောက်ကတော့တောဘက်ကိုပြေးသွားပြီးဒူးလုံကတော့ရွာလေးကိုဝင်လာခဲ့လိုက်ပါရဲ့ရွာလေးကိုရောက်တဲ့အခါမှာတော့နတ်ဆရာကြီးလဗန်ဒိတ်လာရဲ့အိမ်မှာရွာသူရွာသားတွေကဝိုင်းအောင်ပြီးတော့သူတို့ရဲ့ရွာမှာခရစ်ယာန်ဘာသာမဝင်တဲ့အိမ်အိမ်ရှိပါတယ်အဲ့ဒါကတော့ဦးလဗန်နဲ့ဦးလမိုင်တို့ရဲ့အိမ်ဖြစ်ပြီးသူရောက်သွားတဲ့အချိန်မှာတော့ဦးလဗန်ရဲ့ဇနီးတဲ့မိမကြီးကတောက်ခေါက်တန်တပြင်းပြင်းနဲ့နေနို့ရွာကလူတွေကတရားလွန်လာပြီးရွာမှာနေတဲ့လူတွေအကုန်လုံးနှိပါသေးတာလဲမမတ်မိဘူးရွာပြတ်အောင်ဖြစ်တာလဲဘသူမှမမတ်မိကြဘူးမစော်ကားတဲ့လူကိုစော်ကားလို့ဒီနေ့တောပြစ်ထွက်တဲ့ကောင်တွေအချင်းချင်းတနက်ပြစ်မိလို့တေကြပြန်ပြီအဲ့ဒီလိုပြောပြီးတော့ပြန်ပြီးတော့ငြိမ်းချသွားပါလေဒီလိုပြောလိုက်တာကိုတော့သူကိုယ်တိုင်တိလိုက်ဟန်မတူပဲသူသတိရလာပြီးအိမ်ပေါ်ကလူတွေအများကြီးကိုမြင်တဲ့အခါမှာတော့အံ့ဩသွားတဲ့ပုံရှိပါလေဟေးအိမ်ပေါ်မှာလူတွေများလာကြည်လားဘာလုပ်နေကြတာလဲဟာပါပြေးရမှာလေကွာမင်းနဲ့ဝင်မှုပြီးပြောနေတာအဲ့ဒါလာပြီးနားထောင်တာလေဟေးငါလည်းမသိလိုက်ရပါလားဘလို့ဝင်မှုပြီးဘာတွေပြောသွားတယ်ဆိုတာလဲငါ့ကိုပြန်ပြောကြပါဦးဒီကမှာတော့အကြောင်းစုံကိုပြန်ပြီးတော့ပြောပြလိုက်ပါတယ်သူပြောသွားတဲ့စကားတွေကကချင်စကားဖြစ်နေခဲ့ပြီမေရှေးစကားတွေဖြစ်တာကြောင့်နားထောင်နေကြတဲ့ရွာသူရွာသားတွေကတိတ်ပြီးတော့နားမလည်ခဲ့ပါဘူးဒီစကားတွေကိုတော့နတ်ဆရာတယောက်ကပဲနားလိုက်ပြီးဒူးလုံးရောက်လာတဲ့အခါမှာတော့တူးလုံကိုမကြခဏလှမ်းပြီးတော့ကြည့်နေပါလေ။မျက်စရာရဲ့မျက်နှာကအလွန်ကိုအံ့ဩနေတဲ့ပုံရှိပါလေ။မောင်ရည်တန်းတဲ့အချိန်မှာတော့တော်လိုက်ထွက်တဲ့သူတွေကပြန်ရောက်လာပြီးရှေ့ဆုံးကသွားကြတဲ့သူတွေကအရွယ်အစားတန်ကြီးတဲ့တော်ဝက်တကောင်ကိုဒုန်းနဲ့ရှို့ပြီးတော့ထန်းလာကြပါလေ။တော်ဝက်ကတော့တနက်ထန်ရနဲ့တည်ဆုံးနေပြီးတော်ဝက်ထန်းလာတဲ့သူတွေကရွာလေးကိုဝင်လာခဲ့ပေမယ့်ကျန်တဲ့တော်လိုက်သမားတွေကတော့တယောက်မှရွာလေးကိုဝင်မလာကြပါဘူး။မိုးတန်တွေကတော့ရွာရဲ့ပြင်မစီဖြစ်တာကြောင့်တိုးလုံးလေအဲ့ဒီနေရာကိုရှောင်းအောင်ပြေးသွားပြီးတော့ကြည့်လိုက်ပါရဲ့ရွာပြင်တောဆက်တနေရာမှာတော့လူတစုကကျဉ်းတူးနေပြီးအနည်းမှာတော့လူတွေအလောင်းတစ်ခုကိုချထားပါရဲ့အဲ့ဒီသူကတခြားသူမဟုတ်ဘဲသူ့ကိုပြန်ခိုင်းလိုက်တဲ့သူပါ
သူတို့ရွာရဲ့ဒေလီထုံးစံကတော့အပြင်မှာတည်ဆုံတဲ့အလောင်းကိုရွာတွေကိုယူလို့မရပါဘူးရွာသူရွာသားတွေကလည်းထွက်ပြီးတော့မကြည့်ပါဘူးတပ်ဆိုင်ရာဆွေမျိုးသားချင်းတွေကထွက်ပြီးအတုပကိစ္စပြီးအောင်ဆောင်ရွက်ကြရပါတယ်ပြစ်တဲ့သူကတော့သူနဲ့အမေလိုက်ဖို့တယောက်ဖြစ်တဲ့လက်ပကံဆိုတဲ့သူတယောက်ပါမောင်ရီတန်းစားချင်းမှာကွာသူကတော်တဲ့ကထွက်လာတယ်အဲ့ဒါငါးမျက်စီထဲမှာဆက်လို့လို့တမင်လို့လို့မြင်လိုက်လို့တနက်နဲ့ပြစ်လိုက်တာပဲတည်သွားတော့မှသူဖြစ်နေတာမှန်သိလိုက်ရတယ်ဒူလုံကတော့စိတ်မကောင်းဖြစ်နေတာကြောင့်လောင်းမြုံနေနေရာကိုမကြည့်တော့ပဲအင်ကိုပြန်လာခဲလိုက်ပါတယ်တလန်လုံးလေးဒီလိုဘာကြောင့်ဖြစ်တာလဲဆိုပြီးတော့တယောက်တည်းစဉ်းစားလို့လာခဲ့ပါတယ်တော်ပြည့်ရကနေရလာတဲ့တော်ဘက်ကိုဖြတ်ပြီးဝင်းကစားတော့ကြတာကြောင့်အိမ်မှာလည်းဝတ်သားဟင်းချက်ထားခဲ့ပါတယ်သူကတော့တော်ဝက်သားဟင်းကိုကြည့်ပြီးသူ့ရဲ့ဦးလေးအလောင်းကြီးကိုမြင်ရောက်လာတာကြောင့်တစုံမခက်ပြီးမစားခဲ့ပါဘူးဒီခါမှာအမေဖြစ်သူကဒီကောင်ငငယ်ကငိုင်နဲ့ဘာဖြစ်နေရလဲစားစရာရှိတာစားပါလားအဲဒီလိုငေါငန်ပြောဆိုလိုက်ပြီးညတော့ကတော့အိမ်မက်လိုလိုသူ့ရဲ့ဦးလေးနဲ့ပြန်ပြီးတော့တွေ့ခဲ့ပါတယ်သူကအိမ်နဲ့မနီမဝေတောဆက်တနေရာမှာခောက်တော့ခောက်ပြန်ရှောင်ရင်းနဲ့မျက်လုံးနီနီရဲရဲကြီးတွေနဲ့သူရှိရာကိုလှမ်းပြီးတော့ကြည့်နေရပါအမှုရာကိုကြည့်ရတာတော့တိုးလုံရဲ့အပေါ်မှာကျင်းနေတဲ့ပုံမရှိပါဘူးတူလုံနဲ့ပတ်သက်ပြီးတော့နောက်ထပ်ဖြစ်ရဆန်းတစ်ခုလည်းရှိပါတယ်။သူတို့ရဲ့နေမှာတော့အင်းရိုက်နေကမရှိသလောက်ရှားပြီးချောင်းဆန်းချောင်းမြမကြီးမြမငယ်တို့ကပဲရှိခဲ့ပြီးတော့ဒီချောင်းနေထဲမှာရှင်နေတော်မျိုးစုံရှိပါတယ်။အဲ့ဒီငါးတွေကိုတော့ပိုက်ကုန်နဲ့ဖန်းတာတွေမိုင်းခွဲပြီးတော့ဖန်းတာတွေဒီလုံနဲ့ဖန်းယူကြပါတယ်။ဒါပေမဲ့လေငါဖန်းသွားတဲ့အခါမှာတော့တူလုံပါတဲ့အခါဆိုရင်တော့ငါကမရသလောက်ဖြစ်ပြီးဒီတိုင်းပြန်လာခဲ့ရပါတယ်။ဒါပေမဲ့သူ့ရဲ့ဖေးနဲ့တွားရင်တော့ငါတွေအများကြီးရတတ်ပါတယ်တခါတော့ကတော့နမ်းမွေချောင်းကိုတားဖနေအောင်တားပြီးတော့ငါးမိုင်ခွဲခဲ့ပါတယ်ငါးမိုင်ခွဲသွားတဲ့အခါမှာတော့ငါးသိကောင်တွေကရေပြင်းပေါ်ကိုတက်လာပြီးရေပြင်းမမြင်ရဘဲနဲ့ငါးသိကောင်တွေနဲ့ပြည့်နေတာကိုတော့အံ့ဩဖွဲ့ရပဲမြင်လိုက်ပါတယ်မိုင်ခွဲတန်းကြောင့်ပတ်ဝန်းကျင်ရွာတွေကလူတွေပါရောက်လာပြီးကောက်တင်ကောက်တဲ့အခါမှာတော့မြားစွာပဲရောက်ရှိသွားခဲ့ပါတယ်နမ်းမွေချောင်းရဲ့လမ်းမေးတနေရာမှာတော့ဗုဒ္ဓဘာသာဘုန်းကြီးကျောင်းတစ်ကျောင်းရှိပြီးကျောင်းရဲ့ရှေ့ချောင်းထဲမှာတော့ထူးဆန်းတဲ့ငါးကြီးတွေကစုဝေးနေထိုင်လို့ရှိပါရဲ့ဘုန်းကြီးကအဲ့ဒီငါးတွေရဲ့ဦးကောင်းထိပ်မှာရွှေပြောင်းတွေကိုပင်ရမ်းနဲ့စိုက်ပြီးတော့ကတ်ထားခဲ့ပါရဲ့ဒီကမှာတော့တချို့တွေကငါးကိုလိုချင်လို့တချို့တွေကတော့ငါးရဲ့နှစ်ဖူးမှာကတ်ထားတဲ့ရွှေပြောင်းတွေကိုလိုချင်တာနဲ့ခိုးပြီးတော့ဖမ်းကြပါရဲ့ဒါပေမဲ့တကောင်မှမရပါဘူးတချို့ဆိုရင်တော့မိုင်းခွဲကြပြီးဘယ်တော့မှလည်းမိုင်းကမကွဲခဲ့ပါဘူးဒီဖြစ်ပျက်တွေကိုသိတဲ့အခါမှာတော့တိုးလွန်ရဲ့စိတ်ထဲမှာအလွန်ကိုအံ့ဩနေပြီးအဲဗုဒ္ဓဘာသာဘုန်းကြီးတွေကအတော်ကိုစွမ်းနာပဲကွာငါတွေကိုလည်းဘယ်သူမှဖမ်းမရအောင်လုပ်နိုင်နေနောက်ဆုံးမိုင်းမကွေးအောင်တော့တားဆီးနိုင်နေအရေးလုံးနဲ့ဒီနေ့မှာတော့ဖခင်ဖြစ်သူကသူ့ကိုပြောလာပါတယ်ဒူလုံမဟင်ဘုန်းကြီးကျောင်းသားကငါတွေတွားပြီးဖမ်းရအောင်ကွာမရဘူးထင်တယ်အဖေကအဲ့ဒီငါတွေကိုဘယ်သူမှဖမ်းလို့မရဘူးလေဒါမင်းကလေမိုင်းခွဲပြီးဖမ်းရင်ရမှာဘောကွာမိုင်းခွဲဖမ်းလဲမရဘူးအဖေကမိုင်းမှမကွဲတာအေးကွာဟုတ်တော့ဟုတ်တယ်ကွာတခါမှမိုင်းခွဲတယ်လို့ပြောတတ်မကြဘူးကွာဒီဖုန်းကြီးတွေကအစွမ်းထက်တာတွေဘာတွေရှိလိမ့်မယ်ထင်တယ်ဒါဖြင့်အဖေတို့တဲ့သူတို့ကပို့ပြီးတော့စွမ်းလို့ပေါ့ဒါကြောင့်မိုင်းခွဲသွားတိုင်းမိုင်းကြီးကမကွဲတာဖြစ်မှာပေါ့အဖေကဟာမင်းကလေမဆိုင်တာတွေလျှောက်ပြီးမပြောစမ်းပါနဲ့ဒီနေ့မှာတော့ယူနန်ပြည်နယ်ဘက်ကလူတွေရောက်လာပြီးသူတို့စီမှလည်းတနက်တွေပါလာခဲ့ပါတယ်သူတို့ကတော့ဘုန်းကြီးကျောင်းရဲ့ရှေ့ကရွှေပြားလေးတွေကတ်ထားတဲ့ထူးဆန်းတဲ့ငါးတွေကိုဖမ်းဆီးယူဖို့အတွက်ရောက်လာခဲ့တာပါဒီသတင်းကိုကြားတဲ့အခါမှာတော့ရွာသူရွာသားတွေလည်းတမာကောက်မယ်ဆိုပြီးတော့ဝန်သာအားရပဲလှိုက်သွားကြပါတယ်ဒီလိုနဲ့ကျောင်းသားတစ်ဝိုက်မှာတော့မိုင်းခွဲဖို့အတွက်ပြင်ဆင်နေတာကိုမြင်လိုက်တော့ဘုန်းကြီးတွေလည်းအဲ့ဒီလိုမလုပ်ဖို့အတွက်လာပြီးတော့ပြောကြပါတယ်ဒါပေမဲ့သူတို့ကလက်မခံပဲလှုပ်ရှားရှိတာတွေကိုဆက်ပြီးလှုပ်တာကြောင့်ဒုလုံကလည်းအလွန်ပဲစိတ်ဝင်စားတော့ပါတယ်ဒီတဲ့ကျင်းတော့ဘလို့အစွမ်းစားတွေနဲ့တားဆီးနိုင်မလဲဆိုတာစောင့်ပြီးတော့ကြည့်နေခဲ့ပါရဲ့။ဒါနဲ့ယူနန်ပြည်နယ်ဘက်ကသူတွေကရေထဲကိုဆင်းပြီးတော့မိုင်းတွေကိုဆင်းကြပါရဲ့။အဲ့ဒီချိန်မှာပဲမိုင်းတွေကသူ့အလိုလျောက်ပောက်ခွဲကုန်တာကြောင့်ရေထဲဆင်းနေတဲ့လူတွေရောမလန်မကန်းကအကူအညီပေးနေတဲ့လူတွေပါတေဆုံသွားကြပါရဲ့။တမားကောက်ဖို့လာဆောင်နေတဲ့ရွာသားတွေလည်းမမျော်လင့်မဲမိုင်းတွေကွဲသွားတာကြောင့်ရေရောက်ကငါးတွေပေါ်လာလို့နဲ့စောင့်ကြည့်ကြပေမဲ့ထူးဆန်းတာကတော့ငါးကောင်တွေကတကောင်မှပေါ်မလာခဲ့ပါဘူးအဖေရေထဲမှာမိုင်းခွဲတာတော့ငါးတွေကတကောင်မှပေါ်မလာဘူးနော်ရှမ်းဘုံကြီးတွေကပညာရှိတွေဖြစ်လို့နေမှာပေါ့ကွာ
这狗洗澡要么偏难不啦？俺白天嘛来过，今朝来俺老这狗洗样，老起来点皮呀。没俺来么好点的，这都表嘞。他叫没我不都干嘛么？靠近那个。哎，那么咯，打怕你要来俺这个妈妈下班呢，变拉开下班。这尼嘛咯，走路呢，讲话呢，变拉来看嘛咯，唱歌在这尼阿哥晓得看嘛咯，刚才嘛这尼的俺对着讲我，三米幺米那呢。二零年过小王生了比较激烈吧，俺爹也帮衬俺，我这刚也高龙帮衬的照顾多给吧。周龙嘞，俺和队长刚有大姐妹妹没搞开吧？其中妈妹都演老牌多在世家，牛羊的卫生他的六级都要出来比较。没俺听俺哥修大姐了啦，好这边，他为咩没修这部边？提倡那个俺瑞个，俺也系列路加不多。哎呀个俺心里个拍马屁大鬼听俺个杜爷婆为追工路本来个对人啊没修道路下巴的。为追说了不能没来吧为追说了过楼开的别追过过别没看下个为追路口的。楼开的没高木干的别没有看下的过。高那里留言哟哎哎孤独感就比带没高那朋友小比哟三亚马包括。哦，阿里路阿古多干个，第六古多干刚刚内下不，不留楼下来边，刚那里楼下大伯挂，内从阿罗古建地下刚楼下来，古建地下说了不留苗来牌，古建地下说了古建山那里是，你家内帮手查了挂，没我拄着八个么刚那留言，内生也么再不毛了，第六的家都里过来古个阿里路么楼内不，古也必须苦看下那个么家人。古家嘞，拄着瓦皮水果没修呢不？阿爸表嘞是卡瑞个，今朝明明地进来算，白马下样么嘞吧？咦，这是卡瑞个，葡萄叶第二朵瑞嘛，是的个。没葡萄把大碗调皮烂来看嘛，艾拉瑞个明儿就第二来没？嗯，这把表嘞是卡瑞呢，当买新样个，把这表嘞是卡瑞个，拄着个拄罢了。拄着嘛，古今啥的也是了，哪里我这个么得大碗皮样没？第六么得嘞，杜瑞个，主要个路瑞车，明儿去钱那里下呗。提交那个明明对应了，俺路瑞提不好车不必要，钱那哪里没路，听那瓜。给给给，明边人嘞，二零二这个修多少瓜？听俺个车追来人，每每也小个瑞嘞，飘多里没瓜。二二年度嘞，因我晓得看嘛咯，哎，就交那个推推推推么飘给包，这口出家的个咯，俺因我杀到毕业闹白嘛咯。每天批度也加码一类，滴滴的大牌高毛拉开吧嘞。周六你那个咯，葡萄把它批布着，阿将带上木里天马咯，这边去这个中央嘞，专门配合高内批出来八万开吧嘞。阿里中啊，小米苗白马系列蛮怕越里个咯，当然苗越手臂越那般细个吧嘞。当然个咯，葡萄把它小批皮，苗越个咯个轻越批个吧嘞。之前侬啊，周六侬没打住个，苗越个表示你谈价比。苗苗嘛，你听那杜瑞个，当然口琴、平塞琴，这外那美妙琴嘞，俺怕那老对口老干味咯，一旦没完成，就加杜瑞吧。真的外国咯，应该是六六百美妙差别，二零你讲咯，大贵你吧。小金三里大桥，乌蒙那个小弟卡来嘛咯，当买小白个，对呀，当然，对呀，当然单位呢，对呀，好单位个咯，苗配小干的，但那位家里开呀歪，二零六年大贵你嘛喂。苗培元个因着普及教个提升大个吧，小马阿杜巴给啥玻璃看马咯？第二龙马系列杜瑞个外面比较少也别个吧。阿皮个咯，克里皮杜个阿杜巴因个马来西亚个吧。克里说了阿杜巴因个马多亚不挂，阿杜巴来么不亚乌，兄弟讲我来么吉亚不挂，阿爸没得嘞。阿里路表个边没，周龙个新闻啥多比较来多开来吧。明天白马咯。阿杜巴对顽固的杜瑞个心里开明，母亲锻炼看马路，因我变暖加被。阿杜巴也睡眠人呢，追个山里都得筹备讲个话嘞。杜龙阿罗追个山里的杜爷拿马趁机来比，追在李瑞个毛来两来偏内帮呢，追别的杜瑞个怒干的右手里的追个他是卡瑞个嘞，谁问啥多开话嘞？追完我谁问山里辣椒，这批批的娘来帮我小拉比，阿皮被金阿变暖来苏拉罗，都没得开包。这里一路进来的看马路，他高原经过小内街边，拉回人家皮大脚，把文件啊嘞没忙碌你给摆。
အဲ့ဒီအချိန်မှာပဲအတူပါအိမ်နဲ့နှစ်အိမ်ကျော်လောက်ကခွေးနဲ့ကောင်ရဲ့စူးစူးဝါဝါဦးတန်းကိုတော့အတိုင်းသာကြားလိုက်ရပါတယ်ဟေးခွေးဦးတန်းတွေကြားတယ်ကွာတရေတစီတွေလာပြီနဲ့တူတယ်ကွာတန်မုံတီဗီထုတ်ကြစမ်းဟာဘယ်ဖြစ်မှလဲကွာအတူပါကိစ္စမပြီးခင်တန်မုံမတီးရဘူးဆိုတာမင်းမသိဘူးလားကွာစကားပြောတဲ့နေ့တိတ်သွားတဲ့အခါမှာတော့အချိန်နေကတော့ကြောင်မက်ဖွေရာကောင်းလောက်အောင်ပဲငြိမ်ကြသွားခဲ့ပါတယ်ဒီတုန်းမှပဲဦးနော်ခန်းတို့ရဲ့အိမ်မှာမွေးထားတဲ့အေယာမအကြောင်းနဲ့ကြီးကရောက်လာပြီးတော့ခြေဝိုင်းရဲ့အလဲကိုခုံဝင်သွားခဲ့ပါတယ်။ကြောင်နဲ့ကြီးခုံဝင်လာတာကိုတွေ့တာနဲ့အားလုံးကလန့်ပြန့်သွားပြီးခြေဝိုင်းလည်းပြက်စီသွားခဲ့ပါတယ်။အဲ့ဒီအချိန်မှာပဲတိမ်လုံးမှာအပုံနဲ့တွေကလှိုင်လာပြီးတော့ကြောင်နဲ့ကြီးကပလက်နေထားပြင်ထားတဲ့အလောင်းရဲ့ရင်မှတ်တက်တဲ့နေရာကနေခုံကျော်ပြီးတော့အပြင်ဘက်ကိုပြန်ပြီးထွက်သွားပါတယ်။ဟာလူတွေအလောင်းကိုတော့ကြောင်နဲ့ခုံကျော်သွားပြီကွာ။တပြက်စီယူခဲ့တပြက်စီယူခဲ့စမ်း။သူတို့တွေကတပြက်စီကိုရှာနေတဲ့အချိန်မှာတော့အလုံးကိုကြာသွားခဲ့တာကြောင့်နောက်ကျသွားခဲ့ပါပြီ။ကြောင်နဲ့ခုံကျော်သွားတဲ့အလောင်းကငောက်ခနဲထထိုင်လာပြီးအဲ့ဒီအချိန်မှာပဲတပြက်စီရှာပြီးဝင်လာတဲ့သူကအိမ်ပေါ်ကနေစင်ပြေသွားခဲ့ပါတယ်။နောက်ဆုံးမှာတော့အတူပအိမ်ပေါ်မှာငုတ်တုတ်ထိုင်နေတဲ့အလောင်းဦးလက်ရှိဖောင်းနဲ့ရွာသားအုံယောက်ပဲကြံရှိခဲ့ပါတယ်။ဒါနဲ့သူတို့တွေကတပြက်စီနဲ့အလောင်းကောင်ရဲ့ခေါင်းတွေရင်မက်တွေနောက်ကျောင်းနေရာတွေကိုအဆက်မပြတ်ရိုက်ခဲ့ပေမဲ့အလောင်းကောင်ကလဲကျမသွားပဲထိုင်မြေတိုင်ထိုင်နေခဲ့ပါတယ်။နောက်ဆုံးမှပဲသတိရပြီးတော့မနက်သားမနက်လန်ကိုထဆွဲယူလိုက်တော့မှပဲအလောင်းကောင်ကဘိုင်းကနေပြစ်ကျသွားပါတယ်။အိမ်ကိုရောက်တဲ့အခါမှာတော့အမောဆုပ်နေတာကြောင့်တော်တော်နဲ့အိမ်မပြောခဲ့ပါဘူး။တညာလုံးမျက်စိထဲမှာလည်းကြောင်နေကြီးခုံကျော်သွားတာကြောင့်အလောင်းကောင်ကြီးငုတ်တုတ်ထထိုင်လာတာကိုပဲထက်တယ်လေးလေးမြင်ယောင်နေမိပါတယ်။အဲ့ဒီသတင်းကြောင့်နောက်နေ့မနက်မှာတော့မန်ဖာတောင်ရွာဗုဒ္ဓဘာသာရှမ်းရွာမှာလူကြီးတွေကရောက်လာပြီးတိုးလုံလို့ရဲ့အိမ်ကိုဝင်ရောက်ပြီးတော့အဖေတို့အမေတို့ ਨੇ စကားပြောကြပါ යි သူတို့ကရှမ်းမသားနဲ့ပြောကြပြီးဖခင်တယောက်သားနားလည်ပြီးတော့ကျန်တဲ့သူတွေကနားမလည်တာနဲ့နဘေးမှာပဲငေးပြီးတော့ကြည်နေကြပါ යි သူတို့ပြန်သွားတော့မှပဲဖခင်ကကချင်ဘာသာစကားနဲ့အခုလိုပဲပြန်ပြီးတော့ပြောပြပါတယ်သူတို့ပြောသွားတာတခြားမဟုတ်ဘူးကဒိုးရီရောင်လုံးကနွားရီတက်ဝက်ရီတက်ဒီလိုနေတိုင်းတက်နေလို့ဖို့တရေတွေဝင်လာတာတဲ့လာပြီးလာခွေနေ့တွေမှာလူတည်ရင်ရှမ်းမသားပဲချက်ချင်းတကြိုရတယ်တဲ့တကယ်လို့အကြောင်းမျိုးမျိုးကြောင့်ချက်ချင်းမတကြုံနိုင်ဘူးဆိုရင်တင်းချိုင်းကမြေကိုယူပြီးတော့ခါမပုံပေးရတယ်တဲ့နောက်ပြီးအလောင်းကိုအိမ်ပြန်ထုတ်ပြီးတော့စောင့်ကြည့်နေရတယ်တဲ့နောက်နေ့မှလည်းတကြိုပြည့်အောင်ချက်ချင်းတကြိုပေးရတယ်တဲ့အဲ့ဒီလိုမတကြိုဘူးဆိုရင်ကြောင်နဲ့ကြောသားတို့တော်ခွေအိမ်ခွေဒါတွေကတပြိုင်တည်းဥလာခဲ့ရင်လူတွေအလောင်းကဖုတ်ဝင်လာပြီးရွာပြတ်တက်တယ်လို့ပြောသွားတာဒီစကားကိုကြားတဲ့အခါမှာတော့တိုးလွန်ရဲ့မျက်စိထဲမှာညာကကြောင်နဲ့ကြီးခုံကျော်သွားတာကြောင့်လူတွေအလောင်းထထိုင်လာခြင်းကဧကံမௌချဖုတ်ဝင်တာလို့ယူဆပြီးရွာတစ်ခုခုဖြစ်မှာကိုစိုးရိမ်မိသွားပါတယ်။နောက်နေ့မှာတော့အလောင်းကိုတော့တင်းချိုင်းကိုပို့ပြီးတချိုလိုက်ကြပါတယ်။တချိုပြီးနောက်ပိုင်းမှာတော့ကြောင်မက်ဆရာကောင်းတဲ့အဖြစ်ဆိုးတွေကဝင်လာခဲ့ပါတော့တယ်။မသာပို့တဲ့သူတွေရွာထဲကိုပြန်မရောက်လာခင်မှာပဲရွာထဲကအပြူကြီးတယောက်ကကောက်ခံငင်းကပဲတည်ဆုံသွားခဲ့ပါတယ်။အပြူကြီးရဲ့အလောင်းကိုတော့နောက်နေ့မှာပဲရွာရဲ့ပြင်ကိုထုတ်ပြီးတော့တချိုလိုက်ပါတယ်။အဲ့ဒီနေ့မှာပဲနောက်ထပ်တယောက်ကတည်ဆုံသွားခဲ့ပြန်ပါတယ်။နေဝင်ရီတရောချိန်မှာတော့လူတည်မဲ့အိမ်ပေါ်ကိုလူတည်ထဲတဲ့ခေါင်းကြီးတလုံးကိုလာရောက်ပြီးတော့ပြစ်တင်သွားတာပါ။ဘသူကပြစ်တင်သွားမှမသိရပေမဲ့ဟုံးကနေအတန်ကြာပြီးအပြင်ကိုထွက်ကြည့်လိုက်တော့လူတည်ထဲတဲ့အခေါင်းတလုံးကအိမ်ပေါ်ကိုရောက်နေပါတယ်။ဒီခေါင်းကြီးလာတင်သွားရင်တော့အဲ့ဒီအိမ်ကလူတွေကတယောက်နှစ်ယောက်တည်ဆုံသွားပါတယ်။တည်ဆုံတဲ့သူတွေကလည်းရောဂါမရှိထိခိုက်မှုမရှိပဲကြောင်မဲ့ဖွေရမြင်ကွင်းတွေကိုတွေ့မြင်ရပြီးတော့လိပ်ပြာလွင့်ပြီးတော့ရုပ်တရက်တည်ဆုံသွားရတာပါ။ဒါကြောင့်တရွာလုံးကလည်းထိတ်လန့်ကြောက်ရွံ့နေကြပါလေ။ဘယ်နေကိုရဲ့အိမ်မော်ကိုခေါင်းတလားကြီးကလာရောက်ပြစ်တင်မလဲဆိုပြီးတော့လေစိုးရိမ်ထိတ်လန့်နေကြပါလေ။တနေရာကနေအတန်ပြင်းပြင်းလေးကြားရရင်လေအသက်ရှူရမတဲ့ကြောက်ရွံ့နေကြပါလေ။အင်ခေါင်မိုးပေါ်တကန်ကြိုးကြပြီးဟုံးငနဲ့အတန်ကြားရရင်တော့မျက်စိမျက်နှာပြက်နေတတ်ကြပါလေ။တချို့ကတော့နေဝင်ရီတရောချိန်မှာတောဆက်မှာတော့ခေါင်းတလားကြီးထမ်းပြီးရှောက်သွားနေတဲ့သူကိုဟိုတဝါမြင်ရတယ်လို့ပြောပါလေ။ဒီတော့တွင်မှာတော့တနေ့ကိုတရောင်နှစ်ယောက်ကအမြဲတည်ဆုံသွားနေပြီးရွာမှာရှိတဲ့လူတွေရဲ့သုံးဖို့တပုံလောက်တည်ဆုံသွားကြပါပြီ။ဒီခါမှာဂျန်တဲ့လူတွေကဆက်ပြီးတော့မနေရတော့ပဲပြောင်းပြီးတော့ပြေးကြပါရဲ့။တိုးလုံးတို့မိသားစုလည်းရှမ်းရွာအနီးမှာရှိတဲ့ချောင်းတစ်ခုရဲ့ကဘာတနေရာကိုပြောင်းရွှေ့နေထိုင်ကြပြီးတော့အဲ့ဒီနေရာကိုပြောင်းဖို့လေတိုးလုံးကအကြံပေးခဲ့တာပါ။အဖေကျွန်တော်တို့ရှမ်းရွာနဲ့နေတဲ့နေရာကိုပြောင်းမှဖြစ်မယ်ဗျ။တရေတွေကအဲ့ဒီရွာကလူတွေကိုကြောက်တယ်ဗျ။သူတို့ရွာနာကိုတရေတွေကမကဲ့ရဲဘူး။မင်းကဘာသူပြောလို့လဲကွာအဲ့ဒီရွာမှာအလုတ်သွားလို့တော့ကအဲ့ရွာကအဘကြီးတယောက်ကပြောတာဗျ
သူတို့ယူတဲ့ဖျားစာတွေကိုတရေတွေကကြောက်တယ်တဲ့ဒီလိုနဲ့တခြားနေရာကိုပြောင်းရွှေ့တဲ့သူတွေကတော့တရေတစီတွေရဲ့ခြောက်လန့်မှုကိုအမြဲခံနေရပြီးနောက်ဆုံးမှာတော့ဒုလုံတို့နေထိုင်ရာကိုပဲလာရောက်စုနေကြပြီးတော့တစတစနဲ့အင်ဂျီကများလာခဲ့ပါတယ်ရှင်နေငယ်ကြတဲ့အခါမှာတော့တောင်ကြီးမှာစုပေါင်းပြီးရွာတည်ပြီးတော့နေထိုင်ခဲ့ကြပါတယ်ရွာအသစ်ရဲ့နာမည်ကမန်အောရွာပါဒီရွာကိုရောက်တဲ့အခါမှာတော့သူတို့အတွက်တစီတရေတွေရဲ့နောက်ချက်မှုမခံရတော့တာကြောင့်စိတ်သက်သာရာရှားခဲ့ပါတယ်နောက်ခါမှာတော့နွားချောင်းထွက်လာတဲ့ရှမ်းလေးတွေနဲ့တွေ့ဆုံတဲ့အခါမှာတော့ဒုလုံကသိကျင်တဲ့အကြောင်းအရာတွေကိုမေးကြည့်ပါတယ်။မင်းတို့ရွာမှာတစီတရေတွေဖန်ဆားလို့လူတွေအများကြီးတည်ကြတယ်ဆို။အေးကွာမင်းတို့ရွာရောဖြစ်ဘူးလား။တခါမှမကြောက်ဘူးပေါ့ကွာ။မင်းတို့ရွာနဲ့ငါတို့ရွာကတောင်ထဲမြောက်နီးနီးလေးကွာ။မင်းတို့ရွာကျတော့လူတွေကဘာမှမဖြစ်ပဲငါတို့ရွာကဘာလို့ဖြစ်တာလဲကွာ။ငါတို့ရွာကလူတွေကမင်းတို့ရွာကလူတွေလှုပ်တဲ့အလုပ်မျိုးတွေဘယ်တော့မှမလုပ်ဘူးလေကွာ။ကျက်တီဝက်တီနွားတွေဒါမျိုးတွေလည်းမတက်ဘူးကအမဲလိုက်ငါးဖန်အလုပ်တွေအေးပြီးတော့သူများအသက်တက်တဲ့အလုပ်တွေကိုတို့ရဲ့ဖះကမကြိုက်ဘူးလေမင်းတို့ဖះကဘာလဲကဗုဒ္ဓဘာသာဘောကဒါဆိုမင်းတို့ဖះကတရေတွေမလောက်အောင်တာစီပေးနေလားဟာတာစီပေးနေတာဘောကတို့ရမှာတရေတစီဆိုတာတခါမှမကြဘူးကဒါဆိုလာပြီလာဝင်နေတွေမှာမင်းတို့ရွာကဟိုမင်းတို့ရွာလူတွေရွတ်တာဘာတွေလဲကဖះစာတွေဘောကွာဒါဆိုအဲ့ဒီစာတွေကိုတရေတွေကကြောက်တာလားငါ့ကိုလည်းတင်ပြီးပါလားကွာတရေတွေလာရင်ငါနှင်ထုတ်ချင်လို့ငါကလေးဆိုတော့မရဘူးကွာလူကြီးတွေပဲရတယ်မင်းတင်ရင်ရင်လူကြီးတွေစီမှာတင်မောကွာမောင်ရော်တဲ့ကိုထူထောင်စားအချိန်တုန်းကတော့ပျော်စရာကောင်းခဲ့ကြပြီးအနောက်ရှက်အန်ရီတွေလည်းမရှိခဲ့ပါဘူးရက်လာတွေကြတဲ့အခါမှာတော့ရော်သားတွေကအရင်လှုပ်နေကြအလုပ်တွေကိုပဲပြန်ပြီးတော့လှုပ်ကင်လာခဲ့ပါတယ်ဒါပေမဲ့စီဝါရေးကတိုးတက်မလာပဲတနေ့လို့တနေ့စားနဲ့အခြေအနေကမကောင်းခဲ့ပါဘူးဒီခါမှာတော့အရင်တုန်းကလိုရွာပြက်လက်အောင်အသေးပြောက်မရှိပေမယ့်တုတ်တန်ကိုတော့တမင်တရေကြီးစားတဲ့ဒေါကုန်တွေဝင်လာရင်တော့ရွာသူရွာသားတွေတယောက်နဲ့ယောက်တေဆုံးပါတယ်တခါတလေတော့ရွာထဲကိုတပုံတွေဝင်ရောက်လာပြီးကြက်ဝက်နွားတွေကိုဖမ်းယူပြီးအမျိုးသမီးတွေကိုလည်းဖမ်းဆီးခေါ်ဆောင်သွားတာလည်းခံရတတ်ပါတယ်နေ့တန်ကြာတဲ့အခါမှာတော့ဒီရွာအစ်မကြောက်စရာကောင်းဆုံးဖြစ်ရတဲ့ခုကြုံတွေ့ခဲ့ရပြန်ပါတယ်ရွာထီးမှနေတဲ့ဒေါ်ဖောင်ရယ်လို့အမည်ရှိတဲ့အဖွားကြီးတယောက်ပါ။တာမန်လူတွေနဲ့မတူပဲနှာခေါင်းနှစ်ထပ်ရှိပြီးတော့အသက်ရှူဖို့အတွက်အပေါင်းနှစ်ပေါက်ပါတဲ့နှာခေါင်းပေါ်မှာအဖိုးနှာခေါင်းတစ်ခုကပါရှိခဲ့ပါတယ်။အဲ့ဒီနှာခေါင်းပေါ်မှာတော့စင်ဝဲအချံကြီးတစ်လုံးကပေါက်လာခဲ့ပြီးအနာကတဖြည်းဖြည်းရှင်းလာပြီးတော့ပြီကလည်းတဲလာပြီးမခံမရနိုင်အောင်ပဲနာကျင်ကြိုက်ခဲလာခဲ့ပါတယ်။အနာမဲ့တာနဲ့မြီးမလေးတယောက်ကိုညှစ်ခိုင်းလိုက်တော့ပြီပုတ်တွေတဲ့လက်ဖက်ရည်တပကံလောက်ရှားခဲ့ပါတယ်။နှာခေါင်းပေါ်ကလည်းအတော်တန်ပိန်ကျသွားပြီးတော့တနေ့ညနေချိန်မှာပဲခွန်ကျန်ဆိုတဲ့မိလေးတယောက်ကတောဝက်တကောင်ရှာလာခဲ့ပါတယ်။တောဝက်ကိုရင်းနှီးဖြောပြီးမချစ်ဘဲနဲ့မိမြိုက်ခဲ့ပါတယ်။ဒီခါမှာအညော်မိတာကြောင့်အနာကမန်းတက်လာပြီးရောင်တက်လာခဲ့ပြီးတော့အရင်တုန်းကထက်ပိုပြီးတော့ကြီးလာခဲ့ပါတယ်။အဖာကြီးလည်းအနာကြိုက်တာကြောင့်မအိပ်နိုင်တော့ဘဲနေခင်းမဲ့အတော်တန်တက်တာတဲ့အချိန်မှာပဲတရေတမောအိပ်ပြီးတော့ရှင်မမဲရိုက်နေကဝင်ပြီးဥဥကြပါတယ်။ရက်တန်ကြတဲ့အခါမှာတော့အနာမှလောက်တွေလာခဲ့ပါတယ်။လောက်တွေလာတဲ့အနာကပုတ်လာပြီးအနာကိုမကတ်နိုင်အောင်ပဲဖြစ်လာခဲ့ပါတယ်။ဒီလိုနဲ့အနာဘောက်ကိုလှိုက်စားနေတဲ့လောက်ကောင်တွေကနှာခေါင်းဘောက်ကနေတဆင့်အုံနောက်ထဲကိုရှောက်လာပြီးဒေါ်ဖောင်ရယ်လည်းတေဆုံသွားခဲ့ပါတယ်။သူတေဆုံတဲ့အချိန်ကနေဝင်ရီတရောအချိန်မှာသူ့ရဲ့အလောင်းကိုတော့လေးရထားပြီးမှတကြိုပြီးအလောင်းကိုတကြိုမဲ့နေမှာပဲထူးထူးခြားခြားပဲမိုးကရွာသွန်းခဲ့ပါတယ်။အလောင်းကိုတော့ခါတိုင်းလိုပဲလူထမ်းလို့မရဘဲနဲ့ဆေးရောက်ဝမ်းပြီးထမ်းတော့လေမနိုင်မနေနဲ့ထမ်းယူသွားခဲ့ရပါတယ်။ကြိုပြီးနောက်နေ့မှာတော့ရွာတွေကရွာသားတယောက်နဲ့မိမသားတယောက်တို့လည်းကောက်ခငင်းကနဲ့တေဆုံသွားပြန်ပါတယ်ဒီလောင်းတွေကိုကြိုပြီးတော့လည်းနောက်ထပ်လူတွေကဆက်ပြီးတော့တေကြပြန်ပါတယ်ဒီလိုနဲ့တပတ်အတွင်းမှာပဲရွာသားတွေကကိုယောက်တိတိတေဆုံသွားပါတယ်အဲ့ဒါနဲ့ဒေါ်ဖောင်ရယ်ရဲ့အလောင်းမြုပ်ထားတဲ့နေရာကိုပြန်ပြီးတော့တူဖို့ပြီးတော့အခေါင်းကိုဖွင့်လိုက်တဲ့အခါမှာတော့အသက်80ကျော်အဖွားကြီးရဲ့အလောင်းကခါရဲ့အောက်ပိုင်းကပုတ်ပွနေပြီးလောက်တွေတဖွာဖွာရှိနေခဲ့ပေမဲ့အထက်ပိုင်းကတော့အသက်16နှစ်အရွယ်တိုင်းပဲလှပချုံမုံလို့နေခဲ့ပါ යි အလောင်းကိုမတင်ပြီးဓာရီနဲ့ခုတ်တဲ့အခါမှာတော့ကြောက်တုံးကြောက်ခဲကိုခုတ်ရတယ်လို့ပဲမာကျော်လို့အတန်တော်မြည်နေခဲ့ပါ යි နောက်ဆုံးမှာတော့မနဲ့တာမနဲ့လန်တို့နဲ့ထိုးဖြက်ပိုင်းခုတ်လိုက်တဲ့အခါမှာတော့အပိုင်ပိုင်ပြက်သွားပြီးသူရီကလည်းလူကောင်းပကတိလိုပဲပန်းပြီးတော့ထွက်လာခဲ့ပါ යි ဒီနောက်မှာတော့ရှင်တန်စီတက်စီလောင်းပြီးမိရှို့ပြစ်လိုက်ပါ යි ဒီတော့မှပဲရွာထဲမှာအသေးပြောက်ကရက်သွားခဲ့ပါ යි ဒ
ที่พี่เบียร์พี่เบียร์มีน้ำใบมาโรตอนไม่เชื่อว่ากันว่าเจ้าหน้าลินเนตเวบีน้าเจ้าเนี่ยลูกลูกยาเรชิงาตัวใหญ่ตอนไม่กู้ใครมีกูตัวเลยเลี้ยงเว็บเป็นบีมาแต่ใครพ้นลูกคนเลยติดเพียงจีติเป็นสี่เกวัยสี่ข้าก็เดียวปีเนี่ยชูเนี่ยปีเนี่ยเบก้าลูเดชูก้าชาวลาเกวัยตัวก็รู้เดียวปีด้วยเนาะสาวลูกพูดด้วยติดกังว่ากังชายเนี่ยทีนี้อากูชาวลาเกวัยละบ้าปิดูก้าเสียเนี่ยเลดว่าง่ายเอาพี่บีที่ติดเป็นยังมิวซาก้าตัวชาวพื้นนี่เลยติดเป็นมิวซาพี่บีโรแต่ในงานเลยเช่นอาจารย์ที่เป็นกูตุยด้านเนี่ยลงมือทบจ้าตัวไปแต่เนี่ยที่เป็นกูเข้ามือลูเดชามาโรตรงนี้เที่ยงเนี่ยจะเห็นแต่หนุ่ยก็สุญญ์สวาเวจ้าละไปแต่ตอนมาที่ชั่วเลยที่เป็นกูเข้าดูก็เข้าจ้าบีโรอะไรเช่นมาเวปะวันที่ที่คุณลงอ่ะตรงนี้แต่ลงเวมีลาบีโรปะตูมามันเนี่ยเยรอบีนี่อาการเนี่ยเกษงกันเลยอ่ะทบีจ้าไปที่ลูกพี่เนี่ยลูกเนี่ยยาวก็โดจ้าสวยเขย่าบีตีตัวจ้าไปพี่ดูก้าเสียเนี่ยเจเน่เนี่ยเอาเลยนี่ยังกูชอบพี่เนี่ยชอบไปไหมชุดตัวลูกพี่ตัวเขยไปที่ข้ามาเสียเสียไปก็ในจีเร่เป็นกูเขาอยู่มีราจาวอะคุลูกพี่อะไรลูกพี่บีชอบก้าพี่เชียร์เนาะที่เป็นสี่อะกูชอบตัวบีโอต้องไม่ชอบไม่ลูกพี่ไปแต่เนี่ยที่เป็นเชียร์มาไม่ได้พี่เอาไหนเนี่ยกระโดดไปที่ชอบีต้องไม่ไหลโดชุดตัวนี่เลยตัวเลยพี่มีโอกำมองตัวเขยไปตัวลงเดียวก็รอหน้าจังหน้าบัวชอบเด็กข้ามาหน้าจังยังเนี่ยอาตัวเปลี่ยนสุดโลเบย์ตัวเปลี่ยนจีเอากูมีชาวเดียบายชาวเดียข้ามารอชีก้าลูจีตุมารีพยอดันจับบูราจาวจีบังเตนีเดชีก้าเข้าเกเรปเซนยาริโกตัวมีเยาบายที่ขาดลีมารอจวนน้าพยอบีโอเชนลมาเอเมียยาเรคาริมาเลยนิวินีเดียวเชนตัวเปลี่ยนจีเอากูชาวเดียข้ามารอจวนน้าริกาเทมียาเตมียาพี่บีเจ้าเล่นจับบายที่เชนมาโตลงกาหน้าจังนารีเตมีไลเดคาราโกมียูสุเกบายพูดแทนบูเซมิทำแทนบูเซมิตั้งแทนบูเซมิเจ็บไปก็ไม่ตีไปไหมชิวสุยาดามแค่ได้จังทีเชียงมิวรีมาอเมียยูสุเทบายแต่ชาวนาจังนารีเอพยอมยาสุโนตีเป็นเจนี่ก็ชาวด้วยโนจุเรนวารีเทมียาละอองแลนากาสวยงงงงเนี่ยอามาบลูจิติคงกาตีเป็นโมกาเซนาราโกตีได้จังมาอุบิญญาเนี่ยตีบีมีเมียนจีเดคามาโรตุกาจูจังเชียงมิวรีเอ๊ะจะเกิดโรที่เป็นมาบลูสุราไม่ชิบุกเว่ยแน่ด้วยโยกซูรีโรชีเดบลูตัวใหญ่สุรากะที่เป็นมาตัวนี้เดบลูขมงก์ชาวเลน่ากเว่ยขมงบลูสุราที่เป็นกูพิเศษยิ่งตัวใหญ่เป็นมาพิเศษมาสุโลที่เป็นน้ำแก่ยี่อ่องชาวเลน่ากเว่ยพยาดีอาตั้งอากูด่าชนีเมงกูบลูมาอันนี้ไม่เป็นไงมูพยาสุราบาลีบยาทุกูเว่ยเดพยากูเปล่าตียากายโอพยาฮกเดตียาริกูพยาฮอกเรสกาลิโกเตียลูกโคราท่าสู้แตงอากาโยเฮชามาชีเดพงจิจุยกาแตงอารีโบกว่าที่สกาโกจาเรคามาโรตุกุโกคารินเทปูบิโยชงจิมูชิลาเกบายน้าจังตัวยาลาโกเลยจายังมูมชิโรบาวตินีมาโรน้าจังตัวยากาเนจวยเรกาอุซีบิโยเปียนลาบีตุบินเอาโกชาวเดคามาโรขณะวิมีนาไลบายบิโรตุมยาลีเปียวดลูเวตุคุคุมยาทูชามลาสูบิโรอเบงโกอเปนโมโกมอจีไล่ไปอเปนโมมาโรตึกขวาปันนี่กาป่วยหนีบีตึกเปนโมมาโรบ่ามาไม่ရှိပါဘူးဒီလိုနဲ့ပြန်ထွက်ကနေမှာပဲအမှတ်တမဲတရွေးတစ်ချက်ထွေးလိုက်မိပါတယ်အဲ့ဒီနောက်မှာတော့ကြော်ရဲကစိတ်ငနေဖြစ်သွားပြီးစက်သိန်းတွေလည်းထလာခဲ့ပါတယ်စီးသွားတဲ့ကျွဲပါဝင်တော့သူចောင်းလာတဲ့ကျွဲတွေနဲ့နွားတွေကတရှူရှူတရှဲရှဲနဲ့ဝေယုံတုံးကဖြစ်လာပြီးစီးထားတဲ့ကျွဲကတော့နောက်ကတစုံတစ်ယောက်က၆လက်မောင်းနေလိုက်သလိုပဲဒရဂျန်ပြေးထွက်သွားခဲ့ပါတယ်အဲ့ဒီလိုပြင်းနေတော့မှပဲနောက်ဘက်ကလူတယောက်ကဆွဲချလိုက်တယ်လို့ဖြစ်သွားပြီးတော့ပလက်လန်လဲကျသွားပါတယ်တိုးတုံလေကျွေးဖို့ကပြုတ်ကျသွားတာကိုသတိရပြီးတော့အောက်ကိုလေရှောက်တဲ့အခါမှာတော့သတိလေးမင်းမျောသွားခဲ့ပါတယ်သတိရလာလို့ကြည့်တဲ့အခါမှာတော့ညနေပိုင်းချိန်ကိုရှောင်းနေပြီးပတ်ဝန်းကျင်တစ်ခုလုံးကအမောင်တို့တွေဖုံနေခဲ့ပါပြီကျွေးတွေနွားတွေလေတကောင်မှမရှိတော့ပဲဒီချိန်ရောက်တော့မှပဲအန်ဒီအကင်းတဲ့အခါတော့ကိုရွှေရမယ်ဆိုတာသူသတိရသွားပါတယ်ဒါနဲ့ဘုဒ္ဓံပူဇေမိဓမ္မံပူဇေမိတန်ခံပူဇေမိဆိုတဲ့စာသားတွေကိုစိတ်ထဲကနေအကြင်ကြင်ရွှေ့နေမိပါတယ်။အတန်ကြာတဲ့အခါမှာတော့တိပိမောကအဖိုးကြီးတယောက်ဆင်းလာခဲ့ပါတယ်။အေးကွာတော်တဲ့တောင်တဲ့သွားရင်တတိထားရတယ်။တတိလက်လို့မလုပ်ရဘူး။တိပိတွေမှာမိခုံနေတဲ့ပရလောကသားတွေဆိုတာအများကြီးရှိတယ်ကွာ။တချို့နေတွေရှိတယ်။တကိုးရှိတဲ့ကမုန်းမင်တွေရှိတယ်။အေးတိတိရှိတဲ့ကြောက်တုံးတွေလည်းရှိတယ်ကွာ။ပဝင်းချင်းမှာကိုကမမြင်ရပါမိမဲ့
แต่ยังดีสิสุราชีเดพอไปด่าเรื่อยชกโซรีชีเดต่อจากนั้นต้องเอาหน้าดูชีเดถ้าจะต่อเรื่อยยาวยิ่งซีเมย์แกไม่มาเล่าอย่างหูกว่าจะดูทวีเมย์จริงจริงเองสมัยส่วนชูยูตีดีเนี่ยคุณน้องมีมาเล่าอย่างเลยยานี่ก็ไม่จะดูทวีได้เนี่ยมาขโมยตัวอย่างหน้าดูชีเดกว่าเอร่าตัวชีเดเนี่ยก็จะดูทวีลูกไม่งูตัวข้าจะเอาเล่าเลยจ้ะโอ้ท่านเนี่ยบ้ากับตัวเลี้ยบ งาก็ทีเดียวเป็นหัวสาวเนี่ยชกโซจีไปกว่าไม่เจ้าบ้านเองกว่าเมื่อสิมาอากูเล่าเดพี่อาตียาคงนอนเรื่อยสิดาไปกว่าตัวพ่อมาลูกมีอาบ่าวเหตุเช้าลูกส่วนน้องคู่ล่าส่วนเลี้ยบยานน้องดูอัตตาดังตีเล่าไปโอ้เจ้าหน้ามันที่ดูลูกมีดาบ้าบ้าทำไมมาเนี่ยน้องกูมันลูกมีอย่างเนี่ยตัดที่ท้าบ้าไหมเอ๋เมื่อที่มีบุญน้าบ้าไปเอ๋มันเนี่ยเลี้ยบ้าไปเอ๋งอพยัญบอกว่าไปลูกอันเดียมาไม่เพียงงาสังชาบ้าไหม อะไรจังอ่ะรอพ่อจีพ่อไปแก่เลยมีบุญน้ำมาไปคุยเลยไอ้เบี้ยตัวแก่ไปแต่ยังรู้ไหมตัวยังนิมาชีเอชงเลี้ยงนี่สกับเบี้ยดันวิกรอแต่ยังได้จานิเขียบไปตัวก็พาลูกเช้ามาเลี้ยงกว่าน่ารักมากแค่ไหนเนี่ยคุณได้นี่ยังก้าวมาที่เลี้ยงกว่าตัวจะตัวยูนี่เดียสาวเรื่อยเลยอารมณ์วิกรอปีนี้ยาวไหมที่สกับวิกรอจานิเขามาโรตัวนี่เนี่ยพี่อากงโนเดียกงโนแต่ไงเอ็งกงโนวิกร ปูวิโดชงยีกูซามุพิลาเขวายแต่นี่มาโรพี่อาสาวนี่ก็มาพิมพ์ในตีนวัวด้วยจังดูคู่ปอลาเขวายตัวลงด้วยมือเรามาเสียงลูกจันเอลูไม่เดียวชีวิตตัวนั้นเมก้าอินโดมาเจม่าชาวลงมือรันเพ่ก้าวไปตั้งแต่เด็กชีวิตเราประตูก็มาเลยปูมันท้าดูที่ยาวบ่าเจ้าเล่งอะไรเนเน่เลยมามิชิตั้งแต่เรียบร้อยชีวิตเราเลยเดียวเทตัวลานิดูที่ยาวบ่าที่ลูตัวเรามาเลย มังสวาลีเนี่ยจุยบีโร่ชาวเลมูเรียวเขียนยาบีแต่เยรุยกาปงเดนมิวมิวเนี่ยชาวเลมบีเม่ไม่จำไม่ยอมเม่แต่เนี่ยเนี่ยพี่ยามีโร่พี่เดบายแต่นี่มาโร่เอเชียมูลูมีโตซามาชีเร่ชงดูคูเรม่าเวมีโร่เอ็นนี่เขียบายอามูบีโร่ท่าไรโร่ยังอาโดเนนีบีแต่เนี่ยกูเรียบีท่าไรโร่แล้วกูชาวเดคามาโร่น่าเชื่อเนี่ยจุยกี้ยาบายตัวตัวเม่เลมมาโร่เม่เม่ชีจีแต่เห็นเด็กงาแล้วกูกายาคว้าเชนีบีเอเชียชีรากาโร่ มอจิลูมันสูงเนี่ยเอาเชี่ยเก็บไว้แล้วเพื่อไปบุกพี่เมย์เมย์ไม่ได้แรงอ่ะเพื่อไม่ไปเมย์เชี่ยนี่ราจาจะเทม่ากันทาร์เรตันนั่นเองจีเกตเอบีพี่เลยไปตัวพี่เดตันนั่นแตงโอเล่เตยว่าลงอ่ะจ้าเกียร์ไว้ตันนั่นแตงจ้าบีนายว่าเราหนีได้ขามาโรเอ็งอพยพเอาลาบีแต่กูลงอ่ะโซชุยดีช่วยหนีเข้าไปเราหนีมันเนี่ยหนีได้ขามาโรเอ็งเนี่ยกูตัวจีเลยได้ขามาโรเกลี่ยโจทย์ที่เด็กของกูตีเลยยาวไว้ นาไว้มาเราตัวเลยยานเนี่ยตะกองเชนีมาเตะบีจอมาตัวเย่บ่าวที่เจ้าหนี้กูอุบิญญาเนี่ยตัวเลยค่ะตัวกูเปียบยาไล่เดียข้ามาเราเฮ้ยกว่าแต่สิ่งที่เยี่ยนเนี่ยตัวบีส่วนแต่เนี่ยเปียยงเนี่ยไม่ยาวมีแต่ตัวกูชิมาชาเลยกว่าจานี่ตัวสิ่งการเนี่ยมีแต่ตัวกูกู้ยูบีโร่นี่สิ่งนี้ได้ไหมยูโซเข้าไปเอ็มานี่ยังเลี้ยงตัวยาตัวยังเลี้ยงบีตัวเลยวันยังเลี้ยงจุดาจาวเขาเยี่ยด้วยเปล่าสีดากุเลยตัวมันตีจ้าบ่าว แต่กูทุระกาโร่ตัวเรียกเจ้าบีมีดาตัวกูช่วยเนี่ยเนาะลูเรียมยาจีก็อันน่าละทายมีน่าเท่านี้ดากูเลยสิเทม่าเทมีนี่ไปน้าไปมาโร่ตัวลงเย่พัวกาเจ้าเลยจีเจ้าเลยตัวเก๋ไปกูพิจูกาสิเดเทม่าสิมูเทนี่โร่ตัวสิกูไล่ตัวบีแต่เทม่าสิเดเจ้ามาเป็นยาเสด็งเก๋ไปสาวยนี่ยี่จ้วยลูกมันเดียกูลูกไก่มีเป็นยาเต็งเอเดข้ามาโร่น้าสมมาอันเดนี่สิน้าสมมาโร่อันเดนี่สิงานี่ชาวเดข้ามา แต่เมื่อจังเลยจังโอเว่ค่ะค่ะค่ะเอาเงี้ยไว้ที่ข้ามาโร่สุยาลูกก็ชอบวิโรลูกเว้นลูกเข้าไว้ก็เช่นปีนี้เมื่อจีน่ามีก็ชอบเดินข้ามาโร่เพราะว่าเย่เปียงเลยจงลาเข้าไว้เมื่อจีน่าก็ชอบเดินข้ามาโร่ลูกคนก็ไม่สุดเลยเนี่ยสุบามีอาการจะแข็งอาบิโร่ตัวลงเนี่ยเข้มงวดตั้งใจไม่สุดเดียวสิเข้าไว้ตัวเย่เนี่ยเมื่อก็ติดยามากติดยามากมุสลิมบาดากันเนี่ยปวดตาบาดาเปียงลาดูพี่บีทั้งวิ่งคนเสือวิ่งเหล่าก็ เชิงงูได้มาวิมยมาชีเร่น้องงูยมาชีเร่เต็งงูกำลังจะเสียรออู่กระกะก็เช่นมีเนี่ยมีจีน่ามิวตอนนั้นตอนนั้นมิวบ่หูจังเสียกูจ้าลาเข้าไปที่ข้ามาก็เต็งงูอ่ะตั้งยังจีอารู้ยังหันอารู้ตั้งมุกคันยาเร่เต็งงูเสียรอจ้าลาเหงากูอะไรที่นี่ที่อะไรเปล่าที่อะไรฮอลลี่เม่อารู้ตัวยังงูกว่าโอ้จีนอมละจีมูบีอ่ะขมีอาบัตตาเป็ตัวอะไรบ่ นอนนี่มาเลยกูเดียวงาเทบีโอโคเกะเบียมาเลยตั้งยังจีเสียรอก็เทบีโอลูไม่ลูโซบัวกันเลย
ခုလိုဘဝကိုရောက်လာတာဟာတဲ့တရားဟောရင်လည်းပါဠိတွေမပါဘဲနဲ့ရိုးရိုးရှင်းရှင်းဟောတာကွာအဲ့ဒါကြောင့်နားလေလွဲပါတယ်ကွာလိုက်ခဲ့ပါပထမတော့မလိုက်ဘူးလို့ဆုံးဖြတ်ထားပေမဲ့နောက်ပိုင်းမှာတော့ကိုသိန်းရောင်ကိုအာဏာသွားပြီးသဘောတူသွားခဲ့ပါလေဒီလိုနဲ့တရားထဲမှာတော့ချမ်းသာတဲ့ချမ်းသာမှန်ကိုလိုချင်ရင်ကိုဘတာကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာပဲရှာရင်တွေ့လိမ့်မယ်ဆိုတဲ့စကားကိုသူကစိတ်ဝင်စားသွားပါလေသူ့ရဲ့ဘဝတစ်ချောင်းလုံးဆင်းရဲလာခဲ့တာကြောင့်ချမ်းသာခြင်းကိုရှာရတော့မယ်ဆိုတာကိုတော့သူကအလွန်ပဲသဘောကျနေပါလေအရင်လိုနဲ့ညာရှင်းနိုင်မှာတော့ချမ်းသာခြင်းကိုတွေ့နိုင်မယ်အလုပ်ပေးတရားလို့ဆိုတဲ့တရားထိုင်ခြင်းကိုလှုပ်ရပါလေဒီခိုက်တန့်လေးမှာပဲသူ့ကိုယ်သူဗုဒ္ဓဘာသာဝင်တယောက်လို့ခံယူထားလိုက်ပါလေမိနစ်20လောက်ကြာတဲ့အခါမှာတော့တကူလုံးကထုံချင်ခိုက်ခဲလာပြီးမခံနိုင်တော့တာနဲ့ထဖို့စိတ်ကူးလိုက်မိပေမဲ့ထလို့မရခဲ့ပါဘူးသူ့ရဲ့စိတ်ထဲမှာတော့ချမ်းသာခြင်းကိုရှာတာချမ်းသာခြင်းကိုမတွေ့ပေဒုက္ခဆင်းရဲနဲ့ပဲထပ်တွေ့ပြန်ပြီဆိုပြီးစိတ်ထဲမှာထင်မိပါလေထလို့မရမယ့်အတူတူတော့ဆက်ပြီးရောထိုင်နေလိုက်မိပါလေတရားပြတဲ့ဆရာတော်ရဲ့ညွန်ပြပြောဆိုနေတဲ့အတန်တွေကိုလည်းမပြတ်ကြားနေရပါလေနှစ်နာရီလောက်ကြာတဲ့အချိန်မှာတော့တကူလုံးဝရင်တုံးနဲ့ရိုက်ထားသလိုပဲနာကျင်ကြိုက်ခဲလာပြီးတော့ဒါပေမဲ့ဝေဒနာတွေကိုမကြော်လွှမ်းနိုင်ရင်တော့ချမ်းသာခြင်းကိုမတွေ့နိုင်ဆိုတဲ့ဆရာတော်ရဲ့စကားတွေကိုကြားနေတာကြောင့်ဖြစ်လို့ရဖြစ်စေလို့သဘောထားပြီးဆက်ပြီးတော့ထိုင်နေခဲလိုက်ပါလေအတန်ကြာတဲ့အခါမှာတော့ဘူပေါင်းတစ်လုံးပောက်ခွဲတန်လို့ပောက်ခွဲတန်ကြီးကြားရပြီးခံစားနေရတဲ့ဝေဒနာတွေကချက်ချင်းပဲပျောက်ကင်းသွားပြီးတော့တကူလုံးကအေးချမ်းသွားခဲ့ပါလေဒီရတာကဘလို့ရတာနဲ့မှမတူပဲဘယ်ချမ်းသာခြင်းမှမတူတဲ့အကြောင်းကိုတော့သူသတိပြုမိသွားပါတယ်ဒီတော့မှပဲရောင်ကြီးတော်၆တွယ်ကုံမျိုးနေတဲ့ဖះရှင်ကကြောဘက်ကနေကြွလာပြီးသူ့ရဲ့ရှိတဲ့တဲ့မှာရက်တော်မူခဲ့ပါတယ်ဒီတော့မှတော့ချမ်းသာခြင်းရဲ့မိဘတီကငါဖះပင်ဒီဆိုတဲ့စကားကိုမိန့်ချပြီးတော့ဖះရှင်ကပြန်ကြွသွားပါတယ်ရောင်ကြီးတော်၆တွယ်ကတော့ကြံခဲ့ပြီးမိနစ်စီချပြီးတော့ရောင်ကြီးတော်၆တွယ်ကတခုချင်းပြောက်ကွယ်သွားပြီးနောက်ဆုံးသူရဲ့မျက်နှာရှိမှကလေးရတာရှိနေတဲ့ရောင်ကြီးတော်တခုပဲကြံခဲ့ပါတယ်။ညာ17နာရီထိုးတော့မယ်ကွ။ဒီယောဂီလေတရားလည်းမချသေးပါလား။တရားချနိုင်ပြီကွ။တရားချဆိုတဲ့အထေပေရဲ့စကားကိုနားမလဲတာကြောင့်ဆက်ပြီးရောထိုင်နေခဲ့လိုက်ပါတယ်။ဖះရှင်ထားခဲ့တဲ့နောက်ဆုံးရောင်ကြီးတော်ထဲမှာတော့မုံကြီးစိအရွယ်လောက်ရှိတဲ့အလုံးလေးတွေကပြန်ဝဲနေတာကိုမြင်ရပြန်ပါတယ်။ဒီလုံးလေးတွေကတလုံးပြီးတလုံးပြောက်ဝဲသွားပြီးနောက်ဆုံးမှတော့အလေးအောင်တောက်ပါစုံအလုံးတစ်ခုပဲကြံရိတ်ခဲ့ပါလေ။ဟဲ့ယောဂီတရားချလို့ရပြီကွ။အရှင်ဖေဟာတရားချဆိုတော့ကို तू နားလည်မှာမဟုတ်ဘူးဖေ။ तू ကကြင်မှာဖေ။ပြီးတော့တခြားဘာသာဝင်တယောက်ပါဖေ။တရားချတော့ဆိုတာဘာမှဆက်မလုပ်ဖင်းနဲ့ရက်ဖို့ပြောတာကွ။ဒီလိုကြားလိုက်တော့မှပဲတရားထိုင်တဲ့အလုပ်ကိုရက်လိုက်ပြီးတော့အချိန်ကတော့ည7နာရီကျော်ခဲ့ပါပြီ။သူ့ရဲ့တသက်တာမှာတော့တကြိမ်တစ်ခါမှမကြုံခဲ့ဘူးတဲ့ချမ်းသာခြင်းအစစ်မှန်ကိုရှာတွေ့ခဲ့ရပါ යි အဲ့ဒီအချိန်ကစပြီးတရားထိုင်ခြင်းရဲ့အရာစာကိုသဘောကျလာပြီးတော့အချိန်ရရင်ရသလိုပဲတရားထိုင်ခြင်းအလုပ်ကိုလုပ်ခဲ့ပါ යි အခုအချိန်ထိဗုဒ္ဓဘာသာဝင်တယောက်မဖြစ်သေးပေတနည်းနည်းပါအချိန်ကြာလာတော့မှဗုဒ္ဓဘာသာဝင်တယောက်ဖြစ်ရုံရုံကြည်ကြည်နဲ့ခံယူလိုက်ခဲ့ပါ යි အဲ့ဒီနေ့ကတော့1980ခုနှစ်ကပါတရားထိုင်တဲ့အခါမှာတော့အရင်ဘဝကပြုခဲ့တဲ့မကောင်းမှုတွေကြောင့်ထင်ပါတယ်အင်းမြင်ယောဂဝမ်ဖော်ဝမ်ရောင်ယောဂအစမကြေလေးနာယောဂတွေကိုခံစားခဲ့ရပါတယ်တရားအထုတ်ပါများလာတဲ့အခါမှာတော့လေးနာယောဂကလွဲပြီးကျန်တဲ့ယောဂအလုံးကစေမကုရပဲနဲ့ပျောက်ကင်းသွားခဲ့ပါတယ်ဒါပေမဲ့နောက်ပိုင်းမှာတော့အထိုင်များတာကြောင့်ဒူလာသေးဝမ်ယောဂလည်းဆွဲကပ်လာခဲ့ပါတယ်ဒီလိုနဲ့ဒီနေ့မှာတော့တရားရှုမှတ်ရင်လမ်းလျှောက်နေတဲ့အစင်မှာပဲသူ့ရဲ့နားထဲမှာအတန်တစ်ခုကြားလိုက်ပါတယ်တပင်ရွှေတီးပင်စာ၅ပါးကိုပြုတ်ပြီးတော့တောက်လိုက်ကွ။အတန်ကြားတဲ့ဘက်ကိုလှည့်ကြည့်လိုက်တော့ဘသူကမှမတွေ့ရပါဘူး။အဲ့ဒါနဲ့တပင်ရွှေတီးပင်ကိုပြုတ်ပြီးတောက်လိုက်တော့သုံးခွက်တောက်ရုံများနဲ့ပဲယောဂါကအရှင်းရှင်းပဲပျောက်ကင်းသွားခဲ့ပါလေ။နောက်ပိုင်းမှလည်းယောဂါအသေးအံဖြစ်ပြီးတော့အပြင်းပြားတဲ့အချိန်တွေမှာတော့အိမ်မက်ထဲမှာဝတ်ဖြူစင်ငယ်ဝတ်ထားတဲ့ပုဂ္ဂိုလ်ကလာပြီးခေါ်ခဲ့တာနဲ့ထူးဆန်းတဲ့အဆောက်အဦတစ်ခုစီကိုလိုက်သွားခဲ့ရပါလေ။အဲ့ဒီအဆောက်အဦမှာတော့ပထဝီတေဇောအာဘောဝါယောတကြီးလေးပါးကိုပြုပြင်ပေးတဲ့တပြုပြင်ရေးကြောင်းဆိုပြီးတော့သိရပါတယ်။အိမ်မက်ထဲမှာတော့သူတော်စင်တယောက်ကလူတယောက်နေမကောင်းဖြစ်တယ်ဆိုတာတက်ကြီးလေးပါတခုခုရှုပ်ရင်းလို့ဖြစ်တာကွ။လူနဲ့မြမသရိစံတပင်မြေကြီးကြောက်မြက်ယရနာအေးဒါတွေအားလုံးကတက်ကြီးလေးပါနဲ့ကင်းလွတ်တဲ့အရာမရှိဘူးကွ။ငရဲပြီကိုတော့အာဟုတောဓာတ်ကြောင့်ရောက်ရတယ်။နိဗ္ဗာန်ကိုလိုချင်ရင်တော့
တကြီးလေးပါရဲ့ဖြစ်ပျက်နေတာကိုမြင်အောင်ရှုရတယ်ကွ။အဲဒီလိုနဲ့တရားအားထုတ်လာတာတနေ့ကျော်ကြာတဲ့အချိန်မှာတော့ထူးခြားမှုတွေထပ်မံကြုံတွေ့ခဲ့ရပါတယ်။တရားအားထုတ်ဖို့မျက်စိကိုမှိတ်ပြီးစိတ်ကိုငြိမ်အောင်ကြိုးစားနေတဲ့အချိန်မှာတော့ကျွေနွားဝက်ခွေးကြောင်စားတဲ့တရဝါတွေရောက်လာပြီးတော့တရေချမ်းမဲ့ဝင်ရောက်တိုက်ခိုက်ပါတယ်။ဂျုံနဲ့ခက်တယ်ခွေးတယ်ကြိုက်တာတွေလှုပ်ပြီးတော့အထိတ်တလန့်ဖြစ်ရပါတယ်။မြင်ကွင်းတွေပျောက်ဝဲသွားအောင်တရားရှုမှတ်နိုင်အောင်ကြိုးစားလေးလေးပူရောမြင်ရလေးလေးပါ။ဒါနဲ့မထိုင်တော့ပဲလျှောင်ရိယာပုတ်ကိုပြန်ပြီးရှုမှတ်ပြန်ပါလေ။သတိစံတွေကိုမမြင်ရတော့ပါဘူး။ဒါပေမဲ့လည်းတခြားသတိစံတွေကပြန်ရောက်လို့လာခဲ့ပြန်ပါလေ။အဲ့ဒါကတော့ရေတရဝါတွေပါ။ငါးပေါင်းစုံရောက်လာပြီးဗစက်တဲ့နှာခေါင်းတွေမျက်စိတွေနေရွက်ပေါက်တွေတွေကိုအတင်းတိုးဝေဝင်ရောက်ကြပါလေ။ဗစက်သေးကဝင်ပြီးနှာခေါင်းတွေကပြန်ထွက်၊နားတွေကဝင်ပြီးဗစက်သေးကပြန်ထွက်တချို့ကဗစက်ပေါက်မှတိုးဝင်ပြီးစအိုဘောက်ကတိုးထွက်ကြနေလေချောင်းဝမ်းကောင်းတွေမှာတူဝိတော်လာမှုတွေကြောင့်မခံမရက်နိုင်အောင်ဖြစ်လာခဲ့ပါတယ်။ဝမ်းကောင်းနေကိုရှောင်းနေတဲ့ငါးရီကလည်းအိုအသေးတွေကိုကိုက်ဖြတ်စားတော့နေတယ်လို့ခံစားရပါတယ်။ဒါနဲ့တရားထိုင်မရတော့ပဲတီကောင်ကိုစားနေပတ်လိုက်တယ်လို့လူလုံးလုံးနေခဲ့ရပါတယ်။တခါတလေမှာတော့ငယ်စဉ်တုန်းကငါးဖန်သွားတဲ့အချိန်မှာငါးရီကိုရဲရဲစက်စက်ရိုင်းနဲ့တက်ဖြတ်ခဲ့တဲ့ပုံကြက်တွေဝက်တွေကိုမတည်တည်အောင်ထုရိုက်တက်ပြီးတော့မတည်မရှင်ဖြစ်နေတဲ့အချိန်မှာရှင်နွေးပူပူနဲ့ဖြောတက်ခဲ့တဲ့ပုံတွေကချင်းနေရှာရှာပဲပြန်ပြီးတော့မြင်လာခဲ့တာကြောင့်တရားထိုင်လို့မရတော့ပဲစိတ်အားယုံကကြောက်ရွံ့လို့လာခဲ့ပါတယ်။ဟာငါခံရမယ့်ဝေကျွေးနေမိများပြန်ပြီးတော့မြင်နေတာလားမသိပါဘူးကွာ။သူ့ရဲ့အနေနဲ့ကတော့ပထမဆုံးကြက်မတ်တဲ့ဂါရာကဂုံတော်ကိုပါဖြစ်ပြီးဂုံတော်ကိုပါရတာနဲ့မြစ်တာတုံတဲ့တန်မုတ်ဒီဂါရာကိုကြက်ခဲ့ပြန်ပါတယ်။မြစ်တာတုံကအကာရန်အတွက်ဖြစ်ပြီးတန်မုတ်ဒီဂါရာတို့ကတော့မြင်ရတဲ့ပုံကိုမမြင်တဲ့ပုံကိုတွေအတွက်အစွမ်းထက်လာတယ်ဆိုတာကြောင့်ဂါရာကိုစမ်းသပ်ကြည့်ခြင်းနဲ့စိတ်နဲ့အရင်ရအောင်ကြက်ခဲ့ပါလေ။ဂါရာရတဲ့အခါမှာတော့ကျောင်းဝင်းတစ်ခုကိုသွားပြီးနှင်ပေါင်းမြတ်စွာတွေကညောင်မင်းကြီးတပင်ရှိတာကြောင့်အတိကရညောင်မင်းလည်းဖြစ်တယ်ဆိုပြီးလူတွေကပြောကြပါလေ။တမုတ်ဒီဂါရာကဘလို့နှစ်ကြံမှမခံနိုင်ဘူးတည်ထားတာကြောင့်သွားရောက်စမ်းသပ်ခဲ့တာပါ။ဒီနေ့မှာတော့ညောင်မင်းကြီးရဲ့အောက်ကိုတယောက်ထဲသွားပြီးညောင်မင်းကိုလက်ရရေပတ်ပြီးတော့တမုတ်ဒီဂါရာကိုတစ်ခေါက်ဆမ်းပြီးရွတ်လိုက်ပါလေ။တကူလုံးကြက်သိမ်းဝင်းကြီးနေထလာပြီးတော့ကြော်ထဲမှာလည်းစိတ်ငနေဖြစ်သွားပါလေ။ဒါနဲ့ဒုရယချင်းပက်ပြီးတော့နောက်တစ်ခေါက်ရှုလိုက်တော့ကြက်သိမ်းမထတော့ပါဘူး။ခုနှစ်ပတ်ပြည့်အောင်ရှုပြီးတော့အိမ်ကိုပြန်ရောက်လာခဲ့ပါလေ။အိမ်ရောက်တော့တရားထိုင်ပြီးအိယာဝင်တဲ့အခါမှာတော့ထူးဆန်းတဲ့အိမ်မက်တစ်ခုမြင်မှတ်ခဲ့ပါလေ။အိမ်မက်ထဲမှာတော့ခေါင်းမပါတဲ့လူတယောက်ရောက်လာပြီးဆရာကျွန်တော်တို့ဆရာကိုဘာမှမလုပ်ဘဲဘာလို့ကျွန်တော်တို့ကိုဒုက္ခပေးရတာလဲ။မင်းရမတူလဲကွာ။ကျွန်တော်ညောင်မင်းကြီးမှနေနေတယ်ကျွန်တော်တို့၃ယောက်ရှိတယ်ဆရာကျွန်တော်တို့ကိုဆရာကြိုးကြီးနဲ့ခုနှစ်ထက်ချီနှောင်ထားခဲ့တာကျွန်တော်တို့ဘာဖြစ်ရှိလို့လဲဗျာငါလည်းမင်းတို့ရှိမှမသိပါဘူးကွာဂါရာဆန်းတဲ့အနေနဲ့ရွှေ့ကြည့်တာပါမနဲ့မိုးလင်းတော့ပြန်ဖြီးပေးပါမယ်အခုတော့ညနေနေပြီကွာမနဲ့မှမဖြီးပါနဲ့ဆရာရေအခုပဲမြ мян ဖြီးပေးပါဗျာကျွန်တော်တို့မှကြိုးတို့ခံနာရလို့ပူလဲပူတဲ့အနေလဲကျက်တယ်ဗျာငါကဘလို့ဖြီးပေးရမှာလဲဟိုပြေးစရာပြေးလွတ်စရာလွတ်ကျွတ်စရာကျွတ်လို့တုံးကပြောလိုက်ရုံပါပဲဗျာဟိုညောင်မင်းထီသွားစရာမလိုပါဘူးဗျဒါနဲ့သူကသူပြောတဲ့အတိုင်းပဲရှုပ်ပေးလိုက်တဲ့အခါမှာတော့ကြိုတန်းလန်းနဲ့ရှိနေရကနေအားလုံးကလွတ်မြောက်သွားပြီးတော့ဝမ်းသာအားရပဲပြေးထွက်သွားပါတယ်တနေ့မှာတော့သူကမြို့မတုတ်တန်ကျောင်းမှာထိုင်နေတဲ့တုတ်တန်ဆရာတော်အာယုံဆုံးသွားခဲ့ပါတယ်အချိန်ကမနေ့၄နာရီလောက်ဖြစ်ပြီးတုတ်တန်ကျောင်းမှာတော့ခွေးငါးကောင်နဲ့ကြောင်25ကောင်မွေးထားပါတယ်ခွေးတွေကလူရိပ်မြင်ရင်တော့စူးစူးဝါးဝါးဟောင်းလေးရှိပြီးစွန့်ဖို့သွားတဲ့တိုးလုံးကတံမုတ်တွေခါတာတော့ကိုမပြတ်ရုပ်ဆိုသွားခဲ့ပါလေသူ့ကိုမြင်တော့ကြောင်းထဲကခွေးတွေကပြေးပြီးထွက်လာကြပါလေတိုးလုံးလည်းသူ့ကိုကြိုက်တော့မယ်ထင်တဲ့နေရာကနေရက်လိုက်ပါလေခွေးတွေကသူ့နားကိုရောက်တဲ့အခါမှာတော့ခြေထောက်ကိုနမ်းကြည့်ပြီးအမီးနဲ့ပြီးတော့ပြန်ပြီးတော့ဝင်သွားကြပါလေကြောင်းမော်ရောက်တော့တကားခောက်လိုက်တဲ့အခါမှာတော့ဆရာတော်ကတကားလာပြီးဖွင့်ပေးပါလေအရှင်မယားတပည့်တော်စွန့်လာပို့တာပါဗျာ။ဟေးမင်းဝင်လာတာခွေးတွေလည်းမဟောင်းပါလားကွာ။တွေ့ပါတယ်ဗျာ။ခွေးငါးကောင်ပြေးထွက်လာပါတယ်ဗျာ။အနာရောက်တော့အမီးနဲ့ပြီးတော့ပြန်ပြီးဝင်သွားတယ်ဗျာ။အေးအတော်လေးလေးစမ်းပါလားကွာ။အဲ့ဒီချိန်ကစပြီးစိတ်ချမ်းလူချမ်းနဲ့အပြောဆိုလာတယ်လို့နာမည်ကြီးတဲ့တုတ်တန်ဆရာတော်ကတိုးလုံးနဲ့ခင်မင်သွားခဲ့ပါတယ်။ငါကဒီမြေကြီးနာတုတ်တန်ပါအမြဲတင်းသုံးမှမဟုတ်ဘူးကွာ။ရှာရီပဲတရင်တုံးမှာမြကြီးနားရဲ့တစ်ဖက်ကန်းကခက်ချူရွာတုတ်တံမှာ16ဝါတရင်တုံးခဲ့တည်တယ်။
ေးဒီတုတ်တန်မှာတော့နှစ်30လောက်ကြာပြီကွာအရှင်ဘုရားကဘာလို့တုတ်တန်နေမှာတရင်တုံးတာလဲဖျာအသက်ရှိတဲ့လူတွေနဲ့နေတော့စကားများများပြောရတာပေါ့ကွာစကားများတော့အမှားပါတယ်အသက်မရှိတဲ့လူတွေရှိတဲ့နေရာမှာနေတော့စကားလည်းမပြောရကို့အလုံးလေးကိုဖြောင်းဖြောင်းလှုပ်ရတာပေါ့ကွာအရှင်ဘုရားကိုဘာလို့ဥပစိန်လို့ခေါ်တာလဲဖျာအေးငါလူဘွားတို့ကဓမြကပစိန်နဲ့ထူသွားတာမတည်ပဲကြံနေလို့ခေါ်တာဖြစ်မှာပေါ့ကွာနောက်တစ်ချက်ကငါကစကားပြောရင်တစ်ဖက်သားကြံ့အောင်မပြောဘဲမှန်တဲ့စကားကိုပဲပြောတယ်ကွာဒါကြောင့်ကြားရတာမချိုးမတာဖြစ်လို့ဥပစိန်လို့ခေါ်တာဖြစ်မှာပေါ့မင်းလည်းတစ်ချိန်ကြံ့ရင်အဲ့ဒီဘွားကိုရောက်လာနိုင်မယ်ဘယ်ဘွားလဲဖျာယဟန်ဘွားပေါ့ကွာယဟန်ဘွားရောက်တဲ့အခါတရားတော်ကိုရှိတဲ့အတိုင်းပဲဟောပြောစရာရှိရင်မှန်တဲ့စကားကိုပြောလူတွေကြိုက်အောင်မပြောနဲ့တရားမဟောနဲ့ကွတပည့်တော်လည်းတုတ်တန်မှာတရားအထုတ်ခြင်းနဲ့ဖျားရမလားအေးမင်းအနေနဲ့တုတ်တန်နေမှာတရားအထုတ်ဖို့ငယ်ပါသေးတယ်ကွာအတွေ့အကြုံရင့်ကျက်လာတော့မှလှုပ်ပေါ့တကယ်လို့တုတ်တန်မှာတရားအထုတ်မယ်ဆိုတော့ပရိတ်တို့ဘာလို့ရွှေ့လို့မရဘူးကွပရိတ်ကြီးဆက်တဲ့တုတ်တွေကမြစ်တာတုတ်လို့မင်္ဂလာတုတ်လို့တော့ပဲရွှေ့လို့ရတယ်အေးတခြားတကူကြီးတဲ့ဂါထာတွေကိုလည်းမရွှေ့ရဘူးတုတ်တန်မှာအလုံးလုံးပဲဆိုရင်မြစ်တာကမန်ထန်းကတော့အသင့်လျော်ဆုံးပဲကွာအရှင်ဘုရားတုတ်တန်မှာတရေတစ်စီတွေရှိလားဗျာတုတ်တန်မှာတိတ်စီတရေဆိုတာမရှိဘူးကွာပိတ်တာလောက်ပဲရှိတာအေးတည်ပြီးတော့ရက်လက်ဆုံးမတွေ့ရသေးလို့ဖြစ်နေတဲ့ပိတ်တာတွေအမြတန်းရပြီးတာနဲ့တက်ဆိုင်ရဘုံဘွားကိုရောက်သွားတယ်ကွာတစီတွေလည်းပါတယ်တစီတွေလာလို့တရားဟောရင်ကျွတ်တယ်ကွာတချို့အာဟုတို့ကြီးမာတဲ့တရေတွေကတော့တရားဟောလည်းမရဘူးပေါ့ကွာအရှင်ဘုရားကဒီတုတ်တံမှာတရင်သုံးတော့သူတို့ကအနောက်ရှက်မပေးဘူးလားဗျာရောက်စားကတော့ပေးတာပေါ့ကွာနောက်မရမှန်းသိတော့လည်းမလုပ်တော့ပါဘူးစုံကုံပူရှံတော့လည်းသူတို့ကိုကြွေးပြီးတော့ဒါနလုပ်တာပေါ့အေးတုတ်တံမှာမြင်ရတဲ့ပရိသတ်ကအေးကွာတုတ်တံမှာတော့မြင်ရတဲ့ပရိသတ်ကတယောက်မှမရှိပေမဲ့မမြင်ရတဲ့ပရိသတ်တွေကတော့တော်တော်လေးကိုများတယ်ကွအဲဒီလိုနဲ့နောက်ပိုင်းမှာတော့တုတ်တန်ဆရာတော်စီကနေမြစ်တာကမ္မထံအာထုတ်နည်းတွေကိုရရှိခဲ့ပါတယ်။နောက်ပိုင်းမှာတော့ဂါထာရီရဲ့အပေါ်မှာယုံကြည်သက်ဝင်မှုတွေရှိလာပြီးအစမပြတ်ရွတ်ဆိုခဲ့ရကနေထူးဆန်းတဲ့အတွေ့အကြုံတွေနဲ့တွေ့ကြုံခဲ့ရပါတယ်။တိုးလုံးလေ1980ခုနှစ်မှာတော့ဗုဒ္ဓဘာသာကိုကူးပြောင်းခဲ့ပြီး9နှစ်လောက်ကြာမှာတော့ယဟန်ဘွားကိုကူးပြောင်းသွားခဲ့ပါတယ်။ယဟန်ခန်ရဲ့ကျောင်းလိုက်ကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့တည်ဖြစ်ပြီးတော့ရှမ်းရွာအကျောင်းတစ်ခုပါ။ဥပိ္ပစေဆရာတော်ကတော့မြစ်ကြီးနားမြို့မန္တလေးကျောင်းလိုက်ကဆရာတော်ဦးဝင်းမလဖြစ်ပြီးယဟန်ဘွားကိုရောက်တဲ့အခါမှာတော့ဘွဲတော်ကတော့ဩရိယဝန္တာဖြစ်ခဲ့ပါလေ။ယဟန်ဘွားကိုရောက်တဲ့အခါမှာတော့အခေခေပေါင်းများစွာကြည်ညာအထုံးမှုများစွာတွေကိုနှစ်ပေါင်းများစွာဖြတ်တန်းခဲ့ရပါလေ။ဆရာတော်ရဲ့ဇာတိကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးခရိုင်မွန်ယာဝါမှုနယ်ဖြစ်ပြီးတော့ထွက်လာခဲ့တာအခုဆိုရင်တော့ယဟန်ဘွားကိုရောက်တဲ့အထိနှစ်ပေါင်း40ကျော်ကြာခဲ့ပါပြီ။အခုတော့အမေလည်းမရှိတော့အဖေလည်းမရှိတော့ပါဘူး။တန်ရောစင်တွေ့စားလည်းမရှိတော့ပါဘူး။ဒါပေမဲ့ဘဝအတွက်ကြံတန်းခက်တံပြီးကြောင်းမက်ဖွေရာကောင်းတဲ့အဖြစ်ပြက်တွေနဲ့ကြုံခဲ့ရတဲ့မွေးရမြေနေရာဟောင်းကိုတော့တစ်ခေါက်ပြန်လို့တဲ့ဆန္ဒတွေကဖြစ်ပေါ်ခဲ့ပါတယ်။ဒီနေရာမှာတော့မွေးရမြေမှာမိခင်ဖခင်တို့တည်ဆုံခဲ့စဉ်ကအကြောင်းအရာတွေကိုလည်းပြန်ပြီးတော့သတိရမိပါတယ်။မွန်ယာဝါမှုနယ်လီကတော့ရွာပေါင်း30ကျော်ရှိတဲ့နယ်ကိုစော်ဘွားတပိုင်းစာတတ်မှတ်ထားတဲ့အုပ်စုတစ်ခုပါ။ဒီနယ်မှာရှိတဲ့အိမ်တွေကဗုဒ္ဓဘာသာကိုးကွယ်တဲ့မြန်မာလူမျိုးတွေနေတဲ့အိမ်တွေအိမ်မှမရှိတဲ့ဒေသတစ်ခုပါ။ကချင်လူမျိုးရှမ်းလူမျိုးတရုတ်လူမျိုးတွေပါရှိပြီးတော့အများအားဖြင့်တော့ကချင်လူမျိုးကအများဆုံးဖြစ်ပြီးအားလုံးကတော့ဘာသာကြားတွေပါအဲဒီလိုနဲ့ဆရာတော်ကခီးသွောင်းနေစဉ်တခြားလုံးမှလည်းပေကြီးဆက်တဲ့တုတ်ကိုအမြင်မပြည့်ရွတ်ဆိုသွားခဲ့ပါတယ်လမ်းတခြားလုံးမှတော့အနောက်ရှက်တင်နဲ့မတွေ့ခဲ့ရပေမဲ့တိုက်ပွဲဖြစ်ပွားခဲ့တဲ့နေရာတွေမှာတော့အနှိမ့်ထယုံမြင်ကွင်းတချို့ကိုတွေ့မြင်ခဲ့ရပါတယ်ရွာဝင်ကိုရောက်တဲ့အခါမှာတော့ခလီသွင်းယောက်ကဆရာတော်ကိုမြင်တော့စော်ကစားနေရခါနေပြေးထွက်သွားပါတယ်သူတို့ငငယ်တုန်းကလည်းဖုန်းတော်ကြီးတွေကိုမြင်ရင်တော့အခုလိုထွက်ပြေးခဲ့တဲ့ပုံတွေကိုသတိရပြီးပြုံလိုက်မိပါတယ်။ဒီရွာမှာဆရာတော်နဲ့ဆွေမျိုးမကင်းတဲ့သူတွေကအရင်ကရှိခဲ့ပေမဲ့နှစ်ပေါင်း40ကျော်ကြာခဲ့ပြီဖြစ်တာကြောင့်ရှိတော့မယ်မထင်တာနဲ့မမေ့ပြစ်ခဲ့ပါဘူး။ရွာမှာခဏနားပြီးခရီးဆက်ခဲ့တဲ့အခါမှာတော့နောက်ထပ်တနားရီလောက်ကြာတဲ့အခါမှာတော့ကလေးချက်လို့ခေါ်တဲ့တောင်ကြားလန်းကိုရောက်ရှိခဲ့ပါတယ်။ဆရာတော်လည်းတောင်ကြားလန်းကိုဖျက်ရတော့မှဖြစ်တာကြောင့်မြစ်တာတို့သုံးကောက်ရွှေ့လိုက်ပြီးမြင်အပ်မမြင်အပ်ပုံကိုယ်တွေကိုမြစ်တာဘုံအမြတမ်းပေးဝေးလိုက်ပါတယ်။တောင်ကြားလမ်းကနေဖြတ်နေတဲ့အချိန်မှာတော့ထူးထူးခြားခြားနှောက်ယှက်ဖြစ်စည်းမှုတွေမတွေ့ရပေမဲ့စိတ်မကောင်းစရာမြင်ကွင်းကိုတော့တွေ့မြင်ခဲ့ရပါတယ်။
ลุงเอเดนเนี่ยบอกลีเซ่จะเล่ากันนี่เป็นเมื่อทุกองค์เงินเดียดเดียวจีก้าอะคุโร่ลุงที่เขามีพี่นี่บ่ายแต่เป็นจีบีก้าไม่ใช่เดียวพี่ตาบีแต่พันนายเงาสีบ่บ่เนี่ยวัยอยู่บีโร่ชายเอาคู่เลี้ยงอยู่ตัวเรือตัดเองจ้าอย่าบ่ายขณะจ้ารอการแต่งจ้าอย่างเนี่ยแล้วมีกูช่วยบีเลียบีไม่จำมีมาการเดินเส้นยาวลาบีโร่แล้วมีมาโร่พงศ์ยิ่งจะมาทันนี่ได้กูมีโน่ก้าก้าเสียตัวเข้าไปก้าวมาโร่เตียวลุงมีโร่ปาลาเข้าบี ก็ยังตัวเล็กมาโร่ใช่ป่ะเดียวกับเซนาบีไม่ได้ยินเล่าชีบีโร่นอกจากเดียวเซนาบีก็ว่ามาปาลาเรียพี่ยี่ปูจีเต้คนนั้นลงนอกก็กระด้างเอาลงก็ไม่จูบเอ้แต่บูดาชูท้าไล่มีไปอพอแกบีอามาปาอุลาพี่ปายังบุกงานเลยไหมพี่เอ้ปายังนอกก็มาเลยกูเอ้ทวีเม่มาปาลาก็ปูบีโอก็เนี่ยกูเอ้โลกีเอลูยาอพอรู้เลยโลกูจะเอลูยาสโนอพอมาลูบูกูเอ้ ตัวนี้เอาเลยแต่เจ้าเสนาบีมาแม่เนี่ยแม่เนี่ยลูกพี่บีก้าวก็เปลี่ยนไปบีโร่มองเธอตัวเก็บไปมุมมองมิวลีก็รอต้องมองมิวลีพี่บีสิ่งนี้สายโน่แต่เงยจูเดลากเก็บไปไม่ตามันเธอจะมาบุกเข้าไปจานเอ๋นั่นมาวันวันยังเอ็งโง่ไม่ได้บีตัวก็เสียงก็ไม่ได้เจ้าขามาโร่เอ็งโง่หนีจ้าไปนี่บอกมีสาวกวยกว่านี่จ้าเลยมองหน้าตาจีนี่เปลี่ยนไปตัวนี่อารมณ์ก็เลยหวนตาลูกบ่ทิ้งยังอารมณ์ไม่เอ็งมาละไม่ผู้ลีกเว้
ေးရမှာတွားအိမ်မယ်ဆေးရမရှိဘူးဩဆေးရမရှိရင်လည်းတင်းကြိမ်ကုန်းမှာတွားပြီးတော့အိမ်မယ်တော့တံမာတော့မအိပ်ပါနဲ့ငါတို့အမျိုးတွေကိုအပြစ်ပြောကြလိမ့်မယ်ဈေးတက်လျတော့ရှိတယ်အိမ်မှာမအိပ်ချင်အဲ့ဒီမှာအိပ်ဖို့လူကြီးတွေကိုပြောပြပါမယ်ဘာဖြစ်လို့ငါတို့အိမ်မှာမအိပ်တာလဲဘုံကြီးဆိုတာဝင်းကြီးတိတ်ခါစောင့်ထင်းရတယ်လူတွေရဲ့အိမ်မှာမအိပ်ရဘူးဒီလိုပြောခဲ့ပေမဲ့ဘာမှနားလည်တဲ့ဟန်မရှိပါဘူးဒီနောက်မှာတော့ပါလာတဲ့ပြည်စည်တချို့ကိုသူတို့အိမ်မှာထားခဲ့ပြီးနေဝင်တဲ့အခါမှာတော့ဈေးတန်းဘက်ကိုကြွားခဲ့ပါတယ်ညချင်းကိုရောက်တော့ဈေးတန်းထဲမှာဘသူမှမရှိတော့ပါဘူးတန်ရဘုတ်ကိုရောက်တဲ့အခါမှာတော့နေကတိုင်းဖြားကိုခင်းလိုက်ပြီးလွေထင်းမှာပါလာတဲ့ဗုဒ္ဓဆင်းနုတော်ကိုထုတ်ပြီးတော့တပတ်တထဲခင်းလိုက်ပြီးခေါင်းရင်ဘက်မှာချပြီးတော့ဖျားဝေးပြုတ်လိုက်ပါတယ်။ပေကြီးစက်တဲ့တုတ်ကိုရှုပ်ပြီးတော့ဖျားဝေးပြုတ်ပေးရွတ်ပြီးတဲ့အခါမှာတော့လူတချို့ကရောက်လာခဲ့ပါတယ်။မြမလူမျိုးတယောက်မှမပါပဲသူ့ရဲ့ဆွေမျိုးသားချင်းမကင်းနဲ့ကချင်လူမျိုးတွေပါ။သူတို့ရောက်လာတဲ့အခါမှာတော့ပရေရွတ်ချင်းကိုရက်လိုက်ပြီးသူတို့တိလို့တဲ့အကြောင်းတွေကိုနာယီဝက်လောက်ပြောပြလိုက်ပါတယ်။ခဏနေတော့သူတို့ပြန်သွားပြီးအားလုံးပြန်တဲ့အခါမှာတော့တရားချုမဲ့ခြင်းကိုပြန်ပြီးတော့လှုပ်ခဲ့ပါရဲ့မနေ့6နာရီဝင်းကျင်လောက်မှာတော့တမလော်သား3ယောက်ရှောက်လာခဲ့ပြီးသူတို့ရဲ့လက်ထဲမှာလည်းစုံညိုက်နေပါလာခဲ့ပါရဲ့စုံဟင်းကစုံလာပြီးစိတ်သားဟင်းတောဝက်သားဟင်းជីသား6တို့ပါလာခဲ့ပါရဲ့ဟင်းနဲ့စုံတွေကိုကတ်လူပြီးတဲ့နောက်မှာတော့သူတို့ကိုပြန်ပြီးတော့စုံပေးလိုက်ပါရဲ့အချို့ဘက်တွေသူတို့ယူလာတဲ့လက်ဖက်ရည်နဲ့မုံတွေကိုအာယုံစုံတွေဖုံးပေးလိုက်ပါရဲ့ရှင်ဘုရားကဘယ်ကိုကြောက်မှလဲဖျာမုံရဘက်ကိုကြောက်မို့ကွယ်လမ်းမန်းချင်းနေရောကောင်းရဲ့လားတိတော့မကောင်းဘူးဖျာဘယ်ချင်းကြောက်မှလဲဖျာဒီနေပဲကြောက်မယ်ကွယ်တင်မဖျာတပည့်တို့ကမြမတက်မလို့ဓာရီပါဖျာယဟန်တန်ငါကိုမတွေ့ရတာလဲတော်တော်ကိုကြာခဲ့ပါပြီဖျာအခုတို့ကြုံကြိုက်တုံးလေးတပည့်တော်တို့တက်ဆွဲကိုကြောက်ပြီးတော့ပရိတရားတော်များချင်းမြင့်ပေးပါအောင်ဖျာအဲ့ဒီလိုပင်သွားတာနဲ့တက်သေးကိုလိုက်သွားခဲလိုက်ပါတယ်တက်သေးကိုရောက်တဲ့အခါမှာတော့နေစုံဖုံးပေးပြီးကလေးကပရိတ်တော်တွေကိုစပြီးတော့ရွတ်ပတ်ခဲ့ပါတယ်။တက်မလို့သားတချို့ကတော့တာဝန်ထမ်းဆောင်နေရပြီးကြံနေတဲ့တက်မလို့သားတွေကကင်းဆောင်နေတာကြောင့်ပရိတရားနာယူသူကတော့တယောက်မှမရှိခဲ့ပါဘူး။ညာဘက်ရောက်တော့တက်မလို့သားခုနှစ်ယောက်ရောက်လာကြပြီးပရိတရားနာကြပါတယ်။တညာလုံးပရိတ်တွေကိုရွတ်ဖက်ပူဇော်ပြီးတော့နောက်နေ့မနေ့အာယုံစုံဖုံးပေးပြီးရဲ့နောက်မှာပဲခရီးစတင်ထွက်ခဲ့ပါတယ်။တောင်တဲခရီးလမ်းနေနဲ့ဝေးကွာခဲ့တာကြောင့်ပရင်ယူရတာမဖြောင်းနိုင်တော့အောင်ပဲပင်ပန်းလို့လာခဲ့ပါတယ်။တောင်တက်လန်းဖြစ်တာကြောင့်လန်းကမကြာခဏဆိုသလိုပဲခီးသွားနေနဲ့ဆုံတွေ့ခဲ့ပေမဲ့အခုညီပေးဖို့မဆူထားနဲ့အတင်းစကားတော်ပြောသွားခဲ့ကြပါတယ်။တောင်တက်ခီးကိုတနားရီလောက်ကြာအောင်တက်လိုက်တဲ့အခါမှာတော့မနဲ့စောစောကဖုံးပေးထားတဲ့အာယုံစွန်းလေးကပျောက်သွားပြီးအာရင်ကြီးကကုန်ခံလာခဲ့ပါတယ်။တဲဆောင်လာတဲ့ရေကလည်းကုန်သွားပါပြီ။အစာမစားရတော့မှရေဝအောင်တောက်ရရင်တော့အနှဲငယ်တက်တာနိုင်ွယ်ရှိပေမဲ့ချေရနိုင်တဲ့စကန်းကအတော်ကိုဝေးပါသေးတယ်တကယ်တော့ဒီခီးကတော့မွေးရမြေကိုတစ်ခေါက်လှည့်ပြီးပရိတ်တော်တွေကိုရွတ်ဆိုပေးခဲ့တဲ့ခန္ဓာရည်ခီးတစ်ခုပဲဖြစ်ခဲ့ပါတယ်နောက်တစ်ချိန်တိဘက်ဘုန်းကြီးတွေရောက်လာတဲ့အခါမှာတော့ယဟန်ဘွားကိုရှောင်းနေပြီးတိဘက်ဘုန်းကြီးတွေကနေရာဟောင်းကိုတကြောပြန်ခေါ်သွားပြီးတော့သူ့ဘဝဟောင်းကရုပ်ကလေးကိုပြခဲ့ပါတယ်ယရနာပစ္စည်းတွေကိုပြပြီး
ที่จะน่าพิสูจน์ก็ต้องมีบ่เช่นเดียมีล่ะอะคุณรอลูมิชิดีบ่าวที่ยาทูจ่ายเงินพนักงานเมลูครีปิทากีล่ะอะคุณเบสิงก็ชอบไปเลยจริงๆอาทูนี่จะเป็นสิบาทีเลยแต่นี่เนี่ยพ่อเขามาจ้างเงินชกเล่สิยากูถ้าจบยามลาเราบุษย์ที่ขณะห้องพิสูจน์ไปเลยอารมณ์ละที่รู้พิสูจน์ได้ยังแต่นี่เนี่ยที่นี่ยากูถ้าจบยามลาลูไม่ยากหรอกก้าวมาเลยฉันเอาหนี้เงาเลยเป็นหนี้ยากูมาหน้าจะจบยามีมือวิญญาอาทูปารมีตาดูตาดูเต็งสีก็คู่รู้สมัยจำอยู่ใจยาหรอหัวมีเอาลาบาร์เลยที่ขณะห้องมีสิโรเลี้ยจ้าสองยาเลยตัวเลยดาวินปีด้วยลาบอเตี้ยพ่อเขาก็ไม่มองเจมชีโร่บุล่ะฉันเอาหนี้เนี่ยพากูมาไม่มองเจมชีโร่บ่าวก้าวมีเลยเตี้ยสนาเรียนพิเศษยาบ้าไหมฉันเอาดูอาเตี้ยชาวพิเดตียาโก้พยาบาลอ่ะอันนี้ข้ามาเสียโลกาลีลาทาร์เรตียาเหนือตาลาริโก้ฮอบโยปูชาเกบายโลกามาพิบยานิดมีอาชาอาลุงอันเนต้าตบอยาจาวดีอารุเย่ป้องสินยิ่งยมูชาพิบอลาเร่จะมาพยาบาลาบ่มาตีบาเร่ปกุยสนาญาพิบอลาเร่ปกลาพยาบาลาบ่มาไม่ตีบาอูถ้าจังกูโลจินเนตียาโก้กูมีมันทาร์เรตันชาลูบากาแมงแกนพิจูงจูซาอาทอมูพิยาบามีแมงแกนโดตินยานีพิวเซนโนตมารีโกพิบอสิบาเร่พิวเซนโนตมารีสุริมาไซดาวิโดดีโรคอเร่พิวเซนโนไซทาเวนพิบาเร่พิวเซนโนไซทาฮูดีพิวเซนโนกูเจนติยามาพิบอลาบาเร่พิวเซนโนกูเจนติยาโกตีลาวิโดดีโรคอวาเร่กูเจนตีลาพิวเซนยองอัมทูบาเวไซทาโกเลพิวเซนยองอัทโตลูชามามะฮูบาวูตะเกลุไซทามะพิวเซนเมอัทโตลูชาเร่ซอยิงเอรี่ลูอัทโตชิงกายาลาเร่ตมารีกาตมาตมารีไม่ผิดไหนเมมิสาตมารีผิดไปเมสาตมารีมาไสถาผู่เซนมูโกเปดอคามาไม่ผิดไหนมาอูทีโลผิดเย็นเนาะเมสาตมารีปอมาตีสอดทาเรอติญันเลยตมาเดฐิไม่ผิดไหนดอบาอูตมาเดฐิไม่ผิดเย็นเนาะตมากัมมันดากาวเนอโลตมาวาสากาวเนเปียวสมุตมาอาชีวะกาวเนอตันมวยมูโดเลยผิดลาไหนเนาะมาไม่เข้าบาอูถ้าจองตมาตมารีตมาเดฐิโดผิดบ่สิบ่ด้วยโกจินตีละโกผู่เซนอองอาทูปลูเอปาร์เอตระกาจีกูจินตีลาพิวเซนก้ามอมาเบลูเดย์คาลูจินเวลูเย่ดาวเวนิโกทันซองนายงตามะกะโลกาเย่นิบันโกเมียนมาอพูนายเลยเมโลกาเย่ฉันนาทุกขะซูดีมาตัมมากัมมะนะก้าวโนกายะกัมมุตัมมาวาสาก้าวโนวะสีกัมมุตัมมาอาชีวะก้าวโนอัตมวิวันจังปิมุโรผิดบาร์เออะริตุมาโกตีลามะเกนตุมาโลขอบาร์เอมิสีมาปริบรามาปาวนมาเรตระกาจีตาดูตาดูตาดูกองลีสวากองลีสวาตินีบูดาแลนิงโกกองสวาติชิเคเลบีตาดูตาดูตาดูเอริโลตาดูตงญิงขอบิรอติเบพุนญีตงมาเปลี่ยนน้อเรคามารอเสียรอเลจิ้นเสียยาเนียกานิเปลี่ยนมิยอโนลาเคบาเรอชิเบสีกาอายุอูอลินยองนิปอถั่วลาเกบีอะเตยบัวกาจองยาริกาซันเยลุงเกบีจုံด้วยเกยาเรอผิ่เป็ดตวยกาเลมะเนเกบาวဘဝတစ်ချောင်းလုံးမှာတော့စင်ရဲ့ချင်းတွေအခက်ခဲအကျက်တဲတွေနဲ့ထိလန့်ပွေရာများစွာလို့နဲ့ရှင်ဆိုင်ကြုံတွေ့ခဲ့ရပါတယ်။ဆရာတော်ကတော့ဗုဒ္ဓဘာသာဝင်ဖြစ်ကိုကူးပြောင်းခံယူပြီးမကောင်းမှုတွေအလုံးကိုစွန့်လွှတ်ရှောင်ကျင်ခဲ့ပါတယ်။အချိန်တော်တော်များများတရားအထုတ်ခြင်းပဲလုပ်ခဲ့ပြီးလူတော်တော်များများကတော့သူ့ကိုစိတ်မမှန်တဲ့သူတယောက်လို့ထင်မြင်ယူဆကြပါတယ်။ဒါပေမဲ့ဘသူ့ကိုမှဂရုမစိုက်ပဲကိုယ့်ရဲ့အလုပ်ကိုပဲဂရုစိုက်ပြီးလုပ်ခဲ့ပါတယ်။ဒီလိုအကျဉ်းအထုတ်မှုများလာတဲ့အခါမှာတော့တရားအထုတ်ရင်လည်းအတေးဘွားကဖြစ်ပြခဲ့တဲ့အကြောင်းအရာတွေကိုရုပ်ရှင်ပိတ်ကားပေါ်မှာမြင်နေရတယ်လို့တခုချင်းပြန်ပြီးတော့မြင်ခဲ့ရပါတယ်။လူဘဝမျိုးမျိုးမှာတည်ခဲ့ရပုံတွေ၊နေပြည်မှာဘဝရောက်ပြီးမှစုတည်ခဲ့ရပုံတွေ၊တရိစ္ဆာန်မျိုးမျိုးဘဝရောက်ပြီးတည်ခဲ့ရပုံတွေ၊တစေတရေမင်းစာပိတ်တာဘဝရောက်ခဲ့ပြီးမှတည်ခဲ့ရပုံတွေပုံမှန်တရိစ္ဆာန်ဘဝနဲ့တည်ခဲ့ရပုံတွေအပြင်တော့လူဘဝရောက်တော့လေယောက်ျားမိန်းမလူကြီးကလေးအရွယ်မရွေးတည်ခဲ့ရပုံတွေကဘဝပေါင်းများစွာမရေမတွက်နိုင်အောင်ရှိနေတဲ့အကြောင်းထင်မြင်တွေ့လာခဲ့ပါတယ်။ဒီဘဝမှာတော့ကိုကယောက်ျားဘဝနဲ့နေခဲ့ရသူတခြားဘဝမှာတော့သူကယောက်ျားကိုကမိမဘဝနဲ့ဖြစ်နေခဲ့ပြီးတခြားတဘဝမှာတော့ကိုကမိဘဖြစ်ခဲ့ပြီးနောက်ထပ်ဘဝမှာတော့ကိုကသားသမီးဘဝရောက်ခဲ့ရပုံနဲ့ရှိပါတယ်။တကယ်တော့ဘဝဆိုတာတဲခန္ဓာရအတွင်းကတဲတပွင့်လောက်မှမတည်မြဲခဲ့ပါဘူး။တရားထိုင်နေရင်းနဲ့မြမပြေနှံပြားကတကူကြီးဖျားရိကိုလည်းရောက်ခဲ့ပါတယ်။ဒီချိန်မှာတော့ပုပ္ပားတောင်ကလေးကိုရှောက်သွားခဲ့ပြီးတောင်ကလက်ချင်းရင်မှပဲအမျိုးသမီးတယောက်ကပန်းရောင်းနေခဲ့ပါရဲ့ဖရာပန်းဝတစ်ခုကိုတော့တပြားနဲ့ရောင်းခဲ့ပြီးပန်းနဲ့မရဲ့ယောက်ျားကတော့ဗဘဲသမားပါသ
Turu ma da demi dong yao shibiro. Pia la re turiga. Pan origo de piane way you biro. Pia ma galu dwajabai. Turu pianore camaro. Pene maga pan ongo piane mi. Tacha piabula du diago. De piane pian mi chongebari. Tumaro. Pia pan o se ulo shibi. Pan o se longaro. Tata long yamagone. Pan ori pigebai. Pene ma di dware camaro. Piemanane nide lewima. Choja puago shagebari. Choja puamaro. Muji osa jewale dodri diao pigebi. Eri kudu kanga. Pia bani labasibo pupin pigere. Kudu ye jose pigebari. Tabi me. Messenger kudu jose jao. Tuye osa pisiriga. Tamiadai kayabi. Padwagebari. Tiga nimaro. Agara diane. Tremare sudani jao. Nabaimboarima. Tamiaboa jibe pigebari. Tamiaboane. Tri diao ye ingo. Tamiadai po dwagebi. Einago shamawe. Tamiabo loduga. Sebion dwagebari. ก็ทำยังไม่ได้ชิโนบุกว่าฮะทำยังได้พูดลาลาลีบ้าแต่บีมาเป็นยังไม่บ้าถ้าสูเล่ไม่โนจีเบตัวบีเตจ้างารอบยังโนไม่กว่าขมยังไม่บ้าลูกเบี้ยพี่มาเลยบ้าถ้าสูไม่โนเตียงง่ายยังเจเนมล่ะพามาไม่ยาเบี้ยพี่ยังร้านเนสัยโนง่ายยังเลยเจเนเลยบ้าเก๋เก๋เก๋ถ้าสูเล่งานเนี่ยไล่เขี้ยจ้าที่ลูกเปล่าไล่บีโร่ทำยังได้พูดจีจูทาร์เอ็นเอโก้เว้นตัวจ้าบ้าเลยเอ็นชินีก็ทำยังได้พูดทำเหมือนเชมีราจ้า เจ้ายองเทียนนี่เก็บไว้พ่อแม่มาเจ้าจ้าบ้านเลยบ้าลาลงอารมณ์ขมยารู้ก็ทำยังไม่ได้ชิมบ้าเจ้ารู้ที่เป็นยังก้ามวยยามาเปลี่ยนเงินจ้าเลยบ้าโอ้เจ้ารู้ก็ไม่ได้เสบุสโนจิงเวนจะทำปีอะไรจีเนบ้าเลยบ้าจะทำไม่อยู่บ้าอุบ้าจะทำไม่อยู่ไหมเจ้ารู้ก็ที่ยังอายาสีปีนั่นยังชาบ้าบีบ้าถ้าสูเจเนจะทำก้าขมยารู้จะอยู่ตัวบ้าเจ้าจะโดนไม่อยู่รอบ้าอุบ้า ขมยาลูตัวก้องเสียชีเรื่องมิวกะปลุกมิวจะมิวบอกว่าเสียดายเลยบ้าขมยาจะมิวบอกว่าเนี่ยมิวส่งลูกมิวไปสิบ้าที่ลูกเป็นเนี่ยบอกว่าเนี่ยมิเซนเจเกมูรีจ้าลูกบอกว่าเป็นยังไงขมารอทมิวจะได้เขียนยังไงอากาศได้ยังอยู่รีจ้าทมิวบอกว่าอยากเขียนบีตัวก็รอจะชาร์จมาหัวไปอากูตัวลงเย็บหัวกูเช่าหนีเลยตัวกูได้ไม่พิเกบ้าที่อาทุนนี่เด็กกล้ามารอแต่เดี๋ยวสาเจมาสาเจเนี่ยเป็นแบบนี้อ่ะด้วยจงมีอะไรอยากสิเกบ้า ไอ้เรื่องเนี่ยจะยังมาหรอไอ้แม่เจ้ามาเจ้าหนูจะพากูพูดด้วยเขียวไปแม่เจ้าจะวันนี้ละอันนั้นเสียด้วยสินี่เลยจ้าตามีนาตีตามาสานเอกว่าทวีแม่เลยตัวก้าบูด้าว่าตาเวียนพี่เด็กก้ามีมาสก้าว่าอะไรกูก้าวสานน้ำเลยเขียวจ้าสก้าเย่ที่เบกูทบมาเป่าเขียวเอาน้ำเลยจ้าจ้ามีแม่จะไหนดูเสียหนูก้ามีสีรบเอาไอ้เจ้ามาเวียนตัวลงเย่อุลีพี่ตัวก้าวันนี้จะก้ามวยทวีปูห้องตรงเนี่ยทวีปีบ้านเลยเก๋ เมื่อสาวจวนสาวจันทร์ที่บ้านเนี่ยมาเทปิดทากว่าที่ลูกพี่เราเจ้าผู้ชายนี่เรียนสาวจวนสาวจันทร์นี่ก็เทท้าไปเลยบ่ายสิเทมาบลูยี่เวจะมาไม่ใช่เว้ยอุลีพี่ตัวก็ตัวยันจะเจนลาบิโรช่วยเว้ยจู่ๆเลยจะไปกับเทียนมีมีกูเว้นนี่บิโรจะไปกับเลยว่าสาวแคมป์ไปท้าบ่ายที่ลูกเนี่ยชาวลาลาวจ่าเรียกมาโรไม่ท้าเลยมีสิเล่นเนี่ยมาเลี้ยงเด็กคู่ปอล่าเขี้ยบ่ายอะไรเลี้ยงเนี่ยมาโรมีเงินที่ชั่วกูมีเงินนี่บ่
chain ni de mian na go le kaung sa mian ni ya pi lo tu chain ni de wa ye pe de chain go le kaung kaung me mian ni ya ba de a ri naw ma lo mian wen ga ti phi phi ne we wa pyaok kwe twa bi naw ni ma ne bai khun na yi ma lo u li ga shao la ba de tu ye let the ma lo a ta dwe na dwe ba bi de dwe ga a ta dwe ne chan de dwe ga lo wa kili sa a dwe ba ke yo mian ga wa sa khan mi de twa mian che sa bo wa kili sa de dwe a ra la bi po bi da de dwe ga lo nga go shao mi kwa u li ule tat de wa ga a phyu bo ma a nay yang pyaw le rwe shi de ma ho la e hote le kwa pe de chin ga 28 pe ta ne 85 jet da thwet de ma ho la o e hote kwa nga wa tat daw min la ji da la ma ji ba u da so min go bdu ga pyaw da le bdu ma ma pyaw ba u di dai mae khan mae mi pyaw lai da ha min ya khan mae na tin mae ma la kwa min wa pwe sa lo yin a to han ja mae kwa di lo tan aw daw pyaw pi daw pyan twa khe ba de တို့လုံကတော့သူပြောသမျှတွေမှန်နေခဲ့တာကအထေထံဝင်တာကြောင့်ပဲဖြစ်မယ်လို့တွေးတော်မိပါတယ်။ဒါပေမဲ့သူထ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 ူပဲထက်မှန်မစင်စားတော့ပါဘူး။လာပေါ်ပြီးတဲ့ဝက်ကလီစာတို့ကိုအကုန်နဲ့တူချက်စားပစ်ခဲ့ပါတယ်။အကိုလုံးတဲ့သူကကလီစာဟင်းတွေကိုတလုတ်ပြီးတလုတ်ထိုင်စားနေပြီမဲ့တို့လုံကတော့ဝတ်သားဟင်းခွက်ကိုလှမ်းပြီးတော့မယူခဲ့ပါဘူး။သူ့ရဲ့လက်တွေကိုတော့တစုံတယောက်ကချုပ်ကင်ထားသလိုပဲလက်တွေကလှုပ်လို့မရခဲ့ပါဘူး။စိတ်ကဝတ်သားဟင်းကိုခက်ကျင်ခဲ့ပြီမဲ့လက်ကိုတော့ကျိုးနဲ့တုပ်ထားသလိုခံနေခဲ့ရပါတယ်။ဟေး
没把骗你来走了，不如骗你们没地方去啊！没么好找的，老你都骗嘛不好过。哎，那么喽，我当黑马哥不是在过小大街边，这边没地方要个，这边我你查得了呗，没有查路没压个边毛。哎呀，那老苏马喽，边吹出来边，某年很久那沙路马呗，沙路下个吧嘞。阿哥哥，都过这边哟，但都骗你边，都过人家嘞，他们嘞那样骗你没吧嘞？哎，人家个提前问你，哎呀，问来着，哎，没钱嘛，也很他妈的。会不会是你为他的路途的调过对亚片吗？这天为你的车吗？得得路没啥那样的，加大面那地大瑞古罗，想要嘛不贵。哎呀，不如我过表达来吧。加大说了，德拉瓦这个特别你的说的等于加大的，特别你的爱的德拉瓦欧黑你的等于加银，哎呀过加大路考虑，面那说了个德拉瓦这个特别你那个面对那个考虑过，哎呀面那个没啥样物。地大苏拉，地德拉瓦德皮达古地钱内，哥哥陪我追我德达古地钱内，玛莎亚乌贵，伊拉古地大路考虑，地都没有过想要来贵。提前刚上边闹白马罗，二零六大庙里古玛莎罗贝，闹的你们那稍稍差别着，阿这场为不离三年头马罗，也是阿勇的嘛，很快东外卡波拉开比，接着讲我德皮比罗，很快的比罗你给了吧，这块个接大古阿龙的有些差别，闹他这块个接有接到门。这次劳动呢，有哪吃大的？孟拉都很，今年的快干了，这代米队哥把孟拉呢，小米肉交他的，很痛快吧？怕将地很痛快哥明年也来苏拉了，老年小马被一批包给歪，老年马了，那么稳稳掉桥那边，都有些尼哥尼奥斯龙哥拉皮扣给歪。我应当突破些的，没弄尼哥尼奥斯龙拉给咋？二六呢，因我小米老那边他们啥来看马了，都对个伢的很痛快哥了，他们是为我嘛对伢他叫。现在俺好多个娃，这些个的个面对看马路，我当很多个对象市场的，没那一路包。俺现在天天开车比比没累，没啥一路包。得得路上没路，这天没有差别没，这天为那些嘛面对比比大叫，这是立马没啥一个包。老板也对马路走龙掉个，你也走龙面面个多要比，这天为个娃的。俺们阿平哦，都要多嘞，这天为的你也为个，都没提到了吧？这天马路，这天为人。这两回啊，这苦呢，终于开完。莫苦当我马罗，谁的这苦是比谁的我马罗，苦你也得将为我大要开大吧。谁的着呢？你马罗，羡慕你将是比都要大来看马罗，碰你将啊，他们很呢，准备开完。碰你将是罗，啊，当黑阿黑你家嘞，送人啥八黑完。周龙嘞，你那家当对他们啥无所谓，啊，这天表查开边没，得得路啥到前面西大桥，碰你将啊，觉得很难过，到我这边啥到比着。这天外面你也给我打给我的。杀到这个真正的不杀到他那家，这天外面看马路，刚上门楼那边，俺迷路拉给我的。你那边十多年就老马尾，这天三门外那边的一千路拉给我的。他那路过这边，这边奥马东龙那边一枪来站的，没跟那边表达给我的。看那家里看马路，这种吊架，李兰那古龙军的这批查到了呗，三路那边也是喷机来吧的，他外面也是喷了没下给我。差不就差到嘞，阿婆个皮查大叫，他都没压个包。那看你妈咯，不会爱你叔叔年纪个，叔叔娃娃呢，奶奶开白。阿天家那嘞看妈咯，刚说提家那边，阿公中他来的看妈咯，阿婆个皮查的都个，那边这边龙个白。周龙嘞，这种吊个闹些你那个队长嘞，阿东空才变没有龙个白。也是你们面下妹妹，今晚嘞看那个谁白你个咯，提出感觉留下你大叫。阿西的面东面，那边拍比龙眼白，老多周龙嘞面是没比着那边龙眼肉麻白，这个龙啊锤子里出来开白。提卡马罗，都别个这边大大白，锤子里将焦拉拉将，这边路个都一个个干脆路没下了包。这前马罗，周龙啊熬个小大白，那边龙眼都个包个小大白着，个龙眼皮叉开白，两那盘内嘞，两边个捏叉开白，都一两边个捏叉的两那盘个手感来着，阿莫一些里个先三米大白。雷明哥，你别在手面上骂呗，你龙哥不拉开吧？你看嘛咯，都给我嘛皮夹来都也给龙哥门面下边没，我刚问我咯，面里下吧？龙哥讲没啥讲的，面上皮皮，你龙哥皮皮，这问那的不是这个，比我我穿的这多的呢，所以过来面里下吧？你越讲讲讲，面上的裤龙哥没的讲来破欧了吧？你看嘛呗，都也给我嘛皮夹来都个，都也得把这个皮面都提来吧？阿天家那里看马路，都一个龙啊，锤子里摔了呗，这皮皮呢，抽了吧嘞。
ตอนนี้ฉันเนี่ยสกันลงมาอยากไปชินีราจาวตัวลงก็อภิษมาชาลาเขวายที่ข้ามาโรตัวยูสุนีจ้าตอนนั้นก็ตัวมากูตรียาลาบีตัวลงก็เลยอภิมอนีราจาวที่เจ้ากูเชิญชาลาเมสุนโรสบีลงในมาบ่าวดัวบ่าวท่าจาวตอนนั้นก็ตัวมากูชอบไปไล่ไปยังมอนีราจาวแต่งก็ไม่พอไหมที่เที่ยงก็ชอบเขวี่ไหมนับแต่นี้เด็ดไปจีก้าเจ้ากูชอบไปไล่ไปท่าจาวตัวเล็กก็สั่งยงไล่เด็กข้ามาโรลุทธ์ตัวเขวี่ ที่ข้ามาไปจะกูลงปอลาบีโร่ข้าเจ้าเชื่อบีมีลงจีเนียพิวิโร่จีเนียไปงาบ้าตานี่ละพาลุนเนี่ยเป็นลาลุนอะไรที่เจ้าเวเนลูกาว่าตาเมดาจะตารีซาลาเลยเมงโอนเนี่ยเป็นลุนลุนนัยไปเที่ยวมาชีเรอะไรว่าตาเมดาไปกูทุกซาลุชามาเลยนอบีเมงโอตบีจะไปลูกใครลุชาเลยที่ข้ามาไปจะเจ้าเมงเงี้ยจังอาจุเรอตาเฮงอาเฮนิโกตัวอาเดียสาดาวลาเกลากูตรียามีไป ที่จังอาตางาสาระมาใจฟูละจอยจังนี่เดี๋ยวมาที่เจ้าเว้ยเบ็ดดอเบ็ดดองก้ามาอตางาสาระมันนี่เด็บบุโมสูดียวกับเมียแต่สาระพามาจอมหูบีเมพี่อาดีอาดูดูเมดูกะอตางาหรือสาระโรแค่นากูกะเบ็ดแต่โนมาเลยท่าจังเมียเจียนเสมอเมียเว้ยไอ้ชินนี่กี่ดาวบุเมียไอ้จงงาหันเดี๋ยวเว้ยลงน้าบุที่ข้ามาเว้ยจูลงาตุยเอ็มากูตุยตัวไป อีบากว่างามาตัวไปน้องนี่รู้ใจงาตาเรามาสาเกลบ่าวไม่แรงงาโกนับเป็นสาบีมาลงนี่รู้ที่รู้เปล่าเลยดอกมีลมพิบิวสวยงงงงเนี่ยแต่เป็นจีก้าเปล่าเกยตัวเกยไปน้องไปยืดดีก้าสาบีแต่ลูกสาตัวบีโร่ที่เที่ยวเวลาเดียกข้ามาโร่ไปลูกน้องเชื่อมาไม่ดีรู้บ่าวน้องไปมาโร่มาตัวเกยเนี่ยก็แต่ลูกจูดินสาบีจอมมามันนี่เดียมยาเลยแต่ลูกสาเกลเจ้าไปลูกน้องเชื่อมาไม่ดีเกบ่าวจอมมามาโร่เชื่อมูนี่จะจังสีบีพูนี่จะพาเลยสีเกบ่าวไอ
lo khen ya di de. Chu ga ro na ban phat bi ma lo ma mu kwe. Ana ka la da ne he du pe sa yo so bi taw win ne thu lai da be. Ho, naw da ka that ga la yin aramana pe sa yo so bi that yai lai de. Da ne tu le thwet pi twa yo kwe. Naw le ma la ro bu kwe. Ta ta lo sa ga da chao a cho shi de pon go le aku ma ti ya da ma hou phe ne. A yin a sa bai ka la ri de ga chong dwe khe bu ba de. Ta ka rong ga ro တဲတန်ရတစ်ခုကိုပြောင်းရွှေ့နေထိုင်ခဲ့ရပါတယ်။ဒီတန်ရမှာတော့အခန်းခုနှစ်ခန်းရှိပြီးတန်ရဆောက်ထားတဲ့နေရာကတချိန်ကလေရင်ပြတ်ကျထားပြီးတော့လူအမျိုးများတည်ဆုံထားခဲ့တဲ့နေရာမှမတိကြပါဘူး။အရှင်တို့ကတော့တန်ရမှာတရေသစီတွေချောက်လန့်တာကြောင့်ဘသူမှကြာရှည်မနေရဲပါဘူး။ပြောင်းကားစားကတခြားသူတွေရှောင်းမလာသေးတာကြောင့်တိုးလုံတယောက်တည်းပဲစတင်ပြီးနေခဲ့ရပါတယ်။ညချင်းရောက်တာနဲ့တရုတ်ဒီကလားတွေတရေသစီမျိုးစုံကရောက်လာပြီးတော့သူ့ရဲ့နေဖေးမှာပတ်လည်ဝိုင်းထားပါတယ်။အင်းမြအောင်နောက်ဆက်တာကြောင့်ရာသမြပရိတ်တွေကိုရှုပ်ပြီးတော့မြစ်တာပို့ပေးခဲ့ပါလေ။အချောင်းလန်တက်တာခဲ့ပြီမေ။ညာအိတ်တော့မယ့်အခါမှာတော့အိတ်လို့မရောက်အောင်ပဲပုတ်ဆော်တွေကနန်းလာခဲ့ပါလေ။ဒါနဲ့အသားငါးတွေကိုမစားတော့ဘဲတက်တက်လို့စားလိုက်တဲ့အခါမှာတော့အပုံနံကပျောက်သွားခဲ့ပြီးအိတ်လို့ရှားသွားခဲ့ပါလေ။နောက်ထပ်တရက်နှစ်ရက်လောက်ကြာတော့ပဝင်းချင်းကလူတချို့ရောက်လာပြီးအဲ့ဒီမှာနေလို့ရရဲ့လားဗျ။အော်ရပါလေဗျ။တရက်တွေပါမချောက်ဘူးလား။ရောက်စားကတော့ချောက်တယ်ဗျ။အခုတော့မချောက်တော့ပါဘူး။ဟာအံဝေါ်ဆောင်ပြီဗျာဒီနေရာကလေရင်ပြတ်ကြပြီတော့လူတွေအများကြီးတိတ်ခဲ့ဘူးတဲ့နေရာဆိုတော့တရေအရန်ချောက်တာဗျဘသူမှတညပြည့်အောင်မနေရဘူးနေလို့လည်းမရဘူးဗျာခမားကြမှာနေလို့ရတယ်ဆိုတော့တကယ်ကိုအံဝေါ်ဆောင်ပဲဗျာမြကြည်နာမျိုးရဲ့အနောက်ပိုင်းမှာတော့ထူးဆန်းတဲ့ရေရင်ပြတ်တစ်ခုရှိပြီးအဲ့ဒီရေရင်ပြတ်ကဘသူမှမသိတဲ့မူโจတိုက်နေရာတစ်ခုပါမူโจတိုက်မှာတော့တမိုးရီလုံးပြည်သမျှမူโจသွားတွေကဒီတွင်းထဲကိုလာပြီးတော့စုနေခဲ့တာပါမိုးရင်ခါမှာတော့မူโจပြည်တံပေါ်လာပြီးမရှိမနှောင်းမှာတော့အဲ့ဒီတွင်ဟောင်းတွေကနေဂလုံဂလုံဆိုပြီးတော့လှိုင်ကောင်းတန်တွေကပတ်ဝန်းကျင်မှာကြာရလေရှိပါတယ်။ရှည်ရင်းအောင်ရှိတဲ့နေရာကတော့တိုးလုံးနေတဲ့တန်ရနဲ့ခိုင်း20လောက်ဝေးပါတယ်။ဒါကြောင့်မူโจပြစ်ပြီးတဲ့အချိန်တိုင်းတကုံကုံနဲ့ကြာရတဲ့အတန်တွေစီကိုတဲစီကတစီတရေတွေអော်တဲ့အတန်လို့လူတွေကပြောကြတာနေမှာပါ။ဒီနေ့တော့တိုးလုံးရဲ့စိတ်ထဲမှာထူးခြားတဲ့ထင်တာနဲ့အဖော်၃ယောက်ကိုခေါ်ပြီးရှည်ရင်းပြတ်တဲ့ကိုစင်မီကြည့်လိုက်တော့မူโจသွားတဲ့အမြောင်များရရှိခဲ့ပါတယ်။မူโจသွားတွေကတော့ရဲတင်ပုံ၊ပစိန်ပုံ၊ပဲကုပ်ပုံ၊ပေါပြားပုံ၊တရွင်းပုံ၊ဓားပုံ၊လှန့်ပုံ၊တန်လျက်ပုံစသည်နဲ့အရွယ်စားပုံတွေကလည်းစုံခဲ့ပါတယ်။တို့လုံးလေမူโจသွားတွေကိုရရှိခဲ့ပေမဲ့ဘလို့တော့ရမှန်းမသိဘလို့အဖိုးတန်မှန်းလည်းသူမသိပါဘူး။ဒါကြောင့်တန်မိုးသိတဲ့သူတွေကလာပြီးတောင်းတာနဲ့နောက်ဆုံးမှာတော့သူ့အတွက်တင်ထားတဲ့နှစ်ချောင်းနဲ့ပါသွားခဲ့ပါတယ်။ဒီကမှာအဖိုးကြီးတယောက်ကအဲ့ဒါမိုးโจတိုက်လို့ခေါ်တယ်ကွရှိပေမဲ့တော်ယုံလူတွေမတွေ့နိုင်ဘူးတက်တက်လို့စားပြီးတော့
ရှိဘဝပါရမီအခန့်ကောင်းတဲ့သူမှတွေ့နိုင်တာကွအတန်းငါးစားတဲ့သူတွေကဘာလို့မတွေ့နိုင်တာလဲဖာရဲ့ဟေးတကယ်တော့ဒီလိုတိတ်တိတ်ရှိတဲ့ပစ္စည်းတွေဆိုတာနေပြမှာဝိစာတွေစတဲ့အထက်ပုဂ္ဂိုလ်တွေဆောင်းဆောင်မှတွေ့နိုင်တာမျိုးကွအထက်ပုဂ္ဂိုလ်မှန်သမျှကတက်တက်လို့ပဲမရွေးတာဆိုတော့အတန်းငါးစားတဲ့လူတွေနဲ့တချင်းဆက်လို့မရဘူးလေသူတို့တွေကကိုကြီးပေးခြင်းမိမဲ့တချင်းမဆက်မီတော့ဘ
င်မြင်အပ်တဲ့ပုံကိုမမြင်အပ်တဲ့ပုံကိုရဲ့အကူအညီဆောင်ရှောက်မှုတွေဒီထက်ကိုရှာပြီးတော့အကျိုးများနိုင်တယ်ကွဟုတ်ကဲ့ကျွန်တော်စူးစမ်းပါမယ်အဖရေအေးဗုဒ္ဓဘာသာရဲ့အနှစ်သာရကကျေဝန်းလေတော့ခက်ခဲခက်ခဲရှာဖွေမှပဲပြည့်စုံမှုရှိနိုင်မယ်ကွဗုဒ္ဓတရားတော်တွေကခက်ခဲမှုရှိသလိုနဲ့နဲ့တိမ်မွေးတာလည်းရှိတယ်ကွဗုဒ္ဓရဲ့အနှစ်သာရကိုပြပြဝဝလေ့လာခြင်းနဲ့ကျင့်ကြံအားထုတ်မှုပြုလုပ်ခြင်းနဲ့ဆိုတော့ယဟန်ဘဝကအကောင်းဆုံးပဲကွဒီလိုနဲ့နောက်ပိုင်းမှာတော့ယဟန်ဘဝကိုကူးပြောင်းလာခဲ့ပြီးကျင့်ကြံအားထုတ်မှုတွေပြုလုပ်ခဲ့တာပါယဟန်ဘဝကိုရောက်ရှိလာတဲ့ဩရိယဝန္တာအရှင်မြတ်ကတော့ယဟန်ဘဝကိုရောက်ရှိခဲ့ပြီးနောက်မှာတော့လူအများနဲ့ရောရောနေခြင်းကိုရှောင်ချပြီးတောနဲ့ကြီးတွေထဲမှာသွားပြီးတော့တောတောင်တွေဂူတွေထဲမှာတဘာတဲသွားပြီးတရားကျင့်ကြံမှုတွေပြုလုပ်ခဲ့ပါတယ်အဲဒီလိုလုပ်တဲ့နေရာမှာတော့တကူတဲ့တရားအားထုတ်ခြင်းဖြစ်တာကြောင့်ကောင်းတဲ့အကျိုးတရားတွေရှိသလိုမကြာခဏအဆိုသလိုပဲအနောက်ရှက်တွေနဲ့လည်းကြုံတွေ့ခဲ့ပါတယ်။ကောင်းတဲ့အကျိုးတရားကတော့တဘာတဲ့တရားအထုတ်နေစဉ်အတွင်းမှာတော့တတ်တက်လို့ဆုံးနေတည်တည်ဝလန်နေကိုလှုံမဲ့သူတွေကရောက်လာလေရှိပြီးသူ့အနေနဲ့တရားလုပ်ကိုဆက်လက်အထုတ်နေစဉ်မှာတော့အချိန်တန်ရင်လှုံမဲ့သူကအစဉ်သင်းရောက်နေတတ်ပါတယ်။အရှင်ဘုရားအတွက်တတ်တက်လို့ဆုံးပါဘုရား။တကားတို့ကဘယ်မှာနေကြတာလဲကွ။တပည့်တော်တို့ကဒီနားတဝိုက်မှာရှိတဲ့ရွာမှာပါဘုရား။ကျုပ်ဒီကူထဲမှာရှိတာဘလို့များသိတာလဲကွ။တဆင်စကားတဆင်နားနေပါဗျာအေးဟုတ်ပြီဟုတ်ပြီတာဓုတာဓုတာဓုတင်ပါဗျာတပည့်တော်တို့ကိုလည်းရည်စူးပြီးတော့မြစ်တာပို့အမြတမ်းပေးဝေပါအောင်ဗျာအဲ့ဒါနဲ့အရှင်မြတ်ကမျက်စိကိုမိတ်မြစ်တာပို့ပြီးအမြဝေပေးခဲ့ပါတယ်ဒီခါမှာတော့သူ့ရှိမှရောက်ရှိနေတဲ့စွန်းနဂါရီရဲ့မူလာရုပ်တင်ကိုမြင်ခဲ့ရပါတယ်မျက်စိပြန်ဖွင့်ကြည့်လိုက်တဲ့အခါမှာတော့သူတို့သုံးယောက်လုံးကမရှိတော့ပါဘူးစွန်းနာနာရဲ့အကျိုးကြောင့်ဆရာတော်လည်းမြစ်တာပို့ပေးခဲ့လိုက်ပါတယ်ဒီနေ့မှာတော့ဂူတွင်းမှာတဘာတဲ့တရားအားထုတ်နေတဲ့အချိန်မှာဝိဖြူစင်ငယ်ဝတ်ထားတဲ့လူကြီးတယောက်ရောက်လာခဲ့ပါတယ်။အရှင်မောင်မြင်ပါပြီးနှကံမွေမုတ်စိတ်မွေတွေကဖြူဆုလို့နေခဲ့ပါတယ်။အရှင်ဖေဟာဘယ်တရားကိုအားထုတ်ပါတလဲဖေဟာ။ကမထန်တရားပါကွယ်။ဘယ်အဆင့်ကိုရောက်ပြီလဲဖေဟာ။ကျင့်ကြံအားထုတ်ဆဲပဲရှိသေးတယ်ကွယ်။တရားအားထုတ်တော့ဘလို့ထူးခြားမှုတွေတွေ့ရလဲဖေဟာ။အဲတမာရီတည်ငြိမ်ပြီးစိတ်တွေတည်ငြိမ်လာတဲ့အခါမှာမိမိခန္ဓာဝန်ကိုထမ်းရလာပေါ်သွားတယ်လို့ခံစားရတယ်ကွ။အရှင်ဖေဟာအဲ့ဒါကိုဇန်လို့ခေါ်ပါသလားဖေဟာ။ဇန်တရားမှာလှည့်စားခြင်းတွေရှိရဲ့ကွ။အတူအစေခွဲခြားနိုင်ဖို့တမာရီတွေအများကြီးလိုအပ်တယ်။အထီးကကတော့အရင်ဘွားကဘယ်လိုစုမျိုးတောင်းခဲ့လဲဆိုတာသိအောင်စူးစမ်းတင်တယ်။အရင်ဘွားကစူတောင်းနေအခုဘွားကကြင်ညာအာထုံမှုလွဲနေမယ်ဆိုရင်အခက်အခဲတွေရှိနိုင်တာပေါ့ကွ။ရှင်းအောင်ပြောရမယ်ဆိုရင်တော့ကိုကအရင်ဘွားကဝိပဿနာလမ်းစဉ်ကိုကြင်ညာမယ်လို့စူတောင်းလာခဲ့ပြီးအခုဘဝရောက်တော့ဝိဆာလန်းစင်ကိုကြင့်နေလို့မရဘူးလေ။အရင်ဘဝကဝိဆာလန်းစင်ကိုပေါင်းမြောက်အောင်ကြိုးစားမယ်လို့ဆူတောင်းခဲ့ပြီးတော့ဒီဘဝရောက်တော့မှဝိပဿနာကြီးပဲကြင်ညာအားထုတ်နေလို့မရဘူးကွ။ရှင်းမပြီဖေဟာတပည့်တော်ကိုတာတကားတစ်ခုလောက်ပြောပြပါလားဖေဟာ။အဲဒီခါမှာအရှင်မြတ်ကတာတကားတစ်ခုကိုပြောပြခဲ့ပါတယ်။စကိုင်းချောင်ဘက်မှာတော့ဝိပဿနာတရားကိုကြိုးကြိုးစားစားနဲ့အားထုတ်နေတဲ့သီလရှင်တစ်ပါးရှိခဲ့ပါတယ်။သူမှတော့တရားအားထုတ်မှုတတန်အတန်ကြာခဲ့တာကြောင့်အတန်တဲ့ပေါင်းပြောင်းတဲ့အစဉ်ကိုရောက်လို့နေခဲ့ပါတယ်။ဒီနေ့မှာတော့တိလရှင်စီကိုဆရာတော်တပါးကြွလာပြီးတော့အခုလိုပဲမိန့်ကြားခဲ့ပါတယ်။ဆရာကြီးအရင်ဘွားကဆူတောင်းခဲ့တာနဲ့အခုဘွားကကျင့်ကြံအားထုတ်တာလွဲနေပြီကွ။တရားအားထုတ်တာပဲလွဲမှတယ်လို့ရှိပါသလားဖေ။အခုဘွားအတွက်တော့မလွဲပါဘူးကွ။ဒါပေမဲ့အရင်ဘွားကဆူတောင်းခဲ့တဲ့ကြွေးကရှိနေတော့အောင်မြင်သေးတယ်လားအောင်မြင်မှာမဟုတ်ဘူးလေ။ဒါဖြစ်ဘယ်လိုလုပ်ရမလဲဖေ။အေးဒီတော့တရားအားထုတ်ရင်နဘေးနားမှာကာဝယ်ဆောင်းလျှောက်ပြီးမေဆရာကောင်းတော်ရှိဖို့လိုတယ်ကွတရားအားထုတ်တာကောင်းတဲ့အလုပ်လုပ်တာပဲအကာရင်အဆောက်ရှောက်လူသိလို့လားဖေတပည့်တော်မှတရားအားထုတ်ခဲ့တဲ့တက်တန်းတလျှောက်မှာဘလို့အနောက်ရှက်မျိုးနဲ့မှမတွေ့ခဲ့ရပါဘူးဖေကဲဒီမေဆရာကြီးရဲ့တိပင်းနေသေးတဲ့အခါမှာလေတိုက်ရင်ထိနိုင်လားကွအေးအပင်မြင့်လာရင်တော့လေတိုက်တဲ့ဒဏ်ကိုခံစားရမှာဒီလိုပဲအရင်တုန်းကဘာမှမဖြစ်ခဲ့ဘူးဆိုတာဆရာကြီးအနေနဲ့ဘာမှမဖြစ်သေးလို့ဘသူကမှမနှောက်ရှက်ခဲ့တာလေအခုဆရာကြီးကတရားလမ်းပေါ်အတန်အသင့်ရောက်လာပြီဆိုတော့အတားအဆီးတွေအနှောက်ရှက်တွေက
มูชาดูยาร์ออกมากุยตาละก้าพยายามโน้มีสวาพยาไม่พิเคมานักกาลาบีมันเอาเชคเข้าไปไหมมีสวาพยาพยาพิบิจานเนี่ยเช่นเช่นยาวลาบีโอน่าเชื่อถือกุยเสียจริงเนี่ยคู่ก้าวิบัตินาเลมออกมาแต่เนี่ยเป้าหมายลาบีสุดอ่ะชีวะก้าสุดองลาเกล้าเนี่ยเป็นเด็บีน่าเชื่อถือชาวลาโรเม่ก้าวิสังชาบีโอเสียกองชาบีโรกุยตีล่าเชนีก้าโรเสียโรลายอดรีปีตัวละกุลีเนี่ยไม่ใช่ลาบีเนี่ย ตุลูนี่จ่าเดียอาทูเดลูกเบย์เสร็จแล้วพี่จ้าลูกันเข้าไปเสียแต่จ่าเรียกเข้ามาโรหุ่ยซาตบ้าเยาว์ชีลาบีหุ่ยซาเนงเงงโง่ไล่เขวโคเกวายที่เข้ามาตีล่าเชงอาหุ่ยซาเลนเซงโง่มันนี่ตระจาวหุ่ยซาเนงเงงโง่มันไล่ลู่จาวเจเนอาทูมีพี่เดหุ่ยเบตนาเลนเซงโง่เบย์ปีมีอ่อนเจเนอาทูมูปิลูเรจาวเจเนเปียวเปียวไล่เดเข้ามาโรหุ่ยซาก้าเปียโน่เข้าไปตีลูเน่เนเน่เล่าจ่าเรียกเข้ามาโรหุ่ยซาก้าเยาว์ลาบีจะข้
ไม่ไล่ลูกว่ะวิปัตนาแลนซิงโอเวสเลจินจะมามีแต่สุดท้องเหตุการณ์วิสาแลนจินซิงโอจินยามีตาพี่บีวิปัตนาสุดท้องมาบ้าเก็บบุถ้าจังวิสาเนมีกูตาไล่เก็บว่ารอวิสาแลนซิงโอมันเนตเป้ตัวจังไม่ไล่ลูกรอบ่ะไอ้ลูกยินอาจังวิสาก็เปลี่ยนตัวเก็บยามาเลยนอกจากเนเน่เราจะเรียกเขามารอแต่เขาเที่ยวลาบีโคราจังตีลาสิงห์มาไล่ลูกเรจังเทปีนิสันนันเอง วิสาก็ตีลาเสียงภาษากูห้าอังกฤษรู้ปีรอภาษาฮาร์เรคามารอเดินอยู่หลังเรือจะลงกูภาษาเทเทบีวิสาในงานกูข้อสองตัวเก็บไว้ทีตาเรากูจีเมสวยกูสุดท้องเอร่ากาเดช้ากูยังเจนยาอาทูมูกาเดช้าพี่เนี่ยโอเคพี่เนี่ยเนี่ยลูกพี่รับบ่จิมาพี่วิสาเล่นเส้นมาเลยเรียวิสาเล่นกูเช้าเนี่ยเล่นเส้นสี่เดือนมาหัวลาพี่สี่เดือนกูตาดนารอจิมาเดินเส้นไปเดินเส้นจะไหนเนี่ยวิสาเล่นเส้นเรียสี่เดือนกู ที่มาพี่อ่ะคุณลูกเสียงมีอะไรจะจู่จะมาเลยพี่ถ้าเนี่ยเด็กอาจจะก็ไปดูเลยกูเบิกอะไรอะไรที่เบิกก็ต้องมันยี่บาพี่อ่ะยี่กี่สาสีที่เบิกก็เอาไว้สั่งช็อปปี้บ้างไหมเสียงพี่อะไรที่นี่มาเนี่ยเนี่ยเนี่ยไม่รู้อ่ะมีอะไรเป็นวิบากของพี่ที่ลูกพี่จะพี่น้องเขียนไว้อะไรลูกเนี่ยเจ้ากูจะมาเดียร์อัดตรงนี้เลยเชิงกาลาที่มาหรอที่นี่มันเนี่ยเป็นเชิงมาเจ้ากูเนี่ยมันยี่วิเลยสั่งยังสีอะไรก็เส้นอะไรเชิงมาหรอสั่ง
Adan jare kamaro, Luria tanga shedan dobi, Adani desi dore kamaro, Dodukulunga bada mama jayabe, ninde dwagibari. Shemele, Kula dancing video, Shizaga piande lare kamaro, Dozama ludanigo, Piamio jayabiamari. Dide jimaro, Shizaga mahodobe, Dozaga pinirajao, Jayare tani gale, Tamanzakabio dani mahodobene, The chinsudulu tani jala kebari. Tikama shemele, Adani jayare kamaro, Tinia Pago, de la Kelai Bari. Adan Jayare Niago Shado, Adaniga and Jinde Dwabiamari. Siarole, Nia Dwago, Wei Shalido, Shedu Tibin de Chogobe, Mindri Kayabari. Tibiniga a Bemu Mio Pibido, Luca Laube, Mien Shibari. Biniga a Gankadi, Trenibi, a Shuegado Jesu Yane, Bondan Dugabari. The Chopini Eshuega, a Shuangahu Bashibido, Tusane Chegado, Tibiniga, Tinide, Tibini Pibari. A Shuangaya Trede Ebinga, Diga, Mima Diawe Inga, a sonne bashi biro, Chile Sabin, Messi, Sadi Dogale, Ludione Machabe, a sonne pagebari. A diye Yuesaga, Lemu di Laushibi, and Yajinga Trenide and we Pabariga, Sabinui Badlobe, Alpago Piajalo Nigebari. A shimia dure de Dogaro, Kamongania to Yami Baude Nia de Cuba. Tibiniga Baude Juene at Diriga, Demu Tuchanibi, at Diriga, Shaujami Matran, Bashi biro, Chodia Chile Mesono. Layam yau de babujo liwi chase with tarane, bones and dulu nigewai. Ashua liwa she de binga a poo pibi. Ashua nawa ba she de binga a mabima. A poo bin de a mabinga, shin rebi yo bony bari. Kamonga nia binigaro, ludumani donedui, don any woma bowly shibido, ludri makan jabau. Tegelu ludri duaino, tenia rema a change a jimanibe, tenia gani teniago, pionshi nidebari. Druriga, ladare tini maro. The chinsu de lobe, diare than we diso bido, so de jodi gakon de lobe, chintu lusha gakon muri, pulo debari. Nyani by chini, Manasoto chini maro, Sanjong shiago, she do sine shibai. Shemele, shema shini de kamonga nyabinego, chini mibai. Tilo chini de chemawe, a beni e pete per de chema, drelon jani de leliriga, the pipine leo chila de lo pibi, shimabogo shala raguro, and hopoyabe, mindri lai bai. Shemele, Aweya gone, Mimwenigo,
တစ်ချက်ကြည့်ပြီးတဲ့နောက်မှာတော့ကိုရှိရာကိုပြန်ပြီးတော့ကြွာလာခဲ့ပါတယ်။ဒီခါမှာတော့ကမုန်းကင်ညာဘင်းရဲ့ဦးခေါင်းလေးကအရှင်မြတ်ကြွာသွားရနောက်ကိုလိုက်လံကြည့်ရှုနေတာကိုတော့အရှင်မြတ်အနေနဲ့မသိနိုင်တော့ပါဘူး။နောက်ထပ်တစ်ပတ်လောက်ကြာပြီးရေစိမ်းကိုဆင်းတဲ့အခါမှာတော့အရှင်တခါတော့ငါတွေ့ခဲ့ရတဲ့ကမုန်းကင်ညာဘင်းကိုမတွေ့ရပဲရေစိမ်းမှာကိုလည်းတန်းဆင်ပြီးပြန်ထက်လာတဲ့အခါမှာတော့တော်ဆက်မှာရှက်နေတဲ့မိန်းကလေးနှစ်ယောက်ကိုတွေ့ရပါတယ်။သူတို့ရဲ့လက်ထဲမှာတော့ဖက်စိမ်းနဲ့ထုတ်ထားတဲ့အထုပ်တထုပ်လည်းကင်ထားပါတယ်။အရှင်မြတ်ကဒီနေရာနဲ့မလန့်မကန်းကိုရောက်လာပြီးရှက်လိုက်တဲ့အခါမှာတော့နှစ်ယောက်သားကမြေပေါ်ကိုဒုဒုထိုင်လိုက်ပြီးယူသည်စွာပဲကတော်လိုက်ပါတယ်။တာဒုတာဒုတာဒုကိုစိတ်နဲ့ဖျားကျမ်းမာချမ်းသာကြပါစေကွယ်။ကမုန်းကင်နေရာဥရီဖြစ်ပါတယ်ဖျား။ဒီဥရီကိုဖုံးပေးရင်အာဟာရသိတိပြီးမြောက်ပြီးလူရဆနပြီးမြောက်စေပါတယ်။အေးဒီလိုအာဟာရမျိုးတွေနဲ့ယဟန်တွေနဲ့ကမအပ်ဆက်ဘူးကွ။တပည့်တော်တို့ကိုတနာသဖြင့်ဤအလူကိုလက်ခံပေးတော်မူပါအရှင်ဖုရားတပည့်တော်တို့ကိုကယ်တင်ဆောက်ရှောက်ပေးပါဖုရားဘယ်လိုအန္တရာယ်တွေနဲ့ကြုံတွေ့နေရလို့လဲတပည့်တော်တို့ကဟိမဝေနာကနေရာရွှေ့လာကြတာပါအကယ်၍အခြားအန္တရာယ်တွေနဲ့မတွေ့ရဘူးဆိုရင်ဒီနေရာမှာ၃နှစ်ပြည့်အောင်နေကြရပါတယ်ဒါပေမဲ့အခုနေခွင့်မရတော့ပါဘူးဖုရားဘာလို့မနေရတာလဲကွတောပိုင်တောင်ပိုင်နဲ့တမာဒီဝနတ်ကြီးတွေကတပည့်တော်တို့တွေကိုအရှင်ဖုရားရှိတဲ့တောပိုင်ဝင်ချင်မှမနေရဘူးလို့နှင်ထုတ်ကြလို့ကဲတင်ပေးပါဦးဖုရား။ဘာကြောင့်ဒီဘက်ဝင်းကျင်မှာနေခွင့်မရတာလဲ။တပည့်တော်မတို့ရှိရင်အရှင်ဖုရားတရားအထုတ်တာအနောက်ရှဲဖြစ်မှာဆိုလို့အဝေးကိုနှင်ထုတ်တာဖြစ်ပါတယ်ဖုရား။တပည့်တော်မတို့ကမုန်းကင်နီယာမျိုးတွေဟာလာရောက်ရှိတဲ့ညတွေမှာတဘာဝအတိုင်းတချင်းဆိုပြီးကခုံလေးရှိကြပါတယ်။ဒီတချင်းတန်တွေကြားရင်အရှင်ဖုရားတရားအထုတ်နေတာအနောက်ရှဲဖြစ်မှာဆိုလို့နှင်ထုတ်တာဖြစ်ပါတယ်ဖုရား။အေးတင်းတို့ဒီနေရာမှာရှိနေုံနဲ့တော့ကျုပ်တွေတရားအထုတ်တဲ့အလုပ်တွေအနှောင့်အယှက်မဖြစ်ပါဘူးကွယ်တင်းတို့ရဲ့တဘာဝအတိုင်းပဲလှုပ်လှုပ်လဲလဲနေကြပါဒီလိုမိန်ကြပြီးတော့သူတို့လှူထားတဲ့ဖက်ရွက်နဲ့ထုတ်ထားတဲ့ကမုန်းကင်ညာဥတွေကိုယူပြီးကြောက်ကူကိုပြန်လာခဲလိုက်ပါတယ်ညနေပိုင်းချင်းကိုရောက်တဲ့အခါမှာတော့တောဆောင်နဲ့ကြီးကရောက်လာပြီးအရှင်ဖုရားကမုန်းကင်ညာဘင်တွေကလူရောင်ဆောင်လေးရှိတဲ့အပင်တစ်မျိုးပါဖုရားသူတို့ကိုဒီနေရာတဝိုက်မှာထားရင်ဒီနေ့မဟုတ်ဒီနေ့အန်ဒီအနှောင့်အယှက်ဖြစ်လာနိုင်ပါတယ်ဖုရားဒါကြောင့်အဝေးကိုနှင်းထုတ်လိုက်တာကောင်းပါလေဗျာကျုပ်တို့သူတော်ကောင်းတရားအားထုတ်နေတဲ့ပုံကိုယ်တွေကကို့အတွက်ကြောင့်တစ်ဖက်သားဒုက္ခရောက်မှာကိုမလိုလားဘူးကွကျုပ်တို့အတွက်ကြောင့်တော့သူတို့ဒုက္ခမရောက်ပါစေနဲ့ကွလွတ်လွတ်လပ်လပ်သာနေကြပါစေအရှင်မြတ်လေးသူစီမှာရှိတဲ့ကမုန်းကင်ညာဥတွေထဲထားတဲ့အထုတ်ကိုတော့အမှတ်တမဲ့ပဲကြောက်ကူရဲ့မြေပေါ်တနေရာမှာခြားထားမိပါတယ်ဒီလိုနဲ့ရက်ကလာကိုကူးခဲ့ပြီးမိုးရသည့်ချိန်ကိုရောက်တဲ့အခါမှာတော့ကြောက်ကူမြေရဲ့အဆိုဓာတ်တွေကြောင့်ဖက်နဲ့ထုတ်ထားတဲ့ကမုန်းကင်ညာဥတွေကအစုံညောင်းနေထွက်လာခဲ့ပါတယ်။ဒီနောက်မှာတော့အမြင့်တွေကမြေကိုကုတ်ဝင်လာပြီးအပင်အဖြစ်နဲ့ရှင်သန်ခဲ့ကြပါတယ်။ဒီချင်းတွေကိုတော့တရားအထုတ်နေတဲ့အရှင်မြတ်ကသတိမပြုမိပါဘူး။ရှက်လာကြတဲ့အခါမှာတော့ကမုန်းကင်ညာဘင်းတွေကရှင်သန်ကြီးထွားလာပြီးဒီဘင်းတွေကအသီးတွေတီးပြန့်တော့လေမအင်ကအစုံလင်ပါတဲ့အသီးတွေပဲတီးခဲ့ပါတယ်။သူတို့ကအရှင်မြတ်ကြောက်ကူတွေမှာတရားအထုတ်နေတဲ့အချိန်မှာတိတ်ဆိတ်ငြိမ်သက်လျက်ရှိနေပြီးတော့အပင်ကိုကြွာသွားတဲ့အချိန်ဆိုရင်တော့ကိုယ်ထဲမှာလူသားအတွင်ပြောင်းပြီးတော့တခြင်းဆိုခြင်းကခုန်ခြင်းစတဲ့သူတို့ရဲ့တဘာဝအတိုင်းပဲပျော်ပါမှုတွေလုပ်ခဲ့ပါတယ်။ဒီနေ့မှာတော့ဒီလိုပျော်ပါနေတဲ့အချိန်မှာတောင်ဆောင်နဲ့ကြီးကရောက်လာပြီး"နေတို့အဋ္ဌိယမိစ္ဆာတွေဟာသူတို့ကောင်းတွေတရားအားထုတ်နေတဲ့နေရာမှာမနေသင့်ဘူး။ဒီနေရာကအမြန်ထွက်သွားစမ်း။တင်တားလို့မရတော့ဘူး။ဤနေရာသည်ကျွန်ုပ်တို့နေခွင့်ရသောနေရာဖြစ်သဖြင့်ဤနေရာမှာပဲနေရတော့မည်။ဘာကြောင့်ဒီလိုပြောရတာလဲ။ကျွန်ုပ်တို့အားဤနေရာမှာနေရဲ့အရှင်မြတ်ကိုယ်တိုင်ထားသဖြင့်နေကြခြင်းဖြစ်သည်။တင်မယုံကဟိုမှာကြည့်လော။အဲဒီလိုနဲ့တနေရာကိုလက်ညှိုးညွန်ပြတာနဲ့ကြည့်လိုက်တဲ့အခါမှာတော့အရှင်မြတ်ကိုယ်တိုင်ခြားထားတဲ့အထုပ်ကရက်လာကြတဲ့အခါမှာဖက်ရွက်က၆တွေ့ကွဲထွက်လာပြီးတော့ကမုန်းဥတွေကကြမ်းမြင့်နဲ့ပြန့်ကျဲလျက်ရှိနေပါလေ။ဤနေရာသည်အရှင်မြတ်ကိုယ်တိုင်ခွင့်ပေးထားသောနေရာဖြစ်သဖြင့်တင်ပိုင်ဆိုင်သောနေရာမဟုတ်တော့ပြီ။ထို့ကြောင့်တားပိုင်ခွင့်လည်းမရှိတော့ပြီ။ဒီလိုပြောတာကြောင့်တောင်ဆောင်နဲ့ကြည့်လေလက်မှိုင်ချပြီးတော့ပြန်သွားခဲ့ရပါလေ။ရလာတန်ကြပြီးကမုန်းပင်တွေကအရွယ်ရတာထက်ရလာပြီးတော့အရွယ်ကလည်းကြီးကျင်လာခဲ့ပါတယ်။အရှင်မြတ်ကတော့ဂူရင်းတတိယမှာကမုန်းပင်တွေကသူ့ရဲ့လူလိုပေါက်နေတာကိုမြင်တော့အမုန်းမဲ့အမှတ်မဲ့ပဲနေရင်းနဲ့တရားလုပ်ကိုပဲအာယုံနှိပ်ပြီးတော့ဆက်လက်လုပ်ကင်ခဲ့ပါတယ်။ဒီလိုနဲ့သတင်းညို့လာပြင်းလေးကိုရောက်တဲ့အခါမှာတော့ဂူရေကတာယာနာပြောပဲကောင်းတဲ့တချင်းတန်ကပေါ်လာခဲ့ပါတယ်။တချင်းတန်ကိုကြားခဲ့ပြီးမှကိုယ့်ရဲ့လုပ်ကိုပဲအပြတ်မခံဘဲနဲ့ဆက်လက်လုပ်ကင်နေခဲ့ပြီးအတန်ကြာတဲ့အခါမှာတော့တချင်းတန်နေကတဖြည်းဖြည်းနီးလာရုံမကပဲခြေတန်နေပါကြားလာခဲ့ပါတယ်။ကိုရဲ့အတွင်းမိတ်မှာတော့
Mimi Bioliri ga Twala bi, Tururi ga, Sashin ni Winyan Yue Shibi ro, Chomo Labare Turiba. Mingliri ga Ngayao Pibi, Sabin Shi Jiri ga, Dugu Lungo Luanchong Tadalo Shini bai. Tabi Mele, Pioshin Zwa Gakong Lai De Kama ro, Sabin ni ga Lire Ma Pianwe Dwa ro, Tururi Pingo Lari ga, Deng Da Wei Pola Ghe bai. Mingli Ngayao ga, Shin Mya Diya Ahto Nire Niya Pa Wenji Ma Lele Biro, Tachin Su Lai Ka Lai ni, Danya Long Shini Javi. Shibaga Leone Pola Mabe, Truye Niago, Piano Javari. Trenjo Labijo de Nimaro, Wajubi Pitaja, Shemele, the way Denganigo Pimiro, Tiniagani Trouble de Piensin Library. A Shempia, Tiniaga Majava Nepia, A Shempia Machine, the Bero Maru, and Ye Pizavali me. Tabi Mele, Shemegaro, the way that our Gamma the Carlo Sobi, Kuye Piemago, Tadoke Library. Tikai Mabe, Jagune Manimawi Machide, Do Teguro. Tolai Moso Tadaiga, Yoshi Lagewai. Menoga, Kamonke Niavensura, Jabu Jara lagua. Ho, Jabu deba. Mio, Mimujala. Shilu Judi Pobialo, Namebe Jabu daba. Ho, de Kamado, Mimubao. Egua. Kamonke Niavensai, Melujin Yabula. Lujin Abo Paye. Tane, Kamonke Niavenga, Pamia Sanuli, Paye. Egua. Ugo Sai, Hara Titi Pide. A bingo Pinsa Naba, Sisi Yemi Toye. Pia Titima. ซงซงที่ขี้ป้องไหนเนี่ยกว่าฮะแห่จะไปไปกูทันเลยกมงเกียร์เป็นชาวบุจะนอนรู้กับเพื่อมาตัวบีชายมาเลยเต็มวิบ้าวกว่าที่กันเนี่ยชีวิตเด็กๆตัวเองกูบอกจะบอกด้วยเลยไหมอะไรกูบอกเท่ากูเห็นตัวเองไม่รู้โลจินเนี่ยกมงเกียร์เป็นด้วยเลยไหมกว่าอะไรลุงเนี่ยพูดยิ่งยงยาเลยทำไมมั่วสูบไปกันตัวอะไรเด็กเข้ามาหรอกูเรียกกูชาวเด็กเข้ามากมงเกียร์เป็นที่ชั่วกูด้วยด้านเนี่ยวันน่ะอายาเป็นนู่นอยู่ตัวเก็บไปเสียงเมียก็ ကမုန်းကင်ညာသူရောင်မဲနောက်ဆက်မှုကြောင့်ဟွာကျွတ်တဲ့အခါမှာပဲမူလနေရာကိုကိုဆုံးခွာပြီးတော့တခြားနေရာကိုကြောက်သွားခဲ့ရပါတယ်အခုရောက်နေတဲ့နေရာကတော့ငယ်စဉ်ဘွားကနေထိုင်ခဲ့တဲ့နေရာနဲ့မဝေးပါဘူးတကယ်တော့ဒီနေရာမှာတရင်တုံးမှုအတွက်အစီအစဉ်မရှိပါဘူးဒါပေမဲ့ရှောက်ပြီးခရီးတထောင်နားနေတဲ့အချိန်မှာတော့အံအောင်ဖွဲ့ရရင်းနဲ့ဂျုံတွေခဲ့တာကြောင့်တရင်တုံးပြခဲ့ပါတယ်မိုးလေဝသက
ဲ့အထိချူတီစွာကတော်ကြပါတယ်လူတွေမှာတော့အမျိုးသမီးတယောက်ပါလာပြီးကြည့်လိုက်တော့အဲ့ဒီအမျိုးသမီးကတခြားသူမဟုတ်ပဲတည်ဆုံသွားတာကြပြီဖြစ်တဲ့မိခင်ဖြစ်သူပါမိခင်ကအရှင်မြတ်အသက်16နှစ်နဲ့သားအရွယ်လေးကပြူစားခံရတာကြောင့်တည်ဆုံသွားခဲ့တာပါမိခင်ကွယ်လွန်စားအချိန်ကအဝေးဖြူဝစ်ဆင်ထားတဲ့လူတွေနဲ့တကွအတူတူထိုင်နေတဲ့အကြောင်းမကြာခဏအိမ်မက်မခဲ့ဘူးပါတယ်ဒီတုန်းကတော့သူ့ရဲ့အသက်က16နှစ်သားရှိသေးပြီးခရစ်ယာန်ဘာသာဝင်တယောက်ပါအိမ်မက်ထဲမှာတွေ့တဲ့အခါမှာတော့မိခင်ကတော်လုံးအရှက်မတောက်နဲ့ဘိမ့်မရှူနဲ့တတော်ဝါတွေကိုမတက်နဲ့တရားအလုပ်ကိုလုပ်နိုင်အောင်ကြိုးစားပေတော့အရက်တော့ဘိမ့်ရှူပြီးတတော်ဝါရဲ့အသက်ကိုတက်ရင်ဘာဖြစ်မှလဲမရတင်းရင်တစီတရက်ဖြစ်ပြီးငရဲခံရလိမ့်မယ်ဒီတုန်းကတော့ငရဲခံရမှာကိုဘာမှမသိရကြောင်းမကြောက်ခဲ့ပေမယ့်တစီတရက်ဖြစ်မှာကိုတော့ကြောက်ရွံ့မိပါတယ်သူငယ်စဉ်တုန်းကတစီတရက်တွေရဲ့ခြောက်လန့်ဖြစ်စေမှုတွေကြောင့်လူအများတည်ကြည်ပြီးရွာတွေပျက်စီးခဲ့ပုံကိုတော့အချင်းချင်းကြုံတွေ့ခဲ့တာကြောင့်တစီတရေကိုတော့ကြောက်ရွံ့ခဲ့ပါတယ်တရားလို့ဆိုတာဘာလဲအမေရကျွန်တော်ရဲ့ဘာသာမှာတရားလို့ဆိုတာမရှိပါဘူးတရားအားထုတ်တယ်ဆိုတာဗုဒ္ဓဘာသာဝင်တွေလုပ်ကြတဲ့အလုပ်ပဲမင်းနောက်တော့သိလာလိမ့်မယ်အဲဒီလိုပြောဆိုပြီးတော့ပျောက်သွားခဲ့ပါတယ်တိုးတုံလည်းအိမ်မက်ကလန်နိုးလာပြီးနောက်ပိုင်းရက်တွေမှာတော့အမေကိုမကြခဏအိမ်မက်ထဲမှာတွေ့ပြီးတော့တရားအလုပ်လုပ်ဖို့ပဲပြောခဲ့ပါတယ်တချိန်မှာတော့မိခင်ဖြစ်သူစိတ်ချမ်းသာစေဖို့အချိန်ကျရင်တရားအလုပ်လုပ်ပါမယ်ဆိုပြီးတော့ကတိပေးထားခဲ့ပါတယ်နောက်ပိုင်းမှာတော့ဗုဒ္ဓဘာသာဝင်တယောက်ဖြစ်လာခဲ့ပြီးအခုလိုတရားအားထုတ်တဲ့ယဟန်ဘုရားကိုရောက်ရှိလာခဲ့တာပါအရှင်မြတ်လည်းအခုတပံမိခင်ဖြစ်သူကိုပြန်လည်တွေ့ရတော့အလွန်ပဲဝမ်းသာသွားခဲ့ပါတယ်မိခင်ကတော့အရင်တုန်းကအိမ်မက်ထဲမှာတွေ့ရတဲ့အတိုင်းပဲဝိပ္ပူဝှထားတဲ့လူတွေနဲ့အတူတူရှိနေတော့မှာအရှင်ဖုရားယခုလိုဒီနေရာကြွလာတာတပည့်တော်မှဝမ်းသာမိပါတယ်ဖုရားငယ်စဉ်ကခရီးပေးထားခဲ့တဲ့အတိုင်းမိဘရရဲ့ကျေးဇူးကိုဆက်တဲ့အနေနဲ့တရားအားထုတ်ပါမယ်လို့ခရီးတိုင်ယခုလိုဘဝနဲ့တွေ့မြင်ရတာဝမ်းသာလှပါတယ်ဖုရားတက္ကမကြီးအတွက်ဘာလုပ်ပေးရမလဲကွတပည့်တော်မတို့တို့ဒီနေရာတဝိုက်မှာသတင်းသုံးပြီးတရားအားထုတ်ပေးပါအမြအတမ်းများဝေပေးပါဖုရားကောင်းပါပြီကွတင့်တော်တဲ့နေရာမှာသတင်းသုံးပြီးတော့တရားအားထုတ်ရင်လည်းပရိတရားတော်တွေကိုရုပ်ဖက်ပူဇော်ပေးပါမယ်ကွအရှင်ဖုရားဒီနေ့မြေကတရားဘဝနာပွားသူတွေတစ်ချိန်တစ်ခါမှမရောက်ခဲ့ဘူးတဲ့နေရာဖြစ်ပါတယ်
ပရိတော်ရီကိုရှုဖက်တဲ့ဆဲတဲ့အခါမှာခန္ဓာနဲ့နှက်တွေရှိတယ်လို့မခန္ဓာနဲ့နှက်တွေရှိပါတယ်ပရလောကသားအတော်များများကလည်းပရိတရားတော်ရီရဲ့တကူအာနုဘောထံကိုမခန္ဓာနိုင်ကြပါဘူးဖေယားဒီတော့ဘလို့လို့ပြရမလဲတက္ကမကြီးရဲ့ဒီတော့ဒီတောင်ပတ်ဝန်းကျင်မှာရှိကြတဲ့နှက်တွေနဲ့ပရလောကသားတွေမြေအမမြေအပုဂ္ဂိုလ်တွေအားလုံးနှစ်တန်လက်ခံတဲ့ပရိတော်ရီတွေကမြစ်တာတုတ်မင်္ဂလာတုတ်နဲ့ရ
ဝေးပေးခြင်းဟာအလုံးသောနတ်တွေနဲ့ပရလောကသားတွေနှစ်သက်တဲ့အကြောင်းတရားဖြစ်ပါတယ်။ပရိတ်တော်တွေကိုအလုံးရှုဖက်မိပါကအစင်မြင့်တဲ့နတ်ကြီးတွေကသာသဘောချပြီးကျန်တဲ့နတ်တွေနဲ့ပရလောကသားတွေကပိယိတ်တော်ရဲ့တကိုးတံကိုမခံနိုင်လို့အဝေးကိုထွက်ပြေးရရင်အရှင်ဖျားကိုရန်ညူးဖွဲ့နှောက်ရှက်ခြင်းပြုကြပါလိမ့်မယ်။ကောင်းပါပြီကွယ်။တင့်တော်တဲ့ပရိတ်တရားတော်တွေကိုရှုဖက်ပူဇော်ပြီးတော့အမျှတန်းဝေပေးပါမယ်။ဝမ်းသာလာပါတယ်အရှင်ဖျား။အရှင်မြတ်လေခရီးတထောင်နားနေရင်လေထူးဆန်းတဲ့မြင်ကွင်းကိုမြင်တွေ့ရပြီးရဲ့နောက်မှာတော့မိခင်အတွက်စိတ်မကောင်းဖြစ်နေခဲ့ပါရဲ့လူတွေသာမကပဲတရဝအလုံးရဲ့တန်တရာခရီးတချို့မှာတော့ဘဝမျိုးစုံကိုအဖုံဖုံကျင်လည်ခဲ့ရပါတယ်ဒီလိုကျင်လည်ရင်းနဲ့တရားရပြီးတကိုးတိတ်တိရှိတဲ့ပုံကိုယ်တွေသီလတမာရီရှိတဲ့ပုံကိုယ်တွေယဟန်တန်ဃာတော်တွေနဲ့ဆွေမျိုးတော်ဆက်ခဲ့တာကတော့တန်တရာခရီးအတွက်ဘဝအထောက်ပံ့ရရှိစေခဲ့ပါတယ်အခုတစ်ပတ်အားထုတ်တဲ့နေရာကတော့လူဘဝမှာနေခဲ့တဲ့ရွာဟောင်းနဲ့မဝေးလာပါဘူးကျော်ဟောင်းနေရာကတော့အခုတော့တောတွေကဖုံးလန်းနေပြီးတောင်တန်းပေါ်ကမြှော့ပြီးကြီးလိုက်တော့တပင်တွေကထိုးထိုးထောင်ထောင်ပေါက်တဲ့နေရာကပေါက်ချုံနေဖုံးတဲ့နေရာကဖုံးမြေကွက်လက်တွေကအတိုင်းသာကြံတဲ့နေရာကကြံနေကြည်မကောင်းတော့ပါဘူးအရင်တုန်းကအိမ်တွေနဲ့စီကားခဲ့တဲ့နေရာကအခုတော့တိုင်ငုတ်တောင်မကြံတော့ပါဘူးတစ်ချိန်တုန်းကဒီရွာမှာနွားသက်သမားတွေရဲ့စီကားခဲ့ပုံကိုလည်းအမှန်ရမိပါတယ်ဒီရွာလုံးကနွားမွေးကြပေမဲ့ဒီရွာလေးထဲမှာတော့ဘယ်နွားသက်သမားကနွားကိုဘလို့လက်နဲ့မြို့နဲ့ဘယ်လိုဘယ်ပုံတက်လိုက်တယ်ဘယ်နွားတဲ့တမကတော့နွားကိုမသေးခင်တည်းကအသားချိန်ကိုမှန်ကန်အောင်ခံမှန်းနိုင်တယ်ဘသူကတော့အဖော်မလိုပဲတယောက်ထဲနွားတက်ပြနိုင်တယ်ဒီလိုတယောက်နဲ့တယောက်ဂုံမြိုင်ဆိုင်ယုံတာမကပဲနွားကောင်းရင်များများတက်ဖြတ်နိုင်သူကပို့ပြီးတော့ဂုံရှိတယ်လို့ထင်ခဲ့မိပါတယ်သူရဲ့ဖခင်လေဒီရွာမှာနွားတက်တဲ့နေရာမှာတော့ဘွေတူးဂုံတူးအစုံရရှိထားတဲ့နွားတက်တမတယောက်ပါနွားတကောင်တက်ရင်တော့ဦးလေးဖြစ်သူနဲ့အတူနှစ်ယောက်တက်လေရှိပြီးသူတို့ကတော့နွားတဲ့နီးပညာသင်ပေးခဲ့သူကဝါလူမျိုးတယောက်ဦးထံမွန်ဆိုးသူပါဒီတော့ဦးလေးဖြစ်သူကအရင်သေးပြီးမတည်ခင်မှာတော့မစားနိုင်မတောင်းနိုင်ဖြစ်ပြီးတော့ကျွေးလို့နွားလို့အော်နေရပြီးသူ့ကိုပြုစုတဲ့သူတွေကိုတစီတရေတွေလိုပဲမျက်လုံးပြူပြပါဆက်ဖြစ်ပြချောက်လန့်ပြတတ်ပါတယ်ဦးလေးတည်ပြီးတဲ့နောက်မှာတော့ရှေးစဉ်နောက်စဉ်ပဲအဖေကတည်သွားပြီးအဖေဘယ်တော့ကတည်တာကိုတော့သူတို့မိသားစုတော်မတည်လိုက်ပါဘူးဒီနေ့မှာတော့အမေသားတအိုးချက်ခိုင်းပြီးစားတော့နေပြီးနေဘက်မှာတာမကညဘက်အချိန်မတော်လေမဲသားရင်းတွေကိုခိုးပြီးစားနေရကိုတော့အမေကမိသွားပြီးအော်လိုက်တဲ့အခါမှာတော့ခွေလဲကျပြီးတော့အသက်ထွက်သွားခဲ့တာပါဒီနောက်မှာတော့နွားသက်စရာဦးထမ်းမွန်တည်ပြီးတဲ့နောက်မှာတော့ဖုတ်ဝင်ခဲ့ပြီးဖြက်စီးခဲ့တာကြောင့်တရွာလုံးနှီးပါတည်သွားပြီးတော့ရွာပြတ်ခဲ့ရပုံတွေကိုပြန်လည်သတိရနိုင်မိပါတယ်တညမှာတော့တရားအထုတ်နေတော့အပြင်ဘက်ကနေစူးစူးညံ့ညံ့အတန်တွေကြားလာကြောင့်အပြင်ဘက်ကိုထွက်ကြည့်လိုက်တဲ့အခါမှာတော့မနီမဝေးမှရှိတဲ့တောအုပ်ထဲမှာမဲမဲတရံတွေကိုလှမ်းပြီးတော့မြင်နေရပါတယ်။မဲမဲတရံတွေကပုံစံအရွယ်စားအမျိုးမျိုးရှိကြပြီးတော့အဲ့ဒီတရံတွေကသူရှိရကိုလာလို့ကြပါမယ်။လာဝင်မရပဲတော်ဆက်မှာပဲဒူဟွေနေခဲ့ပါတယ်။ဒီတုန်းမှပဲတော်တွေကလူကြီးတယောက်ထွက်လာပြီးတော့ဒီတရံတွေကိုလိုက်လံမောင်းထုတ်နေတာကိုလှမ်းပြီးတော့မြင်လိုက်ပါတယ်။အတန်ကြာတဲ့အခါမှာတော့သူတို့ကိုမတွေ့ရတော့ပါဘူး။ဒါနဲ့ကိုယ့်ရဲ့လုပ်ကိုပြန်လုပ်နေပြီးနောက်တနေ့နေဝင်ရင်တရောမှာတော့တောင်ဆက်စီကစူးစူးညံ့ညံ့အတန်တွေကြားလာနေထွက်ကြည့်လိုက်တဲ့အခါမှာတော့မလန်မကန်းမှရှိတဲ့တောဆက်မှာပြေလွာလှုပ်ရှားနေကြတဲ့မဲမဲပုံစံတွေကိုလှမ်းပြီးတော့မြင်နေရပါတယ်ဒီတခါလေလူကြီးတယောက်ကထွက်လာပြီးတော့ချောက်လန်မောင်းနေမြန်ပါတယ်ဒါနဲ့သူ့ကိုခေါ်ပြီးမေးရပါတယ်ဒီတောဆက်ကမဲမဲတရံတွေကဘာတွေလဲကွမကျွတ်မလွတ်တဲ့နာနာဘာဝတွေပါဖေဟာအေးဒီနေရာကိုဘာလို့လာနေတာလဲကွလူဘဝတုန်းကအရှင်ဖေဟာနဲ့ဆွေမျိုးနှိဆက်တော်ကြတဲ့သူတွေပါဖေဟာအမြတမ်းလူချင်းလို့လာကြတာပါသူတို့လာခြင်းလဲလာကြပါစေကွယ်သူတို့တွေကလူဘွားတုန်းကအခုတို့ပြုလုပ်မှုတွေများကြလို့အခုလိုဘွားကိုရှောင်းနေတာပါဖေဟာဖို့ပိတ်တာတစေတရေစတဲ့ပရလောကသားတွေဟာအမြင်အဖျင်းရုပ်စင်းအင်ကမတင်တယ်ပါဘူးဖေဟာအရှင်ဖေဟာအနေနဲ့သူတို့ကိုတွေ့မြင်ရရင်စိတ်မချမ်းမြေုံကလွဲလို့တခြားဘာမှအကျိုးထူးမှမဟုတ်ပါဘူးဖေဟာသူတို့လာကြပါစေကွယ်ကျုပ်တဲ့ဘာမှအနောက်ရှက်မဖြစ်ပါဘူးအရင်နေ့တွေလိုပဲနေဝင်ချင်းရောက်တာနဲ့တောဆက်မှာတော့စူးစူးညံ့ညံ့အတန်တွေကိုကြားနေရပါတယ်ဒီတဲ့ချိန်မှာတော့
ที่หาอาทุยากูเนี่ยมันยิ้มวิ่งหนีอาทิตย์แต่หนุ่ยก็ชอบลาบีเอเชียเมียเลยแต่งงานกูก็สายชมีดอเปลี่ยนมาโก้ทัดจีไล่ไปคุยเปลี่ยนมาหมาโร่ปงแซมยิ้มยิ้มเนี่ยปุ๊บยอยยาสินเนี่ยจ่าเลยเมย์ปงแซนี่ก็แล้วมีดอเมียเนี่ยยาวไปตัวทัดลาลามีโน่เนี่ยเสียมยาอ๋องเจ้าแล้วเนี่ยบีสูบยงตัววิ่งเนี่ยจ่าไปจันโอปิวเตมยาโดสาวดียาเตมยาโดตีลากูโดปามยาโดปาวนากูโดปิวโลเคโดธานากูโดดอย อภูบ้าก็สู้ๆดูกูแต่หนูว่าอเมียแดนไปวิบ่ายชูกามูอภูบ้าก็สู้ๆกูอาลูอเมียชาวีตาลูคนนั้นชาวบ้านสิอาลูอเมีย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 ชาจ้าสิโตตาดูตาดูตาดูอเมียแดนไปวิบีแดนจ่าเรที่ตัววิ่งแต่หนีกูไม่จ่าร้านเนี่ยมีสิ่งกูพูดยังไงเด็กข้ามารออมองยิ่งเชื่อมาพามาไม่ชีรบ่าว สอนงาตัววินี่เลยไม่แม้แต่นี่เลยที่ยอมมาไม่ชีรบ่าวอะไรเงี้ยก็รอสังเกตเองแม้จะคุกเลยไม่เคยไปเองแม้เชื่อมารอดูจีดีเอาชาวลาบีตัวเองมีหน้าตัวมีงาจะไม่พยายามพี่นี่ไปแต่งาไม่ดูเลยกูน่าจะแต่มาเชื่อมมาพี่อะคุกเบื่อว่าเจ้าหนี้ไปเลยเจ้ามาพี่ลูกว่าก็พี่ลูกเขยอากูตัวกันจูเลยจังไปจับพวกกูเจ้าสินี่ไปเลยพี่ไปวิ่งเดี๋ยวมีอาจารย์ยาเลยมาหูลากูเจ้ามาพี่ ทำไมไม่จะไปรู้กันลูกว่าเราอะอากูตัวกันจีมาเกลอเสียงพี่อาไปเดี๋ยวมีอากูตาลูกไม่คนไหนมาอุปยาเอ้ยเสียงไม่กังวลใจไปกว่าอากูเป็นยามาเจ้าหนี้ไปเลยฮอร์รี่ต่างกูเนี่ยมาวิ่งเดี๋ยวมาชีเดตัวนั้นลีมานี่ยามาเลยพี่เอรีนี่ยามาเจ้าอาชีพไปเจ้าก็ไม่สารีพี่ลูกลูรีลายนี่มีมีเนี่ยเลสาบิโจแต่พี่สาต้องนี่จ้าไปเลยพี่ที่เกลือเสียงพี่อาสิโกลูรีเจ้าลากี ไอ้เนี่ยพักกูมาตัวมีบุตามีปีบาพี่จูบีเรื่องมียาโก้ชาวบ้านเนี่ยที่บ้านเนี่ยไม่เจอหนูไหนบุลากูเจ็บไปโดนรูปยูเกเรอากูตัวกามียาโร่ไม่เจอไหนมาบุพี่จะเล่าสักครั้งพี่หนูไหนน่ารู้เสียงพี่อาปีเรื่องมียาโก้จ้างคนยาลูกบาพี่แต่ชัวอากูตัวเนี่ยลูรีการ์โร่เสียงพี่อาปีเรื่องมียาโก้ตาลูกคนไหนมีโร่พูดไปได้แต่สิ่งที่พวกกันเนี่ยลูบีแต่ชาวพม่าโก้ชาวตัวชาวบ้าบีพี่ลูกว่ามาตามมาอากูตัวพี่ลูกเขมีดูรีกา มาเก่าเนี่ยผมว่ากูชอบแค่ไม่ตัวเก่าหนุ่ยตียาโก้นายอยู่เว้นสีบาร์เลยพี่อเมียแดงวุ้ยเลยตาลูกคนไหนมาเลยพี่ที่ลูกตาลูกคนไหนเนี่ยจ้าเลยแต่ชาวผมว่ากูเช่นเมย์กูเปล่าไหนมาเลยพี่ที่ไปรู้ลูกอากูตัวจีมาเลยตัวเก่าตัวเก่าหนุ่ยตียาแดงกูเลยไม่ใจอยากบ้าบุพี่อเมียวุ้ยเลยไม่คนไหนมาบุพี่ที่เกลือที่บ้ากันลูกยังเลยก้าวอย่างผมว่ากูไม่ยอมไหนเมย์เป็นไงมาอภิษฎเมียแค่ยาออกมาสุดรอเมียวเล่นใจไม่ใช่ไห
Di maa piyaa, kubyu gede agudu wujwe gengu, jiyaon chibi maa bai luma ba piyaa. Utaen mo le, shawtien jinaari shawtien biye nao maa ro, bian le piyao gwe doa ge baare. Di ka maa bai ashen miya le, ima gaane bian le nootha laa ge baare. Bian loo ka maa ro, teisei nyingta ni bi, teisei nyingta ni de pangwen chi maa ro, paa maa miyaare praa loo ka dhaari ne, bian hea ni me loo dwilai mi baare. Dini maa ro, aune baka te laare kongde apwe ne, aulandain te laa yin, ashen miya tarin dong ya kuko shao laa cha baare. Turu ka ro lunga yao phi bi, usang laare tu ka, ubo to sure tu ba. Atang aze jo yue lao shi biro, bada yiko yonji lai sa bi, jene liyao gaaro luyue di phi biro, bada diago lila lai sa jen mishi be, atao sa magene duri ba. Ke, hei gong ni, liya maa duire khi doari ka, digu de maa jihanda ba tren dong ni de lu tren pi lai de kwa. Ngaro jong nong li huyao. Apa ka le bia, achi ngaa tei mishi ba wu bia, doja mocho ni maa, toa lu lalu kao na mho bu no, achi nsi ron li khi sa da kao me tene. ဟုတ်တယ်ဘာရှင်းမတောင်းမရွာတွေရွာရှိတယ်လို့ပြောတယ်မရဲမနာခီးဆဲ့တော့ညာဦးပိုင်းလောက်မှရှောက်မှာဗျမဝင်မနေတော့အဖအေးတိတ်မကြစေရပါဘူးကွာခဏလေးဝင်ဖူးပြီးတော့သွားကြတာပေါ့အဲဒီလိုနဲ့မတက်တာတဲ့အဆုံးမှာတော့ကိုရဲကိုဝင်လာခဲ့ကြပါတယ်အကျွင်းကိုရှောက်တဲ့အခါမှာတော့တရားရှိမှတ်နေတဲ့အရှင်မြတ်ကိုတွေ့တာကြောင့်ခိတခဏနားလိုက်ပြီးကတော့လိုက်ပြီးတော့ပါလာတဲ့ပစ္စည်းတွေနဲ့စားဝယ်
ဒီမှာတင်ဆက်ပြီးတော့မယ့်ဆက်လက်ကတော့ဘယ်အထိခီးဆက်မှာလဲရှင်မရှိတဲ့နန်းတော်ရွာထီကြောင့်တောင်းမပါဖျားအဲအချိန်လေးနေရင်တော့ဒီဦးလေးမှာပဲညာရီပြီးမနေ့လေးမှာပဲခီးဆက်ကြပါလားအခုလိုမင်းကြားပြီးတာကျေးဇူးတင်ပါတယ်ဖျားဒါပေမဲ့တပည့်တော်တို့မှာလေအရေးကိစ္စလေးကရှိသေးတော့
นั่นลงยาวยาวไหมขี้เสียมาบ้าพี่อ่ะอีลีอาจารย์กีสักยี่จีรอเลยตัวไปอุโมงตะคุรอมาเลยไม่กวยนั่นลงยาวกูยาวขี้เสียไม่สูเลยอะไรยาวกูยาวตัวตะเคียนลูเลี้ยมมาหน้าไม่สวยน้องพี่อาเดียตั้งอ่ะเชิญน้าตัวมากูไม่มีจานเอ้กวยอะไรลูเปล่าเลยเดี๋ยวน้ามารอตุลูลูสูเลยเชื่อมยากูกระโดดไปสิกูขี้สักเหี้ยไปลุงเอลี่เอากระโดดเชื่อหันสิได้กูเรียมมาหน้าไม่ยาวแล้วเจ้าวันนั้นนี่จะไป กูอันนี้ทัวร์อะไรที่มารอมองยืนแต่หน้าเฉยพี่เนี่ยบีลาซันยังกับพี่ลาบีกันนี่เฉยพี่ได้เจ้ากางเงี้ยมาลายองก้าชินิเข้าไปตัวรีเลยเสียงอ่ะที่เลี้ยงกูลากเอ๋บุ้งเอ๋คุณลุงมุ่งโชว์ซาเฉยนี่มามาตัวบุ้งมาลาบูได้เจ้าเลี้ยงกูกางเงี้ยพี่ไม่ไปสันเดียววะพี่เนี่ยไปอ่ะวะที่เด็กเขาเนาะจะนอนรีเลี้ยงเลี้ยงนี่บีที่เนี่ยบีการันตัวละทะเลาะมาจ่ายเจ้าไปอ่ะคุณลุงยิ่งชีจอมตุยอะไรบูบีอ่ะเอ๋ได้เจ้าเมน
မှာလမ်းမမှတ်မိတော့ဘူးဟာဖုန်ကြီးရှိတဲ့ကူထဲတော့မအိနိုင်ပါဘူးအဖရဲ့ဒီနေ့ကောင်ပြန်မလာတာဗျအိတ်ခါနေအရက်လေးပါလေးမတော့ရရင်ဘယ်ဖြစ်ပါမလဲအဖရဲ့ကဲကဲကဲစကားရှိမနေနဲ့ရှေ့မှာတဲခုဘိုလ်ရွာလေးပါလေးတွေ့တူတွင်ညာခရီးဆက်ကြမယ်ကွာဒီလိုပြောလိုက်ပြီးတော့အတော်တန်ကြာတဲ့အထိခရီးဆက်လိုက်တဲ့အခါမှာတော့ခွေရောင်တန်တွေကိုအရင်ကြားလိုက်ပါရဲ့ဒါနဲ့အတန်လာရဘက်ကိုမှန်ပြီးသွားလိုက်တော့လူတန်သူတန်တွေကြားလိုက်ပါရဲ့သူတို့လေတောင်းနေကြလမ်းမဟုတ်ပဲမှန်ပြီးတောင်းနေရတာကြောင့်ဘယ်နေရာကိုရောက်မှန်းမသိဘယ်ရွာကိုရောက်လို့ရောက်မှန်းမသိဖြစ်နေပါရဲ့အဖရှေ့မှာရွာတရာတော့ရောက်ပြီဗျအဲ့ဒီမှာတညာတဲတာပေါ့ဗျာမကောင်းဘူးလားတဲတာတော့ဟုတ်ပါပြီကွာငါလည်းဒီဘက်လမ်းနေသွားဘူးပါလေနန်းလုံးရွာကိုမရောက်ခင်ဒီကြားထဲမှာရွာရှိတယ်လို့လည်းတခါမှမတွေ့မိဘူးပါဘူးကွာဩအဖကလည်းကျုပ်တို့လာတဲ့လမ်းကသွားနေကြလမ်းမှာမဟုတ်တာဗျတခြားရွာလည်းဖြစ်ရင်ဖြစ်မှာပေါ့ကဲကဲကဲမင်းတို့ဒီလောက်ဆန္ဒရှိရင်လည်းသွားကြပေါ့ကွာဟိုရောက်တော့မှပဲအခြေအနေကြည့်ပြီးတော့တညာတဲတန်လည်းတဲကြတာပေါ့သူတို့လာလာမြင်တဲ့အခါမှာတော့ခွေးကြီးကထိုးပြီးတော့ဟောင်းကြပါလေဒါကြောင့်အင်းလေးကအလုရှုပ်နေတဲ့အသက်ကြီးကြီးလူတယောက်ကလှမ်းကြည့်ပြီးခရီးသွားတယ်ထင်တယ်ကွအော်ဟုတ်ပါတယ်ဗျအချိန်လေးမှရောလာကွဘယ်ထိသွားကြမှာလဲနန်းလုံရွာထိသွားကြမှာပါတော်တော်လေးဝေးသေးတယ်ဗျဒီလိုချိန်မျိုးမှာဒီလမ်းခီးကသွားလို့လာလို့မကောင်းဘူးကွကျုပ်တို့ရွာမှာတညာတဲခုတ်ပြီးတော့မနဲ့လင်းမှသွားပါလားအော်ဒါနဲ့ဒီရွာကဘယ်လိုခေါ်လဲဗျမန်ဖာမြောက်ရွာလို့ခေါ်တယ်ကျုပ်ကဒီရွာရဲ့လူကြီးထန်မွန်းလို့ခေါ်တယ်ကွအော်ခမားတို့ကညအချိန်မတော်ကြီးဘာတွေလုပ်နေတာလဲဗျအမဲပေါ်မလို့ပြေးနေတာလေခမားတို့ရောက်လာတာနဲ့အတော်ပဲဗျအမဲသားဟင်းနဲ့အဲ့ခင်ရမေးကဲကဲကဲနွားတက်ဖို့ပြင်ကြတော့အဲ့ဒီလိုနဲ့ပစိန်နဲ့နှစ်ချက်သုံးချက်ထူလိုက်တဲ့အခါမှာတော့ခေါင်းတွေကကြေမွသွားပြီးနွားကြီးကတဖြည်းဖြည်းနဲ့ငြိမ့်သက်သွားပါတယ်ဒီချိန်မှာပဲဦးထဲမွန်နဲ့ရွာသားတွေကအကြောဆွနေတဲ့နွားကြီးကိုဓားတွေနဲ့လှိဖြက်ပြီးတော့အမဲဖြတ်ကြပါတယ်ဥပိုးတို့ကတော့ဘာသာရေးကိုလိုက်စားသူဖြစ်တာကြောင့်ဒီလိုတရဝါတကောင်ကိုရရက်ဆက်ဆက်တက်ဖြတ်နေတာကိုမကြည့်လို့တာနဲ့မျက်နှာလွှဲပြီးတော့တဏီယာကိုတွားနေလိုက်ပါလေအတန်ကြာတော့ရွာသားတယောက်ရောက်လာပြီးသူ့ကိုခေါ်သွားပြီးတော့တဲတလုံးပေါ်မှာနေရာချပေးပါလေဒီချိန်မှာပဲရွာသူရွာသားတွေကအမဲပေါ်တဲ့နေရာကိုအလှည့်ရက်သွားပြီးအမဲသားတွေကိုတွားပြီးယူနေတာမြင်ရပါလေတချို့ကလေးတွေကပျော်ရှင်စွာနဲ့အော်ဟစ်ပြေးလွှားလို့နေကြပါလေလူရွယ်လေးယောက်ကတော့တဲဖို့ကိုရောက်တာနဲ့အရက်ပလင်းတွေကိုဖွင့်ပြီးအရက်တောက်ကြပါလေဥထော်ကတော့သူတို့နဲ့ဝေးရမှာထိုင်လို့ဖရာတရားတွေကိုအာယုံပြုတ်ပြီးရာသမြပိဋ္တော်တွေဂါရာတွေကိုရွတ်ဆိုနေခဲ့ပါလေခဏကြာတော့ဦးထက်မုံဆိုတဲ့သူကြီးကတကူလုံးမသွေးတွေနဲ့ရောက်လာပါလေဟောဒီကမိစေတို့ကညစာမစားရသေးဘူးထင်နေဗျခဏလေးစောင့်အောင်ဗျအမေသာဟင်ပို့ပေးလိုက်မယ်အဲ့ဒီလိုနဲ့အတန်ကြာတဲ့အခါမှာတော့မင်းကလေးနှစ်ယောက်ရောက်လာပြီးအငွေတထောင်ထောင်နဲ့မွေးကြိုင်လာတဲ့အမေသာဟင်တွေကိုလာပို့ပါလေအတော်သဘောကောင်းတဲ့ရွာသားတွေကတလောတဘောကောင်းတဲ့ရွာမျိုးတခါမှမကြုံမှုသေးဘူးမိသားကလည်းကောင်းမှကောင်းကောင်းမှဘောကွာမင်းကလေလောလောဆယ်တက်ပြီးတော့လောလောလက်လက်ချက်ထားတာကိုကွာလူငယ်လေးယောက်ကတော့အရက်တောက်လိုက်အမေသားဟင်းကိုစားလိုက်နေခေါင်းမဖော်နိုင်အောင်ရှိနေခဲ့ပါရဲ့ဥပိုးတော်ကတော့လွယ်ရင်ထဲကပေါက်ပေါက်ဆုပ်တွေကိုတလုံးနှလုံးစားတောက်လိုက်ပြီးရေတောက်ပြီးတော့ဝမ်းစာဖြည့်လိုက်ပါရဲ့ကဲအဖရေကျုပ်တို့ကတော့အရက်လဲမူးပြီဗျာဘိုင်လေဝါပြီဆိုတော့အိတ်တော့မယ်ဒီလိုပြောပြီးသူတို့အုံရောက်လက်အိတ်သွားကြတဲ့အခါမှာတော့စားတောက်ထားတဲ့ပကံနေနဲ့အရက်ပလင်းတွေကကျမ်းပေါ်မှာပြန်ကျဲလို့ကျန်ခဲ့ပါလေ။ဥပိုးတော်လေးလွေထဲကပတိကိုထုတ်ပြီးတော့ပတိစိတ်နေမိပါလေ။ရွတ်ဆုံနေခဲ့တာကတော့24ပစ္စည်းပဋ္ဌာန်တရားတော့ပါ။အဲ့ဒီလိုနဲ့ညနေလာတဲ့အခါမှာတော့အပြင်ဘက်မှာမြင်နေရတဲ့မီးရောင်တွေကပျောက်ကွယ်သွားပြီးက
Jani yare ludan wile te se to age bae. Te ye bimba go lami jinai do, mauni ra jao te de gwe gwe pa ma ma mien ya bao. Ti lo ma we, te ye bimba ga ne chitan cha ra jao, lami jinai de ka ma ro. So to ga me da hin la bo bi de mingle niao go tui ya bi, tu ro ri ga, te wo go ma te pe e bimba ma shen ni bae. Pa ji, jamaro bakan wile la ting na ba. Oh ee, la yu jani gwe. Jamaro a te wile lumi ya lu, da se lao lami lai ba. Aba ga bari se ni lu gwe. ตุมาลีโรเวตะบิชูไลบาทีโลเปียวบิเมเลมิงคลีเนี่ยวกะแชมเยไดเมแชนนี่บาเรปะทะมาโรอุบุโรเยสิเดมายอกจาเลรี่ชีราจองอปอโกเฉิมะดอมะตะจินาลาโลทินไลมิบาเรดาบิเมตะเจ็ดลัมมีจิไลโดตู้โกเมท่องนี่จีรินเนลัมมีจีนี่ดาโกตุยราจองอันออตอบาเรคะนาจาโรมิงคลีเตียวกะเลตะพันเนเตโบกะปะแกนนี่โกลัมมีชูไลดาโกเมนไลบาเรทีโรมาเวตุมาเยเลกะตามันมะโหเปเตพีพีชีถั่วลาบิโร တေဘောမှာခြားရတဲ့ပကန်းစီကိုရှောက်လာတာပါပကန်းကိုရှားတာနဲ့ဆွဲယူပြီးပြန်ထွက်သွားပါတယ်အချိန်ဒီကိုမြင်လိုက်တဲ့ဥဖိုးတော်လေးထင်းတဲ့အတိုင်းပဲမှန်နေတာသိတာကြောင့်ထိတ်လန့်တုန်လှုပ်သွားပါတယ်အဖော်လေးယောက်ကိုကြည့်လိုက်တော့လေအရှက်မူးပြီးတော့တခုခုနဲ့အိပ်ပျော်နေပါပြီညာနဲ့ပိုင်ရှောက်လာတဲ့အခါမှာတော့လာရောင်ကဖြာထွက်လာပြီးဒီလိုနဲ့ပဝင်းကျင်ကိုအတန်သိမြင်လာခဲ့ပါတယ် ဒီခါမှာတော့ပို့ပြီးတော့အံအားတင်သွားပါတယ်။ညာဦးပိုင်းကမြင်ခဲ့ရတဲ့တဲအိမ်နဲ့လူတွေကိုမတွေ့ရတော့ပဲ။တပင်ချုံတွေတွေချုံမုတ်တွေကိုပဲသူ့ရဲ့မျက်စိထဲမှာမြင်နေရပါတယ်။တကောင်ရန်ချင်းကိုရှောက်လာတဲ့အခါမှာတော့တော်တွေကစူညံတန်တွေကိုကြားရပြီးလှမ်းကြီးလိုက်တဲ့အခါမှာတော့သူတို့ရှိနေတဲ့နေရာကိုလာနေကြတဲ့မဲမဲပုံစံတွေကိုလှမ်းပြီးတော့မြင်နေရပါတယ်။ဒါနဲ့တူလေဘာမှမကြည့်တော့ပဲနဲ
နဲ့ညီလာခဲ့ပါတယ်တကယ်လို့ဒါမကောင်းဆိုးရီကသူတို့ရှိတဲ့တဲဘော့ကိုတက်လာမယ်ဆိုတော့ဘာမှတက်နိုင်မှာမဟုတ်ပဲကန်ရအတိုင်းပဲရှိသေးတော့ဆိုပြီးတော့သဘောထားလိုက်ခဲ့ပါတယ်ဒါပေမဲ့ခြေတန်တွေကတဲပတ်ဝင်ခြင်းကိုရှောက်လာပြီးရှေ့ကိုဆက်မတိုးပဲနဲ့အပြင်ဘက်မှာပဲရက်တန်သွားပါတယ်တော်တော့ဆက်မယွနဲ့တော့ဥဖိုးတော်မျက်စိဖွင့်ကြည့်လိုက်တဲ့အခါမှာတော့တဲဘော့ဝါနဲ့မလန်မကန်းမှာလူကြီးတယောက်ရှက်နေပြီးအဲ့ဒီလူကြီးကတော့သူတို့ရောက်စားကလာပြီးမေးဖွဲတဲ့ဦးထမ်းမော်မှာညာဦးကတွေ့တဲ့ပုံစံမဟုတ်တော့ပဲတပတ်ကြီးလိုပဲကြောက်မက်ဖွယ်ရာပုံစံဖြစ်နေပြီးတော့မျက်လုံးတွေကအပြင်ကိုပြူးထွက်နေပြီးဗစက်ကပြင်းနေပြီးတော့ရှာကလည်းအပြင်ကိုထွက်နေပါလေမင်းတို့ငါပိုင်နဲ့တည်းရှောင်းနေကြပြီအားလုံးကိုစားရလိမ့်မယ်မင်းအစားမခံချင်ရင်မင်းနဲ့ပါလာတဲ့လူတွေကိုစားဖို့ပေးရမယ်ကွာဒီလူလေးယောက်ကငါတို့ကျွေးတဲ့အစားတွေကိုစားပြီးပြီဆိုတော့ငါတို့ရဲ့လူဖြစ်သွားပြီကွာဥဖိုးတော်စီကဘာမှတုံ့ပြန်မှုမကြတဲ့အခါမှာတော့တဲရဲ့ပြင်မကမကောင်းဆိုးဝါးတွေကပို့ပြီးတော့ဒေါသဖြစ်လာပြီးတဲတဲကိုဝင်ဖို့စူးစမ်းကြပေမဲ့ဝင်ဝင်မရတာကြောင့်အပြင်ဘက်မှာပဲတောင်းကြံလို့နေခဲ့ပါတယ်ဒီလိုနဲ့တဲတွေကိုတပုံးပုံးနဲ့ထုရိုက်တဲ့အခါမှာတော့အိပ်ပျော်နေတဲ့သူတွေလည်းလန့်နိုးလာခဲ့ပါတယ်အဖဘာဖြစ်တာလဲဗျဘာတန်းနေလဲအသာငြိမ်နေကြသန်းငါအနာကနေဘယ်သူမှအပြင်ကိုမသွားကြနဲ့ဟာအမလီတဲတွေပါလားအဖရဲ့ဘယ်ကနေဘလို့ဒီကိုရောက်လာတာလဲအဖရဲ့ဘယ်သိပါမလဲကွာရွာကလူတွေကလည်းဘယ်ရောက်လို့ဘလို့လို့တယောက်မှမရှိတော့တာလဲဗျဟာလူတွေနေမဟုတ်ဘူးအိမ်တွေလည်းမရှိတော့ဘူးဘလို့လို့ကြမလဲအဖရေဟေးအခုမှကြောက်မနေကြနဲ့မကောင်းဆိုးဝါးတွေကြည့်ရတာအဖဖျားစာတွေရွှတ်နေလို့အထဲကိုဝင်လို့ရတဲ့ပုံမရဘူးကွာအตาငြိမ်နေကြသန်းဒီကြားထဲမှာတော့ညာဦးကမေတာဟင်းကိုစားထားတာကြောင့်ရှုရီရဲ့ဖိုင်းနာလာပြီးဝမ်းသွားကျင်လာပြီမေနေရာကနေမထရဲတာကြောင့်ကျိမ့်မိပြီးနေခဲ့ရပါတယ်တညာလုံးတောင်းကျမ်းနေတဲ့မကောင်းဆိုးဝါးတွေလည်းအရှိဘက်ကရောင်နေလာတဲ့အခါမှာတော့တဖြည်းဖြည်းနဲ့ပျောက်ွယ်သွားခဲ့ပါတယ်ဒီချိန်ထိနေရာကနေမထရဲသေးပဲအခြေအနေကိုကြည့်နေရပါတယ်အလင်းရောင်ကောင်းကောင်းရပြီးအခြေအနေထူးခြားမှုမရှိတော့မှပဲတောဆက်ကိုဝင်ပြီးတော့ဝမ်းသွားကြပါတယ်ဒီခါမှာတော့အမွေးမြင်တွေကိုမဖယ်ရသေးတဲ့နွားတဲ့ရဲ့အပိုင်းစားတွေကိုသူတို့တွေးလိုက်ပါတယ်ညာလုံးကတွေးရတဲ့မီးရောင်ထင်းနေတဲ့အိမ်တွေလည်းတခုမှမရှိတော့ပါဘူးဒီခါမှာတော့သူတို့လေဒီနေရာမှာကြာရှင်မနေရတာနဲ့အထုပ်ပိုးတွေကိုဆွဲပြီးအမြန်ဆုံးပဲထွက်လာခဲ့လိုက်ပါတယ်။ရှေးနှစ်ပေါင်းများစွာကတော့ဒီနေရာတဝိုက်မှာအခြေချနေထိုင်တဲ့ရွာတွေအများပြားရှိခဲ့ပါတယ်။ဒါပေမဲ့ရွာသူရွာသားတွေကတော့ဗုဒ္ဓဘာသာဝင်တွေမဟုတ်ပါဘူး။အများအားဖြင့်တော့ဘိန်းချက်အမဲလိုက်နွားတက်တဲ့အလုပ်တွေကိုပဲလုပ်ကင်ခဲ့ပြီးတော့မကောင်းမှုတွေကိုပဲပြင်းထန်နေခဲ့ပါတယ်။အရှင်မြတ်လေတောင်ပေါ်လမ်းလေးတိုင်းကြောလာပြီးလမ်းတစ်လျှောက်လုံးမှာတော့ပရိတ်ကိုရွှတ်လာခဲ့ပါတယ်။ဟန်မုံရောက်ကိုရောက်ဖို့အတွက်15မိုင်လောက်ဝေးပါတယ်။
Tabimele, Dodon Shuhinego Chilai, Pie Julane Sajo Labi, Amailo Kibode Kamaro, Katamari Genare, Sakan Zirango, Yoshi Lagerajo, Kiyetato, Wimmi Nali Bari. Titicamaro, Shandaga Dioga, Shamadane, No Sabi, Kose Webi Kabari. Eri de Kakaro, Manje Yoga Pibi, Kose Pomazinga, Tine du Nedarigo, Neda Tabojanajo, Ada Nadia Doye, Nasun Napago, Jubi Kabari. Tikama Shenegaga, Tarugo Piyama Kobe, Saru Sarune Kogebari. Mani Muimaro, Kido de Chu Shinibi, Titemale Kitchen Lumio Dioga Talabido, Shemiago de Chajibido, Sitema Zawizawa Pinide Pone. Geno Uli Diole, Pony Winida, Maduyara Dojabi. Me Uli Pony and Nemego Piovao. Dua Tulone. Nago Didi Chaja Chizan? Ha? Walo? Tika Mawe, Duga Jama Janye de Sumuriga, Mionida Jau, Shago Pianinjau, Biowari. Gama Jota Bugua. Dabin Biopian Lamale. Kayidin or Jamabo. Tidan Shoni and Pimamabo. Pedomale, Casibio Dali. Tilu Biobido, the young way Jonia to be by. The young way Jonia Swain, Pamangwe de Town Nibawegua. Not the young way Maluji Mugua. Pamangwe Belu. Tika Ma Dupi Duga, Pamangwe de Town Tobi Lulai by. Tinomaro, Mulurago, the Chaturigale, Lami Mimi, Drugo Sube Biro, Ki Sake Laibari. Nyache Yaude Kamaro, Lama Duyare, Lude Chogo, Mimia Yabari. Tiniama Dekubunia, Mashibulague. Hoshima, Siebeji, Kuro Shide. Tabime Erima, Madene, Toka Mialime. Palu Legue. Tikama Duga, Pama Piama Biovene, Kadodo Tradawai. Duye Muyagaro, Ti Jango Pioya Maguro, Jayon Tilani Repon Shibai. တခါတော့ကတော့ကချင်ပြည်နယ်ဘက်မှာဖင်းချတဲ့လုပ်ငန်းတွေရှိပြီးတော့အရင်တုန်းကဒီလောက်ကလူတူတော်များများလောက်ကင်ကြပါတယ်။ဒီနေ့မှာတော့အစ်စပက်တော်ထွန်းအောင်နဲ့အစ်စပက်တော်ရွှေဆိုင်တို့နှစ်ယောက်ကပလေးဖွဲ့တစ်ဖွဲ့ရောက်ရှိလာခဲ့ပါတယ်။သူတို့ရဲ့နောက်မှာတော့လက်နက်ကင်ပလေးတွေဆယ်ယောက်လောက်ပါပြီးတခြားချောက်ယောက်ကကချင်လူမျိုးတွေဖြစ်ပြီးတော့ဂျန်နယ်လေးယောက်ကတော့မြန်မာလူမျိုးတွေပါ။သူ
สุเยกาโรญาณีไปตองเทมาเปลี่ยนส่งจ้าเมทีโลเปียวบีตุนอกาไลโฟด้วยกระเจียนบลีเตียโกโคไลโดเมื่อสิ่งเมียนาเปียดอาบีมาไลเชนเอมูยาโปลาเขวาเลยเมนูกาบลูพินีอะไรกว่าคาร์เรนดีโลมาฮุบเอางานเนี่ยใช่ไหมกระเจียนจีกาเลยพาลูเดลเอาเจ้าหนีอะไรฉันเอาดีขี้กูมาไลพิอาเซนเอเฮ้พาลูเลยกว่าเสียตอนเมลเลนยองว่าเจ้าเสียจีพิอาไอ้มาเสียจะส่งสีเดอะไรเสียจีกูเวเนลูไรงาตีตัวอะไรพิอาพาลูเลยกว่า อ่ะพาลุเลยกว่าเสียตอนเมื่อเลี้ยงว่าเจ้าเสียจีบอ่ะไอ้มาเสียจะส่งสีเดอะไรเสียจีกูเวเนลูไรงาตีตัวอะไรพิอาพาลุเลยกว่าลูโซเดมยาลีสิลูละลูโซเดมยาส่วนจะน้องก็เป็นเจ้ามาเลเซียเอะคู่อากาไอ้เจ้ากูปูวิโรเจ้าเสียเก่าเลยตอนนี้อิสเวโรทูอองเลยพระลูกานี่เป็นเด็กวิโรจับบุญนาวาชีเบเมยงจีสีดูมหัวดาจาวตุนเอรูตามเอกเชนจีกูเดินอาดมาเวจีมามิโรมีนที่เอาดีสิเนคือชัวร์ลาเคลย์ไปยานีสาวเนี่ยเชมาโรตุนี่เอาเลยเ
ါရဲ့အခုချိန်ဒီအစ်စပက်တော်ထွန်းအောင်နဲ့နှစ်ယောက်ကိုတော့အရှိရောင်အောင်မတွေ့သေးပါဘူးညနေဆောင်ချိန်တော့မှတော့အစ်စပက်တော်ထွန်းအောင်နဲ့အချင်းချက်ပြုလုပ်ထားတဲ့တောင်ကုန်းကြီးဘော့ကိုရောက်ရှိသွားပြီးသူတို့နဲ့မရှိမနှောင်းမှပဲတခြားအဖွဲ့ကလည်းရောက်ရှိလာခဲ့ပေမယ့်အစ်စပက်တော်ထွန်းအောင်နဲ့နှစ်ယောက်ကတော့အရှိရောင်အောင်မတွေ့ရသေးပါဘူးညနေပိုင်းကိုရောက်လာတဲ့အခါမှာတော့အေးတက်ကများလာပြီးကျန်တဲ့အဖွဲ့သားတွေကမိဘုံမိမအိတ်ကြပြီးတော့ secret တွေကိုတလိပီးတလိတောက်လို့သူတို့နှစ်ယောက်အလားကိုစောင့်မျှော်နေမိပါတယ်ဒီတုန်းမှပဲနားထဲမှာတော့မြင်းခွာတန်လို့ကြားလာခဲ့ပါတယ်ဟောလာပြီးဒီနေ့ကမြင်းခွာတန်တွေကတဖြည်းဖြည်းနီးလာပြီးကြောက်တုံးကြောက်ခဲဘော်ကနင်းလာတဲ့အတန်ကိုကြားနေရပါတယ်နောက်ဆုံးမှတော့မြင်းတစီနဲ့လူတစ်ယောက်ပဲတောင့်တဲ့လမ်းလေးတိုင်းတက်လာတာကိုလှမ်းပြီးမြင်ရပါတယ်ဟာမြင်းကတစည်းသေးပါလားထုံးအောင်လားကသူရဲ့အော်တန်ကြောင့်အိပ်ပျော်နေတဲ့သူတွေလည်းနိုးလာခဲ့ပြီးခဏကြာတော့မြင်းကအနီးကိုရှောက်လာပြီးတော့စက်ကြိုးကိုဖမ်းပြီးတော့ဆွဲပြလိုက်ပါတယ်။ဒီခါမှာတော့မြင်းမော့ကပါလာတဲ့ကချင်ကြီးလေးမြေပေါ်ကိုဘုံကနေပဲပြုတ်ကျလာပါတယ်။အင်စပက်တော်ရွှေဆိုင်နဲ့အဖွဲ့သားတွေလည်းတယောက်တည်းပြန်လာပြီးသတိမေ့လေသွားတဲ့ကချင်ကြီးကိုဝိုင်းပြီးတော့ပြုစုပါတယ်။အရက်တွေကိုပါဇက်သေးကိုလောင်းထည့်ပြီးဟူဝဝအော်ပြီးတော့ပြန်ပြီးတော့သတိရလာခဲ့ပါတယ်။ဟာကချင်ကြီးဘလို့ဖြစ်တာလဲပြောပါဦးကွာ။ထုံးအောင်ရောဖမ်းပါလေ။ဆရာတော့တည်သွားပြီဗျဘလို့တည်တာလဲကွာတရေတက်လို့တည်တာ
ကချင်ကြီးကဒါပဲပြောနိုင်ပြီးနောက်ထပ်ဘာမှဆက်မေးလို့မရတော့ပဲပြူကြောင်ကြောင်ဖြစ်နေပါလေ။ Inspector ရွှေဆိုင်လေးတညာလုံးအိတ်မပြောဘဲနဲ့ထုံးအောင်ရဲ့အကြောင်းကိုပဲတွေးနေမိပါလေ။ဒီလိုနဲ့နောက်နေ့မနေ့ပိုင်းမှာတော့တောင်ညာလန်းကိုသွားပြီးသွားရောက်စုံစမ်းမယ်လို့ပြောလိုက်တော့ကချင်အမှုတန်းတွေကတယောက်မှမလိုက်လို့ကြောင်ပြောကြပါလေ။ Inspector လေးချော့တခါချောက်တလဲပြောခဲ့ပြီးမှမရတဲ့အစိုးမှာတော့ဘာမှအမှုတန်းတယောက်ကိုခေါ်ပြီးခရီးထွက်ဖို့အတွက်ပြင်ဆင်လိုက်ပါလေ။ဒီခါမှာတော့ Inspector ရွှေဆိုင်ကကဲငါတို့ထွက်သွားပြီးရင်မင်းတို့တွေကဒီနားတဝိုက်ကအနည်းဆုံးရွာကိုသွားပြီးတော့ရွာသားတွေကိုခေါ်ပြီးလိုက်လာခဲ့ကြဒီလိုနဲ့သူတို့နဲ့အတူတော့ခွေးကြီးနှစ်ကောင်ကိုပါတပါးလေးခေါ်ပြီးတော့နောက်မှကြံခဲ့တဲ့သူတွေကလည်းရွာရှိရာတွေကိုချက်ချင်းပဲထွက်ခွာသွားပါတယ်သူတို့၃ယောက်လည်းမဆောက်တဲ့တောင်ကြားလမ်းတစ်ခုကိုကျော်ဖြတ်ခဲ့ပြီးမြေပြင်တစ်ခုကိုရောက်လာခဲ့ပါတယ်မြေပြင်ဆိုပေမဲ့နှွေပင်တစ်ပင်တွေရှုပ်ထွေးနေပြီးတောင်နဲ့တစ်ခုပါတော်ရဲကိုရောက်တဲ့အခါမှာတော့ထူးခြားမှုတစ်ခုကိုသတိပြုမိသွားပါတယ်။ဒီတော့ကတခြားတော်တွေနဲ့လုံးဝမတူပဲငှက်တန်အပါဝင်တော့သတိဆန်တွေရဲ့အော်တန်တွေကိုလုံးဝမကြားပဲနဲ့သတိဆန်တွေကိုလည်းတကောင်တလီမှမတွေ့ရပါဘူး။အတန်ညာခီးဆက်မိတဲ့အခါမှာတော့အနေငယ်ကျယ်ဝင်းတဲ့လမ်းတစ်ခုကိုရောက်လာပြီးလမ်းကတော့လှေတစည်းမောင်းနေလောက်အောင်ကျယ်ဝင်းပါတယ်။ဒါပေမဲ့လူသားလူလာမရှိတာကြာမြင့်ခဲ့တဲ့ပုံနဲ့လမ်းမေးတစ်ဖက်တစ်ချက်မှာတော့တစ်ပင်ခြုံတွေကလမ်းမပေါ်ကိုကျနေပါတယ်။နိုင်ဝဲလောက်သွားမိတဲ့အခါမှာတော့ခြေလန်းတွေကတုံနေရက်သွားပါတယ်ခွေးတွေကလည်းတစုံတစ်ခုကိုမြင်တွေ့ရတယ်လို့ပဲလမ်းမပေါ်ကိုကြည့်ပြီးတော့စူးစူးဝါးဝါးပဲထိုးပြီးဟောင်ကြပါတယ်ဒါနဲ့တဖြည်းဖြည်းပဲရှေ့ကိုတိုးသွားလိုက်တဲ့အခါမှာတော့တစ်ပင်တွေရှုပ်ထွေးလာတဲ့လမ်းကျိုးတစ်နေရာကိုရောက်သွားပြီး Inspector ရွှေဆိုင်ကတော့အရေးအကြောင်းရှိရင်အစင်းနဲ့သုံးနိုင်တဲ့တနက်ကိုသတိကြီးစွာနဲ့ကင်ထားပါတယ်သူရဲ့ရှေ့မှာတော့ဇေယျဖြတ်ကြီးတစ်ခုကိုလှမ်းပြီးမြင်နေရပြီးသုံးယောက်သားပဲအလွန်ကိုအံ့ဩသွားပါတယ်ဇေယျကြီးကအဟောင်းနှမ်းနေပြီးတော့တစ်သားဝင်းထရံနေကားထားပြီးဇေယျလိုဆိုရပေမဲ့လေးဘက်လေးနိုင်ကဟာလာဟင်းလင်းမဟုတ်ပဲအင်းတဆောင်လိုပဲအကာရံနေနဲ့လှုပ်ထားတာပါကဲလာကွာအထဲကိုဝင်းကြည့်အောင်ဟာအထဲတော့မလိုက်ရဲဘူးဆရာရဲ့အပြင်ကပဲစောင့်နေမယ်မင်းတို့မလိုက်လို့ဖြစ်မလားကွာဟာကျွန်တော်တို့နှစ်ယောက်ကတခြားလူတွေမလာရဲတဲ့နေရာအထိလိုက်လာခဲ့ပေးပြီးပြီဟာအထဲတော့မလိုက်ရဲဘူးဒါနဲ့သူလေအဖော်နှစ်ယောက်ကိုစောင့်ငယ်ပုံမှားပြီးတော့ခွင်းနှက်ကောင်ကိုခေါ်ပြီးတော့ဇေယျအထဲကိုဝင်းမို့ပြင်လိုက်ပါတယ်ခွေးနှစ်ကောင်ကလည်းသူ့ရဲ့နောက်ကိုမလိုက်လို့ပဲပေကံပေကံရှိနေတာကြောင့်မနေချော့မော်ပြီးခေါ်ရပါတယ်။ဒီလိုနဲ့တကားကိုတွန်းဖင်လိုက်တဲ့အခါမှာတော့တကြွကြွမြည်တမ်းတဲ့အတူပဲတကားချက်တွေကတဖြည်းဖြည်းပွင့်သွားပါတယ်။ရွှေဆန်မြေနေရာတဲ့အခြေအနေကဇေယျကြီးထဲမှာလူနေတဲ့အရေးလက္ခဏာတချို့ကိုတွေ့ရပြီးတမျိုးတွေ့လိုက်မိပါတယ်။အင်းဇေယျကြီးကဘိန်းမောင်ကိုချတဲ့လူတွေစကန်းချတဲ့လျှို့ဝှက်နေရာပဲဖြစ်ရမယ်။တခြားလူတွေမလာရဲအောင်တရေချောက်တယ်လို့သတင်းလွှင့်ထားတာပဲဖြစ်ရမယ်။ဒီလိုတွေးပြီးတော့ခွင်းနှက်ကောင်ကိုခေါ်ပြီးအထဲကိုဝင်လိုက်တော့ပြင်ထားတဲ့ထမင်းပွဲတွေကိုတွေးလိုက်ပါတယ်။ထမင်းဝိုင်းကတော့စားလန်းစားတန်းလန်းကနေကမန်းကရန်ထွက်သွားတဲ့ပုံရှိပြီးတော့သူ့ရဲ့အတွင်မှန်လောက်တယ်လို့ယူဆမိပါတယ်။ထမင်းဝိုင်းကိုတခြားငုံကြီးတော့မှပဲထမင်းဟင်းတွေက၆သွင်းနေပြီးတော့ဖုံလင်းလင်းတက်နေတာကိုမြင်တော့မှအရင်ထဲကရှိနေခဲ့တဲ့ထမင်းဝိုင်းမှန်သူတည်သွားပါတယ်။တနေ့ရမှာတော့ဂရင်တလုံးကိုတွေးရပြီးအသုံးဆောင်ပစ္စည်းတွေကအထက်တန်းကျောက်သူတွေအသုံးပြုတဲ့ပစ္စည်းတွေဖြစ်ပါတယ်။ဒါနဲ့သူလေအမောင်ရိတ်တနေရကိုရောက်လာတဲ့အခါမှာတော့လူတယောက်ကနေရန်ကိုမှီပြီးထိုင်နေတာကိုလှမ်းပြီးတော့မြင်တဲ့အခါမှာတော့ရှေ့ကိုတို့သွားကြည့်လိုက်တော့ဟင်ကိုထွန်းအောင်ထွန်းအောင်ကတော့ရုပ်ပြည့်စင်မြတ်ဖြစ်ပြီးအသက်ပြောင်းနေပါပြီသူ့ရဲ့လက်ထဲမှာတော့တနက်ကိုဆုပ်ကင်ထားပြီးမသိခင်ကတော့ရန်သူကိုတိုက်ခိုက်ခဲ့တဲ့ပုံရှိပါတယ်ထွန်းအောင်တင်နေတဲ့ပုံကတကားပေါက်ဘက်ကိုမျက်နှာမူထားပြီးတော့ဒီနေရာကိုကြည့်လိုက်တဲ့အခါမှာတော့နေရန်ပေါ်မှာလည်းကြည်စံပေါက်ရာတွေကိုတွေ့လိုက်ပါတယ်သူကတော့မတေခင်ကကြည်စံနေနဲ့ပြစ်ခဲ့တဲ့ပုံပါဒီလိုနဲ့အခန်းထဲကိုလှည့်ပတ်ကြည့်လိုက်တဲ့အခါမှာတော့အခေါင်တလာတလုံးကိုတွေ့ရပြီးဖွင့်ကြည့်လိုက်တဲ့အခါမှာတော့တည်ဆုံနေတာကြာပြီဖြစ်တဲ့အယိုးစုတစ်ခုလည်းတွေ့လိုက်ပါတယ်ဒါနဲ့အခေါင်းကိုပြန်ပိတ်လိုက်ပြီးအခန်းထဲကလှည့်ထွက်လိုက်တော့နောက်ဘက်ကနေရည်တန်းလိုလိုကြားလိုက်ပါတယ်သူ့ရဲ့ခွေးနှက်ကောင်ကလည်းတကောင်နဲ့တကောင်ပူကတ်နေပြီးတော့အမီးကုတ်နေကြပါတယ်ဒါနဲ့အပြင်ကိုထွက်ကြည့်လိုက်တဲ့အခါမှာတော့သူ့ရဲ့လူနှစ်ယောက်ကိုမတွေ့တော့ပဲမြင်းနှစ်ကောင်သာချက်မိခဲ့တာကိုသူတွေ့လိုက်ပါတယ်။ရွှေတန်ရဲ့စိတ်ထဲမှာတော့ရွာသားတွေကိုတွားခေါ်နေတဲ့သူတွေကမကြခင်ရောက်လာလိမ့်မယ်လို့ထင်ထားပါတယ်။တဖြည်းဖြည်းနဲ့အမောင်ရိတ်ကများလာပြီးဇေယျထဲမှာတော့ပို့ပြီးတော့မှောင်လာခဲ့ပါတယ်။ဒီတုန်းမှပဲရှေ့မှာဖွင့်ထားတဲ့တကားကကျူကနေပြန်ပိတ်သွားတာကြောင့်ပို့ပြီးတော့မှောင်သွားပါတယ်။ဒါနဲ့သူလည်းတကားရှိရာကိုသွားပြီးတုံ့ဖွင့်ကြည့်လိုက်တော့အပြင်ဘက်ကကြက်ချထားသလိုပဲတကားကဖွင့်လို့မရတော့ပါဘူး။ဇေယျထဲမှာတော့သူနဲ့အတူခွေးနှက်ကောင်နဲ့အသက်မဲ့နေတဲ့ထွန်းအောင်နဲ့အတူအယိုးစုထည့်ထားတဲ့အခေါင်တလုံးပဲရှိတော့ပါတယ်။ဒ
ကြည်ရောမှာပဲအခေါင်တလာရှိနေတဲ့အခန်းဘက်ကတကြွေကြွေနဲ့အဖုံးဖွင့်တန်းကိုကြားလိုက်ပါလေရွှေဆိုင်လေးစောင့်တရမရအောင်ကြောက်လန့်လာပြီးတော့တကားကိုကိုနဲ့တွန်းပြီးဖွင့်လိုက်ပြီးမယ်ဘလို့မှဖွင့်လို့မရခဲ့ပါဘူးအတန်ကြာတဲ့အခါမှာတော့နဘီမှာရှိတဲ့ခွေးနဲ့ကောင်ကအတွင်ဘက်ကိုကြည့်ပြီးတကီးကီးနဲ့ရှိနေပြီးတော့ကြည့်လိုက်တဲ့အခါမှာတော့ခေါင်တလာထားတဲ့အခန်းပေါက်မှာကြောက်မက်စရာကောင်းတဲ့ပုံစံကြီးတစ်ခုကမမမမန်ရက်နေပြီသူလည်းစဉ်းစားမနေဘဲနဲ့လက်ထဲမှာရှိတဲ့တနတ်နဲ့နှစ်ချက်သုံးချက်ပြစ်ချလိုက်ပါလေဒါပေမဲ့မဲမဲပုံစံကြီးကတော့နေနေမှမဖြုံမဲရှေ့ကိုတိုးလာခဲ့ပါလေဒါနဲ့သူလည်းထုံးအောင်ရဲ့အဖြစ်ကိုသဘောပေါက်သွားပြီးတော့ချွေချွေထူးထူးစဉ်းစားမနေပဲတကားချက်ရှိရာကိုတနတ်နဲ့မှန်းပြစ်ပြီးတော့ကိုလုံးနဲ့စောင့်တုံးဖွင့်လိုက်တော့တကားကပွင့်သွားခဲ့ပါလေဒီခါမှာတော့အပြင်ဘက်ကိုထွက်ဖို့ကြိုးစားပြီးမဲနောက်ဖက်ကတစုံတစ်ယောက်ကဆွဲထားသလိုရှိနေပြီးထွက်မရဖြစ်နေပါလေဒါနဲ့သူလည်းအားဆိုင်ပြီးတော့ရုံထွက်လိုက်တဲ့အခါမှာတော့အပြင်ဘက်ကိုရှောက်သွားပါလေအပြင်ဘက်ကိုရှောက်တဲ့အခါမှာလေထွက်ပြေးဖို့ခြေလမ်းတွေပြင်လိုက်တော့နောက်ဘက်ကခွေးနှစ်ကောင်ရဲ့အော်တန်ကြားလို့ကြည့်လိုက်တဲ့အခါမှာတော့တကားဘဝနာကိုရောက်နေပြီဖြစ်တဲ့ခွေးနှစ်ကောင်လေတကင်ကင်မြည်ပြီးတော့ရှေ့ကိုထွက်ပြေးဖို့ကြိုးစားပေမဲ့တစုံတစ်ယောက်ကဆွဲထားသလိုပဲအတန်ကြာတဲ့အထိမျက်လုံးနှိကပြူရှာထွက်နေပြီးတော့လေးကျသွားတာကိုလှမ်းပြီးမြင်လိုက်ပါလေရွှေဆိုင်လေးမြင်းရှိရာကိုပြေးလာပြီးတော့မြင်းမော့ကိုတက်ပြီးထွက်ပြေးလာတဲ့အခါမှာတော့လမ်းမှာရွာသားတွေနဲ့တွေ့ပြီးရွာသားတွေပါခေါ်ပြီးတော့လူဝင်အားတော်တော်များလာနေဇရက်ရှိရာကိုတကြော့ပြန်သွားလိုက်ပါလေဇရက်ထဲမှာတော့မှောင်မဲနေပြီးဝိုးတဝါအရေးတန်တချို့ကိုတွေ့လိုက်ပါလေသူတို့လည်းလူဝင်အားကောင်းတာကြောင့်ထုံးအောင်ရဲ့အလောင်းရှိရာကိုသွားပြီးအလောင်းကိုတဲဖို့ပြင်လိုက်တဲ့အခါမှာတော့ခေါင်းတလားရှိတဲ့အခန်းထဲကနေကြောင်မက်ဆရာကောင်းတဲ့အတန်တန်ကြီးကိုကြားလာနေရက်တန်ပြီးတော့လှည့်ကြည့်လိုက်ပါလေအခန်းကတကြွကြွနဲ့ပွင့်သွားပြီးအခန်းထဲကမဲမဲပုံစံကြီးကထွက်လာခဲ့ပါလေသူ့ရဲ့ကိုယ်လုံးကတာမန်ဖြစ်ပေမဲ့အမွေးရှိတွေကတကိုယ်လုံးကိုဖုံးအုပ်ထားပြီးခေါင်းကတော့အစမတန်ကြီးနေပြီးတော့နေရွက်နှစ်ချက်ကကျမ်းမြင့်ကိုရှောင်းနေပါလေတပည့်ကြီးကအခန်းရဲ့ဘဝမှာရက်ပြီးလူတွေကိုကြည့်နေသလိုရွှေဆိုင်တို့ရဲ့အုပ်စုကလည်းကြောင်ယုံပဲကောင်းလာတဲ့တပည့်ကြီးရဲ့ပုံစံကိုကြည့်ပြီးတော့ကြက်တွေတင်နေမိပါလေဒီနောက်မှာတော့တပည့်ကြီးကလူတွေကိုအန်ဒီရဲ့မပြုတ်ပဲခွေးနေတဲ့ကောင်ကိုရှာနဲ့လိမ့်ပဲယူပြီးတော့ဆွဲယူသွားပါလေဒီခါမှာတော့ရွှေဆိုင်တို့လူစုလည်းထူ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 မစင်းစားနေပဲနဲ့ဇရက်ကြီးပေါ်ကနေစိမ့်ပြီးတော့ပြေးခဲ့ပါလေရန်ခီးမှာတွေ့တဲ့သူတွေကတော့ဇရက်ပြက်ကြီးမှာဝင်ပြီးမတဲဖို့ပြောကြပါလေဒါပေမဲ့လေအချိန်ကတဖြည်းဖြည်းမှောင်လာခဲ့တာကြောင့်တော်ထဲမှာနေရတာနဲ့စာရင်တော့အမိုးကရှိတဲ့ဇရက်ပေါ်မှာတဲရတာပူပြီးကောင်းမယ်လို့တွေးပြီးတော့တက်ကြွလာခဲ့ပြီးမှောင်ရင်တန်းစားအချိန်မှာပဲဇရက်ပြက်ကြီးရှိရာကိုရှောက်လာခဲ့ပါလေအထဲကိုရောက်တဲ့အခါမှာတော့နေရံမှာမိလျက်သားရှိနေတဲ့အယိုးစုတစ်ခုကိုတွေ့ရပြီးအရှင်မြတ်လေပတ်ဝန်းကျင်မှာရှိတဲ့မြင်းအမမြင်းတရဝါရီကိုမြစ်တာဖို့အမျှတန်ပေးဝေပြီးတော့တင့်တော်တဲ့နေရာမှာထိုင်ပြီးပရိတ်တော်တွေကိုရွတ်ဖက်ပြီးတော့အဋိဌံဝင်ခဲ့ပါလေဒီတုန်းမှပဲနောက်ဘက်ကတကားဖွင့်တန်ကြားရပြီးတရှက်ရှက်နဲ့ခြောက်လာတဲ့ရှည်တန်တွေကိုကြားရပြီးတော့မနီးမဝေးမှရှက်နေတဲ့ပုံစံနဲ့နေရွက်တစ်ဖြက်ဖြက်ခက်နေတယ်လဲကြားရပါလေခဏနေပါဦးဖျားဘယ်သူလဲကွေစရဲဆောင်တပည့်ကြီးပါဖျားဘာလို့လူတွေကိုနှောက်ရက်နေတာလဲနှောက်ရက်တာမဟုတ်ပါဘူးဖျားအမြလိုချင်လို့ပါကောင်းပြီလေကျွန်တော်ပြန်ကြွားတဲ့အခါအမြတန်ပေးဝေခဲ့ပါမယ်ဒီလိုနဲ့လုံးဆရာရှိတာတွေကိုဆက်ပြီးလုံနေတဲ့အချိန်မှာတော့အာယုံထဲမှာမြင်ကွင်းတချို့ပေါ်လာခဲ့ပါလေဒီစရဲကြီးကတစ်ချိန်တုန်းကရှမ်းပြည်နယ်ဘက်ကပြေးလွှားလာတဲ့ရှမ်းစော်ပါမိသားစုတွေဆောက်လုပ်နေထိုင်ခဲ့တဲ့ဇရက်ပါဒီနေ့မှာစော်ပွားကြီးကတည်ဆုံသွားပြီးအလောင်းကိုကျုံခေါင်းထဲကိုထည့်ပြီးတော့တကြိုဖို့ပြင်ဆင်နေတဲ့အချိန်မှာပဲရန်သူတွေလိုက်လာခဲ့တာကြောင့်ထွက်ပြီးပြေးရပါတယ်။စော်ပွားရဲ့အလောင်းလေကျုံခေါင်းရဲ့အတွင်းမှာပဲဒီတိုင်းပဲထားခဲ့ရပါတယ်။နောက်ပိုင်းမှာတော့ဇရက်ဘော်ကိုရောက်လာတဲ့ခရီးသွားတွေကတပတ်ကြီးတကောင်ချောက်လန့်တာကြောင့်ထွက်ပြေးရပါတယ်။တချို့တွေကအသေးသေးပြက်စီပြီးနောက်ပိုင်းမှာတော့ဇရက်ကြီးရဲ့တရင်ကတဖြည်းဖြည်းနဲ့ပြန့်နှံ့လာပြီးတော့လာရောက်တဲခိုတဲ့သူမရှိတော့ပါဘူး။တင်ငါရဲ့နောက်မှာရှိသေးလားကွ။ရှိပါတယ်ဖျား။အေးအရင်ဘဝကရှိခဲ့တဲ့မစင်ကြဲခဲမှုတွေကြောင့်အခုဘဝမှာမိစ္ဆာဘဝမှာရောက်ရတယ်ဒီဘဝကလွတ်မြောက်ပြီးကောင်းရာဘုံဘဝကိုရောက်နိုင်ပါစေကွယ်ငါပြုခဲ့တဲ့မြတ်ကုသိုလ်ဒါနတွေစောင့်တည်ခဲ့တဲ့မြတ်သီလကုသိုလ်တွေဘဝများအားထုတ်ခဲ့တဲ့ဘာဝနာကုသိုလ်တွေကိုအမြအတန်ပေးဝေးပါတယ်တာထုခေါ်ဆုံးနိုင်ပြီးကောင်းရာဘုံဘဝကိုအကူပြောင်းရောက်ရှိပါစေအမြအမြအမြတာထုတာထုတာထုပထမတော့တာရုခေါတန်ကိုခက်ကြဲကြဲကြားရပြီးနောက်တော့တဖြည်းဖြည်းတိုးသွားပြီးတော့ပျောက်ကွယ်သွားခဲ့ပါလေ။လှည့်ကြည့်လိုက်တဲ့အခါမှာတော့ဇရက်ပေါ်မှာဘာမှမရှိတော့ပါဘူး။ဒီခိုက်မှာပဲအရှိဘက်ကအာယုံဟုအလင်းရောင်တွေကတက်လာပြီးအလင်းရောင်တချို့တောင်ပေါ်လာခဲ့ပါလေ။အ
ရှင်မြတ်လည်းနေရာကထပြီးတော့အမြတမ်းပေးဝေးပြီးဇရဲဘော်ကနေဆင်းလာခဲ့လိုက်ပါတယ်။အရှင်မြတ်အတွက်ကတော့မဆုံးနိုင်တဲ့မဟာခန္ဓာရခီးကိုဆက်ပြီးတော့ရှောက်ရအောင်မှာပါ။တကယ်တော့တန်ရာခီးမဆုံးတဲ့၍ဘဝပေါင်းများစွာဆက်ရှောက်ရအောင်မှာဖြစ်ပြီးဒီလိုဆက်ရှောက်တဲ့နေရာမှာလည်းစမ်းကြတဲ့ဖြစ်ရက်တွေနဲ့ကြုံတွေ့ရအောင်မှာပဲလို့အရှင်မြတ်ကတွေးတော်လိုနေခဲ့ပါတယ်။ဟုတ်ကဲ့ပါဗျာ။ဒီနေ့မှပရိသတ်တွေနားဆင်ကြရတဲ့ဇာတ်လမ်းလေးကတော့စာရေးသူတွေးဆက်ကရေးသားထားတဲ့မဟာကန္နာရီလန်းဆိုတဲ့ဇာတ်လမ်းကိုနားဆင်ကြရတာပါ။ဆက်လက်ပြီးတော့လည်းခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းလေးကိုတင်ဆက်ပေးအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်ဆောင်မြောနားဆင်အားပေးကြပါအောင်ဗျာ။ပရိသတ်များအလုံးမေးစိတ်ဟချမ်းသာခြင်း၊ဂိုးဟီးကြမ်းမာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများဒီရီလာတိုးတက်ကြပါစေဗျာ။